ဆက်စမများအားလုံးပြပါပါတယ်။ဒီနေ့ညပြုလုပ်တဲ့အခမ်းအနားလေးကိုအစည်းအဝေး9ရက်နဲ့ကျင်းပပြုလုပ်သွားမှာဖြစ်ပါလိမ့်ရှင်။အခမ်းအနားအစည်းအဝေးတဲ့ဝေဘနာအခမ်းအနားစတင်ဖွင့်လှစ်ခြင်း။အစည်းအဝေးနဲ့ Guest Speaker DJ စိမ့်မှအဆွေးနွေးပို့ချခြင်း။အစီအစဉ်3အမေးဖြေခန်းနာအစီအစဉ်လေးအမတ်တရားတပ်ပုံရိုက်ကူခြင်းအစီအစဉ်ကဝေဘနာခန်းနာပြမြောက်ကြောင်းကြီးညာခြင်းတို့ပဲဖြစ်ပါလေရှင်တို့ဖြစ်ပါ၍အခမ်းနာအစီအစဉ်တဲ့အရာဝေဘနာခန်းနာစတင်ဖွင့်လှစ်ကြောင်းကြီးညာအပ်ပါလေရှင်ဆက်လက်၍အစီအစဉ်နှင့်အရာသင်ခန်းစာများဆွေးနွေးပို့ချပေးပါယံ Guest Speaker DJ စိန့်အားဖိတ်ခေါ်အပ်ပါလေရှင်Hello. အားလုံးမင်္ဂလာပါ။အဆရာတို့ဆရာတို့ဒီမှာတန်းကြားရလားမသိဘူးရှင။ဟုတ်ကဲ့ပါရှင်။ဒီနေ့ဟုတ်ကြားပါတယ်ရှင်။ဟုတ်ကဲ့ပါဟုတ်။ဒီဘက်မှာ line တိတ်မကောင်းလို့ပါ။ line တိတ်မကောင်းလို့ဆရာမတို့ဆရာတို့မေ့ကြည့်ရပါ။အားလုံးမင်္ဂလာပါ။ဆရာတို့ဆရာမတို့တော်တော်လေးလေးပူတယ်เนาะအခုကနှုတ်ဆက်လို့ရှိရင်အရင်ဆုံးမင်္ဂလာပါပြီးရင်ပြောရတဲ့စကားတအားပူတာပဲเนาะတော်တော်ပူတာပဲเนาะဆိုတာဆရာတို့ဆရာမတို့ဟိုဘက်ဒီမှာလဲဒီလိုချိန်လေးနည်းနည်းလေးအေးတဲ့ချိန်เนาะအေးတဲ့ချိန်လေးမှာအေးတဲ့နေရာလေးမှာတွားပြီးတော့ဒီနေ့ဒီ webinar လေးကိုတက်ရောက်နေကြမယ်လို့လဲထင်ပါတယ်ပြီးတော့ဒီနေ့မြန်မာစာနဲ့ပတ်သက်ပြီးတော့မျှဝေဆွေးနွေးမယ်ဒီ webinar လေးမှာတကယ်မြန်မာစာကိုစိတ်ဝင်စားပြီးတော့မူလာတန်းထက်စင်မြန်မာစာအတွက်အရေးသင်ခန်းစာတွေကိုမြေစိတ်ဝင်တစားရှိတယ်ဆရာတွေဆရာမတွေပြီးတော့ကျောင်းသားမိဘတွေပေါ့နော်များသောအားဖြင့်မြန်မာစာမှာကကျောင်းသားမိဘတွေလည်းဝင်ပြီးတော့နားထောင်ကြတယ်ဆွေးနွေးကြတယ်ပုံမှန်အားဖြင့်ဒီမြန်မာစာမြန်မာစကားဟာမြန်မာနိုင်ငံမှာနေတဲ့မိဘတွေအားလုံးကလည်းပြောတတ်တယ်။ငယ်ငယ်လေးတည်းကရင်းနှီးမိသားဘာသာစကားတစ်ခုဖြစ်တဲ့အခါကျတော့တချို့မိဘတွေဆိုရင်အိမ်မှာကလေးတွေကိုပြန်ပြီးတော့သင်ပေးခြင်းနဲ့ပေါ့နော်။သင်ပေးခြင်းတော့ဒီလိုမျိုး webinar လေးတွေဆိုလို့ရှိရင်မိဘတွေကစိတ်ဝင်စားနဲ့တက်ကြရတယ်ရှိတယ်ပေါ့နော်။ဒါကြောင့်မို့လို့ဒီနေ့တက်ရောက်လာတဲ့သူဒါ live မှာနားထောင်နေတဲ့သူတွေထဲမှာလည်းဒီမြန်မာစာကိုတကယ်ကိုစိတ်ဝင်စားရှိတဲ့မိဘတွေဆရာဆရာမတွေဖြစ်လိမ့်မယ်လို့ထင်ပါတယ်။ဒီနေ့ကျမတို့ကမူလာရန်ထက်စစ်မြန်မာစာအရေးသင်ခန်းစာနဲ့မြန်မာကြည့်စာမြန်မာကြည့်စာစာအုပ်ကလေးကိုကျမဒီနေ့အဓိကမိတ်ဆက်ပေးချင်တာပေါ့နော်အဲ့မိတ်ဆက်ခင်မှာကျမကိုကျမပြစီကျမနာမည်ကဒေါ်စိတ်မမောအောင်ဖြစ်ပါတယ်ကျမပညာရေးတက္ကသိုလ်ကျောင်းဆင်းတစ်ယောက်ပါရန်ကုန်ပညာရေးတက္ကသိုလ်ကျောင်းဆင်းမှာကျမက BEdit ငါးနှစ်တက်ရတဲ့အတော့ရဲ့ first batch တန်းန်းစင်မှာဘေးဒီပြီးလဲပြီးရောကျမတို့ကဒီဘေးဒီတတိယနှစ်မှာမေဂျာတွေယူရတယ်ပေါ့နော်မေဂျာတွေယူရတော့ကျမယူတာကယူတာမဟုတ်ရတာပေါ့ကျမတို့ကကျတော့ယူစရာမလိုဘူးသူကအမှတ်နဲ့ခွဲချလိုက်တယ်သူအမှတ်ဟိုမှာဖြစ်လို့ရှိရင်မြန်မာစာကိုသွားဆိုပြီးတချို့ကတော့တကယ်ယူတာတချို့ကတကယ်စိတ်ဝင်စားလို့မြန်မာစာကိုတကယ်ယူတာအဲကျမကဘီဒီဒီမှာတော့ဘယ်ဘာသာကိုစိတ်ဝင်စားရဲဆိုတာမရှိခဲ့ဘူးမရှိတော့စာလက်ချက်မှာချက်တယ်လောက်ချက်မှာလောက်တော့ကျမကတတိယနှစ်မှာမြန်မာစာရတယ်အဲကျမဘာဖြစ်လို့ပြောပြလဲဆိုတော့တချို့ဆရာမလေးတွေကအခုမှမြန်မာစာကိုစပြီးတော့လေ့လာကြတယ်အခုမှစပြီးတော့သင်ကြမယ်ငါတို့ကတော့တကယ်ကိုဝါရင်မြန်မာစာမေဂျာတွေနဲ့မရှင်းနိုင်ပါဘူးပေါ့နော်အဲ့လိုအတွေးမျိုးတွေရှိပြီးတော့အားငယ်တာအဲ့ဒါကဘာလေးလာမှမသိပဲနဲ့လမ်းကြောက်တာပေါ့နော်အဲ့လိုလေးတွေဖြစ်မှာဆိုလို့ပါတရားနှစ်မြန်မာစာကိုအဲ့လိုမျိုးလိမ့်ဖက်လိမ့်ဖက်နဲ့မြန်မာစာမေးချာရောက်သွားတယ်ရောက်သွားတဲ့ချိန်မှာကျမတို့တင်ရတဲ့ဆရာတွေကတကယ့်ဆရာကောင်းနေနဲ့ကျမတို့ကတွေ့ခဲ့ရတယ်ဆရာကြီးတွေကတေချာတင်ပြတဲ့ဆရာတွေတေချာရှင်းပြဘာသာရပ်တွေကိုကျမတို့ကဟိုစတင်နေစွာဒီ academic တစ်ခုတည်းကိုပဲလုံးစည်ပတ်စီဒီနှုတ်တိုက်ရွတ်နိုင်ဖို့တင်ခဲ့တာမဟုတ်ပေမဲ့တင်နည်းတွေအများကြီးကျမတို့ရခဲ့ရတယ်နောက်တစ်ခါမြန်မာစာနဲ့ပတ်သက်ပြီးတော့ဆွေးနွေးတာတွေသူတို့ရဲ့အတွေ့အကြုံတွေကိုမျှဝေတာတွေဒါတွေကိုကျမတို့အများကြီးယူခဲ့ရတယ်ပေါ့နော်အဲ့ဒါနဲ့အဲ့လိုမျိုးကြောင်းပြီးလာအောင်ကြောင်းပြီးလာတော့ကျမဟိုကို
ကိုပိုင်ကျောင်းတစ်ခုမှာကျမအလုပ်ဝင်လုပ်တယ်ပေါ့နော်ကျမအလုပ်ဝင်လုပ်တော့အဲကျမအလုပ်ဝင်လုပ်တော့ကျမစာသင်ရတဲ့ဘာသာကျမမေဂျာနဲ့အဲကိုက်ညီစွာပဲဗာရလဲအင်္ဂလိပ်စာရတယ်အင်္ဂလိပ်စာမှာကျမဝင်သင်ရတယ်ဝင်လဲသင်လဲသင်ပြီးတော့အဲ့ဒါပြီးတော့ကျမတို့နှစ်ကတကယ်ကိုကမောက်ကမောက်ဒီပိုင်းကြုံတယ်ဆန္ဒပြတာတွေပါတယ်အဲ့လိုမျိုးဖြစ်ကြတယ်ဘာဖြစ်လို့လဲဆိုတော့ဟိုကအခုဟာနဲ့ဘာမှမဆိုင်ဘူးเนาะအဲ့တုန်းကပညာရေးတက္ကသိုလ်ကျောင်းဆင်းနေရ9နှစ်အတုအဆင်းနေကိုဂျွန်လမှာအလုံးမခံလို့ပြဿနာတွေဖြစ်ကြတာအဲ့ဒါပြီးတော့ကျမတို့ကဂျွန်ဇူလိုင်ဩဂတ်လောက်မှာကျမတို့အလုပ်ရတယ်အလုပ်ရတော့ကျမအလုပ်ဝင်နေပေါ့เนาะအလုပ်ဝင်တော့အလုပ်ဝင်တဲ့ကျောင်းမှာကျမစပြီးတော့သင်ရတဲ့ဘာသာကဘာလဲဆိုတော့ chemistry အဲ့ဒီကိုမတင်ရသေးဘူး chemistry တင်ရတယ်အဲ့နောက်နှစ်တော့မြန်မာသာတင်ရလောက်မှာပါလေဆိုပြီးတော့နေလိုက်တာနောက်နှစ်လဲကြရော physics တင်ရတယ်အဲ့အဲ့လိုမျိုးအဲ့ဒါနဲ့အဲ့အကြောင်းမှာကြောင်းတာပြီးတော့မြန်မာသာတင်နောက်ဆုံး3-4လလောက်ပဲတင်လိုက်ရတယ်အဲ့လိုမျိုးနဲ့ကျွန်တော်တို့ကြောင်းနေမှာသွားနေကြတယ်ပုံမှန်ကျမဒီဟာကိုဘာဖြစ်လို့ပြောပြနေရလဲဆိုတော့အခုတချို့ဆရာဆရာမလေးတွေဆိုလို့ရှိရင်ကိုယ့်ရဲ့ပညာရေးကိုယ့်ရဲ့ပညာရေးချင်းနဲ့ကိုက်ညီတဲ့ဘာသာရပ်တွေကိုအကျောင်းနေမှာရကြမှာရကြတယ်။ကိုကအင်္ဂလိပ်စာနဲ့ပြီးခဲ့တယ်။ဒါပေမဲ့အဲ့အကျောင်းကအလုံးလျှောက်တဲ့အခါမှာအင်္ဂလိပ်စာမသင်ရဘူး။မြန်မာစာလိုလို့မြန်မာစာကိုသင်ခိုင်းတယ်။အာဘယ်ဟာလိုလို့ဘာကိုသင်ခိုင်းတယ်ပေါ့။ဒါအဲ့လိုမျိုးတွေကြုံရလေးရှိတယ်။ကျမတို့ဒီအရှိမဒီမှာတက်နေကြသူဆိုလို့ရှိရင်တော့သိပါတယ်။ကျမတို့ဒီအရှိမသင်တန်းတွေအများကြီးဖွင့်ခဲ့တယ်ပေါ့နော်။အဲ့တော့သင်တန်းတွေအများကြီးအဲ့ဖွင့်ခဲ့တယ်မှာဆက်ဆံမလေးဆိုလို့ရှိရင်အမြဲသူတို့ရင်ဖွင့်တဲ့ကိစ္စအဲ့ပြဿနာပေါ့နော်။သူတို့သင်ခဲ့တဲ့သူတို့သင်ခဲ့ရတဲ့ဘာသာရပ်ဒီအဲ့ဘာသာရပ်မဟုတ်ဘဲနဲ့ကျောင်းရောက်မှသူတို့ခင်ဗျာအသေးအတန်စူးစမ်းပြီးသင်ရတယ်။အဲ့တော့ပြောဖြစ်ချင်တော့မြန်မာစာကစနစ်တစ်ဖြစ်သွားတယ်။စနစ်တစ်ဖြစ်သွားတဲ့အခါမှာသင်ခန်းစာတွေပြောင်းသွားတယ်အဲပြောင်းတယ်ဆိုတာကလည်းလုံးဝကြီး change စီအဲ့လိုမျိုးကြီးဖြစ်သွားတာမျိုးမဟုတ်ဘဲနဲ့ပုံစံပြောင်းသွားတယ်သင်နည်းပုံစံလေးမတူတော့ဘူးနောက်တစ်ခုကပါလဲဆိုတော့ကလေးတွေရဲ့ခေအရာကလေးတွေရဲ့အခြေအနေမတူတော့ဘူးចောင်းသားမတူတော့ဘူးအဲစနစ်ကလည်းပြောင်းသွားတယ်ចောင်းသားကလည်းပြောင်းသွားတယ်ကျွန်တော်ဆရာမတို့အဲ့ဒါကိုစဉ်းစားကြည့်လို့ရတယ်မြန်မာစာကိုမသင်ခင်ဘယ်ဘာသာကိုပဲသင်တယ်ပေါ့နော်ကျွန်တော်တို့တော့လည်းမဟုတ်တော့ဘူးကလေးတွေကတော့အဲ့ဒီဟာကိုတစ်ချက်ပြန်ပြီးတော့ထည့်ပြီးတော့စဉ်းစားပြီးတော့စတင်ရတယ်။အဲ့ဒါဆက်ပြီးမြန်မာစာကိုသင်တဲ့အခါမှာကျမတို့မှဒီအချက်ကိုခဏခဏထည့်စဉ်းစားရတယ်။မြန်မာစာဆိုတာလူတိုင်းကတော့ပြောတတ်တာပဲ။မြန်မာစာပြောနေတာပဲ။သူကတော့ပြောနေတာပဲဆိုတဲ့ဟာမျိုးအရင်တော့ကတော့ဟုတ်ချင်ဟုတ်ပဲ။အခုကလေးတွေကမဟုတ်တော့ဘူး။တချို့ကလေးတွေဆိုလို့ရှိရင် grade 3, grade 4တွေထိရောက်လာတယ်။မြန်မာစကားတော့ပြောတတ်တယ်။ဒါပေမဲ့မြန်မာလိုကောင်းကောင်းမရေးတတ်ဘူး။မြန်မာလိုဖြောင့်မဖတ်တတ်ဘူး။ဒီလိုကလေးတွေရှိတယ်။ Grade 4ထိရောက်လာတဲ့မြန်မာစာမေးခွန်းတစ်ခုကိုမေးခွန်းတစ်ခုကိုဖတ်တာနဲ့ဘာလို့မေးချင်တာမှနားမလည်ဘူး။ဒီလိုမျိုးတွေပြဿနာတွေရှိလာတယ်။အဲဆရာတို့ဆရာမတို့ရဲ့ကျောင်းတွေမှာကြုံရတဲ့ပြဿနာတွေကိုသင်နေရတဲ့ကလေးတွေမှာဒီပြဿနာတွေရှိလားဆိုတာကိုဆရာမတို့စဉ်းစားကြည့်လို့ရပါတယ်။ဒါတွေဖြစ်လာတယ်။ဖြစ်လာတဲ့အခါကျတော့ဒီ Grade 1 Grade 2ထိရတော့ကျမတို့ကဒီကလေးတွေကိုဖတ်တတ်ဖို့ကိုတင်နေရတဲ့အချိန်ကာလဆိုတော့အဲ့ပြဿနာကမကြီးဘူးလို့ထင်ရပေမဲ့ grade 2ပြည့်တဲ့အချိန် grade 3ကိုခုံကူးလိုက်တဲ့အချိန်မှာတအားတည်တာသွားတယ်။ကလေးတွေစာမဖတ်တတ်တဲ့ပြဿနာ၊စာမဖတ်နိုင်တဲ့ပြဿနာ၊နောက်တစ်ခုကစာမရင်းနိုင်တဲ့ပြဿနာပေါ့။ဝါကျတွေမဖွဲ့နိုင်ဘူး။စာရေးလို့ရှိရင်သူများနားမလည်အောင်ရေးတတ်တယ်။သူရေးတဲ့စာလုံးတွေကိုယ့်ဟာကိုယ်တော့မဖတ်တတ်ဘူးကလေးက။ပြီးရင်ဘယ်နေရာတွေမှာဘလို့ထားမှမသိစကားလုံးတွေကအပြင်မှာစကားပြောတဲ့အခါမှာမတုံးတဲ့စကားလုံးတွေကိုကလေးကတုံးနေတယ်။အဲလိုမျိုးတွေဖြစ်သွားတယ်။အဲဘာသာစကားတစ်ခုဆိုတာကလည်းဘာသာစကားတစ်ခုကအင်္ဂလိပ်စာအချို့ကအင်္ဂလိပ်စာကျွမ်းတယ်ကလေးက။အဲဆိုရင်မိဘတွေကထင်တာငါတို့အင်္ဂလိပ်စာကိုကျွမ်းကျင်အောင်သင်ထားတယ်။ဒါဆိုလို့ရှိရင်အဲ့ဒီကလေးကမြန်မာစာမှာလည်းသူ့ဟာသူအဆင်ပြေသွားမှာပဲ။တချို့ကအဲလိုမျိုးထင်ကြတယ်။ဒါပေမဲ့အဲ့ဒါအများတန်းတော့မမှန်နေဘူး။မတူဘူးမှာပေါ့။အဲကျမတို့ဒီနေ့ခေါင်းစဉ်လေးကိုကျမလုပ်ဖြစ်တာကကျမတပည့်လေးတယောက်ကြောင့်လဲပါတယ်အဲသူကအင်္ဂလိပ်စာတော်လေးကျွမ်းတယ်တရုတ်စာလည်းကျွမ်းတယ်မြန်မာစာကိုမြန်မာစာကတိတ်မပြောဘူးမပြောတော့ပြဿနာဘာဖြစ်တယ်လဲဆိုတော့
မိကွန်းတစ်ခုကိုပုံမှန်ပြပြီးတော့မိထားတယ်။တို့တို့ဘာဖြစ်နေကြတယ်လဲ?တို့ရဲ့စိတ်အခြေအနေကိုပြောပြပါလို့မိကွန်းမိထားတဲ့စီမှာသူဖြေလိုက်တဲ့အဖြေကဘာလဲဆိုတော့ they enjoy themselves ဆိုတဲ့ English စာကြောင်းကိုသူစဉ်းစားပြီးတော့မြန်မာလိုကောက်ရေးလိုက်တယ်။အဲဆရာမတို့ကိုကျွန်မဒီမှာချက်ချင်းမှာဘာမှမဆွေးနွေးခင်ပေါ့နော်ချက်ချင်းမှာဆရာမတို့ကိုဖြေစေချင်ပါတယ်။ they enjoy themselves ဆိုတဲ့ဟာကိုကလေးကစဉ်းစားလိုက်တယ်။အဲ့ဒါကိုသူဘယ်လိုရေးလာမယ်လို့ဆရာမတို့ထင်ပါတယ်လဲ translate လုပ်ပြီးတော့ရေးပါလေ။ဆရာမတို့ဒီမှာချက်ချင်းမှာဖြေကြည့်လို့ရပါတယ်။အခြားသူတွေလည်းတွေ့ရတာပေါ့နော်။ကျွန်တော်ဆရာမတို့စဉ်းစားကြည့်ပါစဉ်းစားကြည့်ရင်လည်းဖြေကြည့်ပါအဲ့ကလေးက they enjoy themselves ဆိုတဲ့ဟာကိုအင်္ဂလိပ်လိုစဉ်းစားပြီးတော့သူမြန်မာလိုရေးလာပါတယ်အဲ့သူဖြေသူကဘယ်လိုဖြေလာလဲဆိုတော့ကျွန်မပြင်ပြောပြပါမယ်ဆရာတို့ဆရာမတို့အနေနဲ့ကလေးဖြေလာနိုင်မဲ့အဖြေမျိုးပေါ့ဒါမှမဟုတ်လည်းအဖြေမှန်ပေါ့မြန်မာစာမှာဆိုရင်အဲ့ဒါဘယ်လိုပြောလဲမြန်မာစကားမှာဆိုရင်ဘယ်လိုပြောလဲအဲဒီမှာဖြေထားကြတယ်သူတို့ကိုသူတို့ပြောအောင်လုပ်နေကြတယ်သူတို့ဘာသာပြောနေကြတယ်သူတို့ကိုယ်တိုင်သူတို့ပြောနေကြတယ်အော်နောက်တစ်ယောက်ကလည်းဆွေးနွေးပေးထားပါသူတို့ကိုသူတို့ကျေနပ်နေတယ်နော်အဲ့တော့ကျွန်မ live ထဲမှာမိကွန်းအဖြေလေးတွေဖြေကြမဲ့သူတွေရှိမယ်လို့ထင်လို့ကြည့်လိုက်ပါမယ်live မှာတော့ဖြေထားတာမတွေ့ဘူးသူတို့ကိုသူတို့နှစ်သက်တယ်ဟုတ်ပါတယ်အဲ့တော့ဖြေတွေကလေဆရာတို့ဆရာမတို့ဖြေတယ်လို့မျိုးပဲကလေးတွေကစဉ်းစားပြီးဖြေနိုင်တယ်။ဒါပေမဲ့ဆရာမတို့စဉ်းစားစဉ်းကြည့်ပါသူတို့ကိုသူတို့သဘောကျနေရယ်သူတို့အချင်းချင်းပျော်နေကြတယ်သူတို့ကိုသူ့ကိုယ်သူနှစ်သက်တယ်အဲ့လိုမျိုးဟာလေးလေးဒီအပြင်မှာမြန်မာစကားမှာ3လဆိုတာလေးဆရာမတို့စဉ်းစားကြည့်လို့ရတယ်ပေါ့နော်။အကျွန်မတစ်ပတ်ဖြေထားတဲ့အဖြေကိုကျွန်မပြောပြပါမယ်။ဆရာတို့ဆရာမတို့ဖြေထားတယ်မတူဘူး။သူကဘာဖြေထားလဲဆိုတော့သူတို့ကိုသူတို့ပျော်မွေ့နေခဲ့ကြတယ်သူကပျော်မွေ့နေတယ်အဲ့တော့သူ့ရဲ့စကားလုံးလေးကပို့ပြီးတော့သူကနန်းစံနေပေါ့နော်သူဖြေထားတဲ့အဖြေလေးအဲ့သူအဲ့ဒါကိုဘယ်လိုစဉ်းစားလိုက်လဲတော့ကျမလည်းမစဉ်းစားတတ်ဘူးသူကမြန်မာစကားသိပြောတဲ့ကလေးမျိုးမဟုတ်ဘူးဒါပေမဲ့သူအဲ့စကားလုံးကိုဘယ်လိုရလဲတော့မသိဘူးပေါ့နော်သူတို့ကိုကျမကဒီတိုင်းကြည့်နေရမယ်သူတို့ဘယ်မှမကြည့်လို့မရအောင်လက်တန်းဖြေကြတာသူကောင်းတဲ့မှာအဲ့ဒါလေးကဘယ်စားအောင်မှာဖတ်ထားပြီးတော့ရောက်လာတယ်တော့မသိဘူးအဲသူတို့သူဖြေထားတဲ့အဖြေဒီဆရာတို့ဆရာမတို့ရိုးရိုးစဉ်းစားတာအထက်ကိုသူကပို့ပြီးတော့ဟိုနန်းစံနေရပေါ့နော်မြန်မာစံစံကိုသူကဖြေချတာသူတို့ကိုသူတို့ပျော်မွေ့နေခဲ့ကြတယ်တဲ့ဒါဆိုရင်ဆရာတို့စဉ်းစားကြည့်နော်သူဖြေထားတဲ့အဖြေကမြန်မာစာမှာသုံးသလားမြန်မာစကားမှာပုံမှန်ပေါ့နော်ပြောတဲ့အခါမှာသုံးသလားသုံးတဲ့အဖြေမျိုးဟုတ်လားမဟုတ်ဘူးအားဆရာမတို့စဉ်းစားကြည့်လို့ရအဲ့လိုမျိုးတွေဒါပြဿနာတွေကမြန်မာစကားပြဿနာတခုရှိလာတယ်။ဥပမာကသူကတော့လူကြီးလူကောင်းပဲဆိုတဲ့ဟာဒီအင်္ဂလိပ်စာမှာတော့ gentleman ဆိုတဲ့အသုံးအနှုန်းနဲ့မတူတော့ပြောင်း။အဲ့မြန်မာစာနဲ့အင်္ဂလိပ်စာနဲ့မှာဓာတ်ရိုက်ဘာသာပြန်လို့မရတဲ့အရာတွေအများကြီးရှိတယ်။ဥပမာဒီနေ့ဆရာတယောက်တင်ထားသလိုပေါ့။ good job bro ဆိုတဲ့ဟာကို Google Translate မှာဘယ်လိုမျိုးပြန်လိုက်ရလဲဆိုတော့ good job လောက်တာကောင်းတယ် bro ကမောင်လောက်တာကောင်းတယ်မောင်အဲ့တော့အဲ့လိုမျိုး translate လုပ်လိုက်တယ်အဲ့တော့ကျမတို့က translate ကိုအမြဲတမ်းအားကိုးလို့မရနိုင်ဘူးဘာသာစကားတစ်ခုကိုကလေးတစ်ယောက်ကငါအင်္ဂလိပ်စာတတ်တာပဲအဲ့ဒါကိုမြန်မာလိုငါ translate မှာ Google Translate မှာသွားလိုက်မှာပေါ့လို့လုပ်လို့မရတော့ဘူး
လုံးအမြင်နဲ့မမှန်နေနိုင်တော့ဘူးပေါ့ဒါကြောင့်မလို့ကျမတို့ကကလေးတွေကိုရေးတဲ့အခါမှာရေးသင်ခန်းစာတွေမှာတေချာလေ့ကျင့်ပေးဖို့လိုသွားတယ်ပေါ့နော်ဒါကြောင့်မလို့ကျမဒီနေ့သင်ခန်းစာလေးကိုဒီနေ့ရေးသင်ခန်းစာဆိုတော့အဲခေါင်းစဉ်အော်တချေတယောက်ကတချေစဉ်ကရေးထားတယ်အဲပျော်မွေ့စွာအဲဟုတ်တယ်ပျော်မွေ့စွာနေကြသည်ဟုတ်လိမ့်မယ်ထင်တယ်ကျမတင်ဒီစကားလုံးကိုသူအဲ့ဒီမှာဟိုဝတ်စွဲသင်ခန်းစာလေးမှာပါတဲ့ဟာကိုသူရေးလိုက်တာနဲ့တူတယ်ကျမလည်းစဉ်းစားတတ်ဘူးတခြားသူတွေတောင်မှတခြားသူတွေရေးထားတာကသူတို့ပျော်နေကြတယ်လို့အဲဒါမျိုးလေးပေါ့နော်သူပျော်မွေ့နေကြတယ်ဆိုတော့အဲကျမတော့အံ့ဩရဟဲ့သူကနန်းပူဆန်နေပါလားဆိုပြီးကျမသဘောကျကြည့်ရင်းနဲ့ဟုတ်ကဲ့ပါဒါဆိုရင်ကျမတို့ဒီနေ့ကဆွေးနွေးမယ့်အပိုင်းမှာခေါင်းစဉ်ကဘာခေါင်းစဉ်နေဆွေးနွေးသွားမလဲဆိုတော့ဒီမှာလေလိုင်းရကျမလှုပ်ရှားမှုတွေပြီးအဲ5စက္ကန့်လောက်နေမှသူကပွင့်တယ်အဲကျမဒီနေ့ခေါင်းစဉ်မှာအပိုင်း3ပိုင်းနဲ့ဒီနေ့ဆွေးနွေးပါမယ်အနံပါတ်1ကအရေးသင်ခန်းစာတွေအတွက်လိုအပ်တဲ့အခြေခံကျွမ်းကျင်မှုတွေဒါတွေကဘာတွေလဲဒါတွေဒီနာနဲ့ပတ်သက်ပြီးကျမတို့အရင်ဆွေးနွေးကြပါမယ်ကလေးတွေမှာဘာတွေလိုအပ်တယ်လဲပေါ့နော်နောက်တစ်ခုကကျတော့ကျမတို့ဒီနေ့ကျမမျှဝေပေးမယ့်စာအုပ်ကလေးအဲ့စာအုပ်ကြီးကတကယ်ကောင်းတယ်မြန်မာကြည့်စာဆိုတဲ့စာအုပ်ကလေးပါမြန်မာကြည့်စာစာအုပ်မှာဘာတွေပါတယ်လဲနောက်တစ်ခုကကြတော့ဒါဆိုရင်အဲ့သင်ခန်းစာစာအုပ်ကိုကြည့်ပြီးပြီပေါ့ဒါဆိုရင်ကျမတို့တကယ်လက်တွေ့မှာဘယ်လိုချိတ်ဆက်ပြီးတော့ဖန်တီးမလဲကျမတို့သင်ရမယ့်ကလေးတွေကျမတို့လက်ထဲရောက်လာတဲ့အချိန်မှာသူတို့က grade 2 level ကိုမကြည့်ခဲ့တာမျိုးလည်းဖြစ်နေနိုင်တယ်အတန်းကတော့ grade 3မှာပဲဒါပေမဲ့သူ့ရဲ့ level ကအပြင်မှာ grade 4လောက်သူတစ်ခါသင်ဘူးတယ်ကျောင်းမှာ grade 3မို့လို့ဒါသူ့ grade 3 guide အနေနဲ့ကျမတို့ကသင်နေရတယ်အဲ့လိုကလေးမျိုးလေကြုံကောင်းကြုံရနိုင်တယ်ဒါမှမဟုတ်လည်း online ကနေသင်မယ်သင်တဲ့အခါမှာနိုင်ငံခြားကကလေးတွေဆိုလို့ရှိရင်သူတို့ကျောင်းနေမှာဒါ mother tongue အနေနဲ့မြန်မာစာကိုယူရတဲ့အခါမှာအဲသူတို့ GCE level လိုမျိုးဒါစစ်တယ်ပေါ့နော်စစ်တဲ့အခါမှာအဲ့ level တွေကိုကျမတို့သင်ရတဲ့အခါမျိုးတွေမှာလည်းကြုံကောင်းကြုံရနိုင်တယ်အဲ့တော့အဲ့လိုမျိုးသင်တဲ့အခါမှာဒါလေးတွေကကျမတို့ဆရာတို့အတွက်အထောက်အကူဖြစ်မယ်လို့ထင်ပါတယ်ဒီစာအုပ်ကလေးကဒါကြောင့်မလို့ကျမဒီနေ့ဒါလေးကိုမျှဝေတာပါအရင်တော့ကတော့ကျမရဲ့ page တွေမှာစာအုပ်ကလေးအကြောင်းကိုမျှဝေပေးဘူးတယ်တချို့တွေလည်းဒါ down ထားကြတယ်ပေါ့နော်အဲဒါပေမဲ့ down ပြီးတော့လည်းဖတ်ရှင်မှလည်းဖတ်တာဒီခါကျရင်ကျမလည်းအတူတူပဲဘာလို့လဲဆိုတော့ကျမကိုယ်တိုင်လည်းအဲ့လိုပဲခါကျရင်စာအုပ်တွေ down လိုက်တယ်အာဒီစာအုပ်လေးကောင်းလိုက်တာဆိုပြီး down လိုက်တယ်ပြီးလို့ရှိရင်အဲ့ဟာကဖိုလ်ဒါထဲမှာပဲပြည့်သွားတယ်မဖတ်ဖြစ်လိုက်ဘူးပေါ့နော်အဲ့လိုမျိုးတွေဖြစ်တတ်တယ်ဒါကြောင့်မလို့ကျမနဲ့အတူတူဖတ်ဖြစ်သွားအောင်ဒါအတူတူလေ့လာကြမယ်ပေါ့နော်ပြီးလို့ရှိရင်သင်ခန်းစာတွေနဲ့ဘယ်လိုချိတ်ဆက်မလဲဒါလေးတွေကိုအတူတူဆွေးနွေးကြပါမယ်ကျမဘယ်လိုချိတ်ဆက်မလဲဆိုတော့နမူနာပဲပြမှာပေါ့နော်ဆရာတို့ဆရာမတို့ကအပြင်မှာတကယ်လက်တွေ့မှာတကယ်လုပ်ရမှာကျမတို့ကဒီ teacher training နေပညာရေးတက္ကသိုလ်နေပညာရေး college တွေဆိုတာကဆရာဆရာမတွေကိုဒီတိုင်းသင်ဆိုတဲ့ဟာမျိုးက formula တစ်ခုကိုဒီလိုလိုလုပ်လို့ပဲနည်းလမ်းပြပေးလိုက်နိုင်အောင်ပဲရှိတာတကယ်ရင်ဆိုင်ရပြီဆိုလို့ရှိရင်ဟိုစစ်ပွဲတစ်ခုလိုပဲရန်တို့အခြေဘယ်လိုမှမသိဘူးအဲ့လိုပဲကလေးအခြေအနေကလည်းဘယ်လိုမှမသိဘူးဘယ်လိုလာမှမသိဘူးအဲ့ကြလို့ရှိရင်နီလန်းနေရအဲ့ကြခေါင်းထဲမှာပျောက်လာကလေးတင်ုံတင်နေအဲ့ကြမှပြန်စာအုပ်ကန်လို့မရတော့ဘူးဘယ်လိုတင်ရမလဲမသိတော့ဘူးပေါ့ဒါမျိုးတွေကတနာတွေဖြစ်တတ်တယ်ကလေးကကျမတို့ညွှန်မထားတဲ့လိုမျိုးဟုတ်ချင်မှလည်းဟုတ်လိမ့်မယ်အိုက်ထက်လည်းမြင့်ရင်မြင့်နေမယ်အိုက်ထက်လည်းနှိမ့်ရင်နှိမ့်နေမယ်သူ့ရဲ့ဒီ level ကမြန်မာစာ level ကအဲ့တော့ကျမတို့ကဘလိုပဲဖြစ်ဖြစ်တင်နိုင်ဒါမျိုးဖြစ်အောင်နည်းလမ်းတွေကိုကျမတို့စဉ်းစားထားဖို့လိုတယ်ဒါဘလိုလုပ်ရမလဲဆိုတော့နည်းလမ်းကိုသိသွားလို့ရှင်ဘယ်သူလာလာတိုက်ပွဲပြောင်းလို့ရတယ်ပေါ့နော်အဲ့တဘောပါပဲအသင်ငန်းစာတွေဘလိုချိတ်ဆက်ဖန်တီးမလဲဆိုတဲ့အပိုင်းမှာကျမကဆရာမတို့ကျမဘာမှမဖန်တီးထားဘူးကြိုပြီးတော့
ဆရာမတို့နဲ့တူတူစဉ်းစားရတဲ့ဖန်တီးမှာเนาะဒါကြောင့်လို့တေချာလေးဆရာမတို့လိုက်ပြီးတော့ပြင်လာကြည့်ပေးပါအကျွန်မအရင်ဆုံးပုံလေးတွေပြထားပါတယ်ဆရာမတို့ပုံလေးတွေမြင်ပါလိမ့်မယ်အဲ့ဒီပုံလေးတွေကဘာကိုပြောချင်တာလို့ဆရာမတို့ထင်ပါတယ်ရှင်ကျမဒီမှာပုံလေးလေးပုံပေးထားတယ်အပေါ်မှာပုံလေးလေးပုံအောက်မှာကျတော့အောက်ကကျတော့ပုံလေးနည်းနည်းသေးတယ်ပေါ့နော်ပုံလေးလေးပုံပေးထားတယ်အဲဒီထဲမှာဆရာမတွေပါပါလိမ့်မယ်ကျမအပေါ်မှာပေးထားတဲ့လေးပုံကဘာကိုဆိုလိုနေတာဖြစ်နိုင်မလဲကျမတို့ဆွေးနွေးကြည့်ပါချက်ထဲမှာတယောက်ကတော့ဆွေးနွေးထားပါတယ်ရှင် for skills တဲ့တယောက်ကတော့ဆွေးနွေးထားပါတယ်အနာအကြာအပြောအရေးစဉ်းစားခြင်းနဲ့ရင်းတာ for skills တဲ့ဟုတ်ပါတယ်ဆရာမတို့ပြောရမှတ်ပါတယ်for skills ပါဘယ်ဘာသာစကားမဆိုကျမတို့ကဒီ four skills အဖြစ်မှနေတွားရတယ်ပေါ့နော်အဲတချို့ဘာသာစကားကြတော့ဟိုအရေးမရှိဘူးအပြောနဲ့အနာအကြားပဲရှိတာမျိုးလည်းရှိတယ်ဟိုဖတ်လို့ရေးလို့မရတာပေါ့နော်အနာအကြားအပြောဆိုအဖတ်ရွတ်ဒီမှာကျွန်မဒီဟာလေးရတာအဖတ်ရွတ်ကိုပြောချင်တာပေါ့မဆီယမားတို့တွေအခုဒီချက်ထဲမှာဆီယမားတွေရေးထားတဲ့ဟာတွေကိုဆီယမားတို့ဖတ်တဲ့အခါမှာအသက်ကြီးလာရင်ဗစက်ကနေအော်ဖတ်လာဒီတိုင်းအုံနောက်ကနေပြီးတော့ဒီတိုင်းတန်းဖတ်သွားပေါ့နော်အဲကျွန်မနံပါတ်3ပုံလေးကအဖဲရွတ်ပါဟုတ်ပါတယ်အုံနောက်ထဲမှာထည့်ထားတဲ့ခါကျတော့စဉ်းစားတာလို့လဲအဲတချို့ကထင်ကောင်းလဲထင်မှာပဲစဉ်းစားတာကအောက်မှာပုံလေးတစ်ပုံပါပါတယ်နောက်တစ်ခုကအရေးတာပါအဲဒီမှာဆိုရင်ကျွန်မပုံလေးတွေရထားပါတယ်အနာကြာနားပုံလေးနဲ့ပေါ့အပြောဆိုအဖဲရွတ်အရေးတာဒါဆိုရင်အောက်မှာလည်းပုံလေးလေးပုံကျွန်မပေးထားသေးတယ်အဲ့ဒီပုံလေးလေးပုံကရောဘာကိုကိုစားပြုကျင်တာလို့ထင်ပါတယ်လေဆရာမတို့စိတ်ကြိုက်စဉ်းစားလို့ရပါတယ်စိတ်ကြိုက်တွေးလို့ရပါတယ်အောက်ကလေးပုံတချို့ရဆိုလို့ရှိရင်ဒီလိုမျိုး terms တွေနဲ့ရင်းနှီးတယ်ပေါ့နော်ပညာရင်းနှီးပတ်သက်တဲ့ terms တွေနဲ့ရင်းနှီးတဲ့သူတွေပါပါတယ်ဒီထဲမှာအင်္ဂလိပ်လိုပြောလဲရမြန်မာလိုမပြောချင်အင်္ဂလိပ်လိုမရိုက်လဲရတယ်แต่ตัวอ่ะမြန်မာလိုဘာသာပြင်ရတဲ့ဟာမှာနည်းနည်းလေးခက်တယ်ပေါ့เนาะမှားသွားနိုင်တာမျိုးတွေငါပြောတဲ့ဟာကတော့လွယ်မြတ်နေမလားပေါ့အဲ့လိုမျိုးဖြစ်တတ်တယ်အဲဆရာမတို့တွေစဉ်းစားလို့ရတဲ့ကျွန်မဘာကိုဖော်ပြချင်တာလဲဆိုတဲ့ဟာကိုစဉ်းစားလို့ရတဲ့အတိုင်းသူ့လိုရှင်းလိုက်ရတယ်အဲဒီမှာမိုက်ခရိုဖုန်းဖွင့်ပြီးတော့ပြောချင်လို့ရှင်းလည်းရပါတယ်တယောက်ကဖြေထားပေးပါတယ် think ပထမဆုံးပုံက think တဲ့ပုံနာ translate လို့ဖြေထားပါတယ်တွေးတယ်အမှတ်မိတယ်ပြန်အသုံးချတယ်တဲ့teacher activities တွေပါတဲ့ teacher you ကဖြေထားပါတယ်မေးခွန်းလေးကတော့ဒီအောက်ကပုံလေးလေးပုံပေါ့နော်ဒီအောက်ကပုံလေးလေးပုံကဒါဘာလေးတွေကိုကိုစားပြုတ်တယ်လို့အထင်မှာဒေါ်နဲ့ပုံကသူအချိတ်ဆက်တော့သူကတအားကြီးမရှိဘူးခေါင်းစဉ်ကတခုချင်းနေစဉ်းစားလို့ရတယ်ပေါ့နော်ဘာသာစကားစွမ်းရည်တယ်မှာဘာတွေလိုလဲဆိုတဲ့ဟာကျွန်မထပ်ထည့်ပေးထားခုနကစွမ်းရည်၄မျိုးပေါ့အဲ့ဒီစွမ်းရည်၄မျိုးပြင်ဘာသာစကားတခုအတွက်နောက်ထပ်လိုအပ်တဲ့စွမ်းရည်တွေကိုကျွန်မအပုံလေးပုံနဲ့ဖော်ပြတယ်ကြည့်ထွင်တာတဲ့ပြန်သုံးချတာတဲ့တွေးတယ်မှတ်တယ်ဆွေးနွေးတယ်အုပ်စုဖွဲ့လို့ဆောင်တယ်ဟောဆရာမတို့တွေရဲ့အဖြေရကောင်းလိုက်တာဟိုပညာရေးနဲ့ပတ်သက်တဲ့ terms တွေတော်တော်များများကိုဆရာတို့ဆရာမတို့တွေစဉ်းစားပြီးတော့အဖြေပေးထားကြတာကျေးဇူးတင်ပါတယ်
ဗောင်လေးတော့ကန့်ထားပါတယ်ကျမဘာသာစကားတစ်ခုအတွက်လိုအပ်တဲ့စွမ်းရည်ပေါ့နော်ဘာသာစကားတစ်ခုအတွက်လိုအပ်တဲ့အခြေခံစွမ်းရည်တွေပေါ့အဲ့စွမ်းရည်ထဲမှာအဓိကအပေါ်မှာ၄မျိုးပါအောက်မှာနောက်ထပ်၄ခုကိုကျမထည့်ထားတာပါစွမ်းရည်တွေလည်းစဉ်းစားကြည့်ပေါ့နော်ဘာစွမ်းရည်တွေဖြစ်မလဲလို့တွေ့ရရဲ့တဲ့ communicate လုပ်တယ်တဲ့ဟုတ်ပါတယ်တယောက်မှန်သွားပါတယ်စင်စာတွေ့ခေါ်တာဟိနောပလေဟုတ်ကဲ့ပါဆရာမတို့ဖြေပေးကြတာကျေးဇူးတင်ပါတယ်ဒါဆိုရင်ဆရာမတို့အခုလိုမျိုးဒီပုံနဲ့ပတ်သက်ပြီးတော့စဉ်းစားပြီးတော့ဆရာမတို့တွေခုနကစကလုံးတွေထုတ်ကြတယ်ဒါကျမကကလေးတွေလုံမဲ့ပုံစံကိုကျမကဆရာမတို့နဲ့လုပ်နေတာဖြစ်ပါတယ်ကျမတို့တင်မဲ့ကလေးတွေဟာတစ်ခုခုကိုရေးတော့မယ်တစ်ခုခုကိုပြောတော့မယ်ဆိုလို့ရှိရင်ဆရာတို့ဆရာမတို့အခုစဉ်းစားနေတဲ့လိုမျိုးလုံနေတယ်လို့မျိုးတို့တွေလောက်ကြတယ်ပုံကိုကြည့်တယ်ကြည့်ပြီးတော့အော်ဒီပုံလေးဆိုရင်တော့ဒါဖြစ်လောက်တယ်ဒီပုံလေးဆိုရင်တော့ဒီလိုမျိုးဖြစ်လောက်တယ်ပေါ့တော့ဒါမျိုးကိုဒါတို့ကဒီ step ကိုတို့ကကြော်ဖြတ်နေရတာအဲ့တော့အဲ့လိုမျိုးဖြစ်ဖို့အတွက်ကလေးတွေမှာဘာလုံးမလဲကျမတို့စဉ်းစားကြည့်လို့ရတယ်အခုနဆရာမတို့ကပြောတယ် listening တို့ speaking တို့ scale လေးမျိုးတို့ဒါဆိုရင်ဒီပုံမြင်တာနဲ့တန်းပြီးတော့သိနေတာဒီဝေါ်ဟာရတွေကိုတန်းပြီးတော့သိနေတာဒီဆရာမတို့အရှိမတစ်ခေါက်ကြားဘူးနေတယ်အရှိမအများကြီးအကျဉ်းချင်းဖန်ဖန်မှတ်ခဲ့တယ်ကျဉ်းချင်းဖန်ဖန်သိခဲ့တယ်ကြားဘူးနားဝါရှိတယ်ဒီလိုမျိုးကြောင့်ဆရာမတို့ကဒီမှာတန်းပြီးတော့ဆွံ့နိုင်တာဖြစ်ပါတယ်အဲ့လိုမျိုးပဲဆရာမတို့အောက်မှာအကျွမ်းတဝင်ချက်ချင်းမရှိတဲ့ပုံလေးလေးခုပေါ့เนาะအဲ့ဒီလေးခုကိုဆရာမတို့စဉ်းစားတဲ့အခါမှာလေပုံလေးကိုကြည့်လိုက်ပြီးတော့အာတယောက်ကဒါကအုပ်စုဖွဲ့ထားတယ်လို့တချို့ကပြောတယ်နောက်ထပ်ဆရာဆရာမတွေကလည်းဒါနှစ်ယောက်ကအတူတူတွဲပြီးတော့လှုပ်ဆောင်နေပေါ့တချို့ကလည်း communicate လုပ်နေတယ်ပေါ့ဒါကြတော့လေဒီမှာဒီ A to Z ဆိုတဲ့ဟာလေးပြတ်ထားတဲ့အခါကျတော့စာအုပ်ထဲမှာ memorize လုပ်နေတယ်ပေါ့ဒီလိုမျိုးတွေဆွေးနွေးကြတယ်ကလေးတွေကလည်းအဲ့လိုပဲပုံတစ်ပုံကိုကြည့်ပြီးတော့သူတို့တွေစာတစ်ခုခုကိုရေးတော့မယ်သူတို့ရဲ့မျက်လုံးထဲမှာမြင်ရတဲ့ပုံကိုကြည့်ပြီးတော့စာတစ်ခုခုရေးတော့မယ်အဲဒါဒီ grade 3 grade 4 grade 5မှာပုံကြည့်ပြီးတော့စာရေးပါဆိုတဲ့သင်ခန်းစာတွေပါတယ်အဲသင်ခန်းစာတွေမှာကလေးတွေအဲ့လိုမျိုးလုပ်နေမှာသူတို့အတွက်သူတို့အတွက်ဒီမှာစာထဲမှာမြင်ရတဲ့အကြောင်းအရာတွေဒီဆရာတို့ဆရာမတို့အခုတွေ့နေရတဲ့ဟာလိုမျိုးပဲတချို့တွေဆိုရင်ဒါအသက်တွေဖြစ်နေလိမ့်မယ်အဲ့တော့သူတို့အတွက်လည်းအသက်အစမ်းတွေဖြစ်နေတယ်အဲ့မှာကျမတို့ကသူတို့ဟာဒီဟာလေးတောင်မှပုံကြည့်ပြီးတော့ကောင်းကောင်းမရေးနိုင်ရဘူးလားအာဒါကတော့ငါထင်တဲ့အတွေးနဲ့ကတော့မဟုတ်တာကို तू ကရေးလာတယ်အမှတ်ပေးမှတ်မပေးဘူးဒါမျိုးတွေတော့လုပ်လို့မရဘူးဒါဆရာမတို့ဆရာတို့အဲ grade 3 grade 4 grade 5မှာသင်ရမယ့်ပုံစံတမျိုးကိုကလေးနေရာကနေကျမလောက်ထားပေးတာဖြစ်ပါတယ်။ဒါဆိုရင်ကျမတကယ်တကယ်ရည်ညွှန်းထားတဲ့ဟာကိုဒီမှာကျမပြလိုက်ပါပြီ။ဘာလဲဆိုတော့အပေါ်ဟာကတော့ဆရာတို့ဆရာမတို့အတွက်အားလုံးမှန်ပါတယ်။အပြောဆိုအဖတ်ရုပ်အရေးတာမြန်မာစာအတွက်ကိုဒီစွမ်းရည်လေးမျိုးဒါအသုံးချရပါတယ်။အောက်ကလေးပုံမှာကျတော့ဓမ္မဦးဆုံးဟာလေးကတွေးခေါ်နိုင်မှုအဲ့မှာစဉ်းစားတွေးခေါ်နိုင်မှုစဉ်းစားတွေးခေါ်နိုင်မှုစွမ်းရည် critical thinking ဒါမျိုးတွေသုံးကြတယ်အဲ thinking မှာမှထပ်ခွဲလိုက်တဲ့ critical thinking လို့creative thinking လို့ပြန်ပြီးတော့ခွဲအများကြီးရှိသေးတယ်အဲကလေးတယောက်ကကြိုးចောင်းဆင်ခြင်မှုနဲ့သူစဉ်းစားမှာလားဒါမှမဟုတ်ရင်တွေးဖို့ပြီးတော့စဉ်းစားမှာလားဒါမျိုးလေးကျမတို့ဆက်သွားရစရာအများကြီးရှိသေးတယ်အဲကျမတို့အဲ့ဒါကို
ခြုံပြီးတော့တွေးခေါ်နိုင်ဘူးစကားပြောတဲ့အခါမှာအခုဆရာကတော့ကျွန်မစကားပြောနေတယ်ပြောတဲ့အခါမှာဒီတိုင်းခရားရေလို့ကိုပြောချင်တာတွေပြောနေရမျိုးမဟုတ်ဘူးဒီကောင်းစင်နဲ့ဝင်အောင်မြန်မာစာနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုစဉ်းစားပြီးတော့ပြောနေတယ်ဆရာမတို့ခုနကဖြေတယ်စဉ်းစားပြီးတော့ဖြေနေတယ်ဒါဆိုလို့ရှိရင်ကျွန်မတို့ကတစ်ခုခုကိုစာရေးတဲ့အခါမှာပြောတဲ့အခါမှာဖတ်တဲ့အခါမှာဖတ်ရင်းနဲ့လည်းစဉ်းစားနေရတယ်မသိမသာအဲ့တော့စဉ်းစားတွေးခေါ်နိုင်မှုစွမ်းရည်ဒီဘာသာစကားမှာအရေးကြီးတယ်လေတို့ကျမတို့စဉ်းစားချိန်ပေးဖို့လိုတယ်။စာရေးတာစာဖတ်တာမှာအဓိကဖြစ်စာရေးတာပေါ့။စာရေးတဲ့အခါမှာတို့ကိုစဉ်းစားဖို့ပေးအချိန်ပေးဖို့လိုတယ်။စဉ်းစားနိုင်မယ့်အခွင့်အရေးမျိုးပေးဖို့လိုတယ်။နောက်တစ်ခုကဝေါ်ဟာရ။ဝေါ်ဟာရကကျမတို့ဒီလိုမျိုးပုံလေးထဲမှာမြန်မာလိုဟာမျိုးကမရှိလို့ကျမ A to Z ဟာထည့်ထားတာ။ဝေါ်ဟာရအဘိဓမ္မာပုံစံပေါ့ကျမထည့်ထားတယ်။အဲ့တော့ဝေါ်ဟာရတွေကိုကလေးကကောင်းကောင်းသိဖို့လိုတယ်။ခုနကကျမရဲ့တပည့်လေးရရေးလိုက်တယ်။အဲသူတို့ဘာသာသူတို့ပျော်မွေ့နေကြတယ်လို့အဲ့ဒီကလေးကရေးလိုက်တယ်အဲ့တော့အဲ့လိုရေးတဲ့တာတွေခုနကဆီယမ်မတယောက်ကပြောတယ်အဲဒီကလေးကတဲ့ဒီကလေးကဒါဒီစာပိုက်ထဲကသူပျော်မွေ့စွာနေကြသည်ဆိုတော့ဒီဟာကိုသူတွေ့လိုက်ပြီလို့ဖြစ်မယ်လို့ဆီယမ်မကပြောလိုက်တယ်အဲ့ဒီစလုံးကိုတွေ့ဘူးလို့သူကဒါကိုသိနေတာပေါ့ပြောမယ်ဆိုရင်တော့အဲ့ဒီဟာကိုသူကမြင်လဲမြင်မှုတွေနားလဲနားလဲတယ်အဲ့ဒီခါကျတော့မှဒီဝဟာရကိုသိနေတော့မှသူကဒီထုတ်ရမယ်ဟော productive skills လို့ပြောတဲ့အဖက်အယွတ်ကိုအရေးသားတို့မှာထွက်လာမှာ။အဲကျမတို့ကအရေးသားဆိုရင်တိုးတက်ခြင်းလို့ရှိရင်အဲ့တခုပဲဇောင်းပေးသွားလို့မရဘူး။ဘာလို့ပေးရမလဲဆိုတော့စကားတွေကလေးကိုများများပြောပေးမယ်။တကယ်ကိုဒါသူတို့အတွက်ဝဟာရတွေအများကြီးအောင်ပြောပေးမယ်။နောက်သူတို့ ਨੇ စကားအပြန်အလှန် communicate လုပ်ကြမယ်။ဒီမှာဆိုရင်ဆက်သွယ်ပြောဆိုနိုင်မှုမှာပါတယ်။ communicate လုပ်ကြမယ်ပြီးရင်တို့ကိုစာလေးတွေဖတ်ခိုင်းမယ်မြန်မာစာကျွမ်းကျင်ခြင်းရဲ့မြန်မာစာနဲ့ပတ်သက်တဲ့စာအုပ်တွေဖတ်ခိုင်းဖို့လိုတယ်အဲ့လိုမဟုတ်ဘဲနဲ့မြန်မာစာကျွမ်းကျင်ခြင်းပါတယ်မြန်မာစာသိရင်ကျင်ပါတယ်ထိုင်ပြီးတော့ online လို့ရတော့အဲ့ကလေးကတွေ့လာမှာမဟုတ်ဘူးအဲ့တော့စာအုပ်တွေဖတ်ခိုင်းဖို့လိုတယ်ကျွန်တော်ငွေရတော့စာအုပ်တွေအများကြီးဖတ်ခဲ့ကြတယ်ဆရာတို့ဆရာမတို့လည်းဖတ်ခဲ့ဘူးလိမ့်မယ်ချို့ရဆိုလို့ရှိရင်ရွှေသွေးတို့ကျွန်တော်ငွေငွေရပေါ့နော်ကျွန်မဆိုရင်အသက်အခု29ပါ29ဆိုတော့ကျမတို့ထက်တော့ရွှေသွေးရှိသေးတယ်ရွှေသွေးရှိတယ်တွတ်ပြီးမင်္ဂလာမောင်မယ်ညမင်္ဂလာနောက်တစ်ခါမဂ္ဂဇင်းတွေပေါ့နော်မဂ္ဂဇင်းတွေအများကြီးရှိတယ်ပြီးတော့အဲ့တုန်းကဆိုလို့ရှိရင်ဒီနယ်ပတ်လေးတွေမှာအစားစားအုပ်ဆိုင်တွေရှိတယ်အဲစားအုပ်တွေအများစုကလည်းမြန်မာလိုရေးထားတယ်မြန်မာလိုတွေကိုမဖြစ်မနေအဖတ်ဖြစ်တယ်ပတ်ဝန်းကျင်မှာတွေ့ရတဲ့ဟာတွေကလည်းမြန်မာလိုတွေပဲဒါပေမဲ့အခုနောက်ပိုင်းမှာကျတော့အဲ့လိုမဟုတ်တော့ဘူးအင်္ဂလိပ်စာစားအုပ်တွေအများကြီးဝင်လာတယ်တို့တို့အတွက်ဒါကောင်းတဲ့အချက်ပဲဒါပေမဲ့နောက်ထပ်ဆွေးရုံမှုတစ်ချက်ကမကောင်းတဲ့အချက်ကဘာလဲဆိုတော့မြန်မာစာနဲ့ပတ်သက်ပြီးတော့ကလေးနည်းနည်းညံ့လာတယ်ပေါ့နော်အားနည်းလာတယ်ပေါ့အဲ့တော့နည်းနည်းဖတ်ခိုင်းဖို့လိုတယ်ဒါဆိုလို့ရှိရင်ဝါဟာရတွေတီးဖို့လိုတယ်ခုနကပြောသွားတာတွေးခေါ်နိုင်မှုလေကလေးမှာရှိလာမယ်နောက်တစ်ခါပြောဆိုဆက်သွယ်နိုင်မှုပေါ့ဒီလိုမျိုးပြောရင်ငါဘယ်လိုပြန်ပြီးတော့ဖြေပေးရမလဲတခုခုကိုကိုလိုချင်တဲ့အခါမှာသူ့ကိုဘယ်လို request လုပ်မလဲနောက်တစ်ခါဆရာဆရာမကိုအကြောင်းအရာတစ်ခုဘယ်လိုတင်ပြမလဲစိုက်စကောကိုရေးပြီဆိုရင်ဘယ်လိုမျိုးရေးမလဲဘယ်လိုအချက်တွေကိုထပ်သွင်းစဉ်းစားပြီးတော့ဒါ communicate လုပ်မလဲပေးစာရေးပြီဆိုလို့ရှိရင်ရောဘယ်လိုအကြောင်းအရာမျိုးထပ်သွင်းပြီးတော့ရေးမှာလဲဒီလိုမျိုးကိုကျွန်တော်တို့ကဒီအရေးစွမ်းရည်တွေမှာဒီအချက်တွေပါသွားမယ်ထည့်ပြီးတော့စဉ်းစားမယ်ဆိုရင်နောက်တစ်ခုကကျွန်မပေးထားတဲ့ပုံလေးကိုဆရာတို့ဆရာတို့ကြည့်မယ်ဆိုလို့ရှိရင်လူဖြူလူမဲတွေတွေ့ရတယ်။သဘင်ရောင်နေမတူကြဘူး၊ဝတ်စုံနေမတူကြဘူး။အဲဒါဒီဘာကိုညွှန်းတာလဲဆိုတော့ culture ။ယဉ်ကျေးမှုဆိုင်ရာနားလည်တက်ကြွမှု cultural competency ပေါ့။မတော်ကဒီမြန်မာနိုင်ငံမှာနေတယ်။မြန်မာနိုင်ငံမှာဆိုလို့ရှိရင်တိုင်းရင်းသားလူမျိုးတွေအများကြီးရှိတယ်။ယဉ်ကျေးမှုတွေလည်းတချို့ဆိုရင်ဆိုလို့ရှိရင်တိုင်းရင်းသားတစ်ခုထဲမှာတော့မှယဉ်ကျေးမှုမတူတာရှိတယ်။ဒီမှာကရင်ဆိုရင်လည်းမျိုးနွယ်ကွဲတွေအများကြီးပဲ။ချင်းဆိုရင်လည်းရှိတယ်။ကချင်မှာလည်းရှိတယ်။အဲယဉ်ကျေးမှုတွေမတူကြဘူး။ဒလိစရိုက်တွေမတူကြဘူး။အဲလိုမျိုးဒလိစရိုက်မတူတဲ့ပေါင်းသင်းဆက်ဆံရတဲ့အခါမှာဘယ်လိုပြောဆိုဆက်ဆံကြမလဲ။သူတို့နဲ့စကားပြောရင်ဘယ်လိုမျိုးကိုသိထားတဲ့နေရာနဲ့ဘယ်လိုထုတ်သုံးမလဲ။အဲမြန်မာနိုင်ငံမှာမှဒါလူချင်းချင်းမှာမှကိုယ့်ထက်အကြီးတယောက်ကိုပြောတဲ့အခါမှာတင်ပြတဲ့အခါမှာဘယ်လိုသုံးမလဲအခုဆရာတို့ဆရာမတို့နဲ့ကျမတို့ဆက်ဆံနေကြတယ်ဆရာတို့ဆရာမတို့ကျမဆရာမတို့ဆွေးနွေးကြည့်ပါအောင်ရှင်
ဆရာတို့မဖြစ်ပေးကြပါအောင်နော်ဒီလိုမျိုးလေးတွေပြောတယ်ခလေးနဲ့တင်တဲ့အခါမှာကျတော့ကျမတို့ကဒီလိုပုံစံမျိုးသွားလို့မရဘူးအဲ့လိုပဲကျမတို့မိဘတွေဆက်ဆံတဲ့အခါပုံစံနဲ့ကျမတို့ရဲ့ညီညီမလေးတွေဆက်ဆံတဲ့ပုံစံနဲ့ကလည်းမတူဘူးဒါနောက်တော့ဘုန်းကြီးတွေဆက်ဆံတဲ့အခါမှာမတူဘူးအဲဘယ်လိုမျိုးအရေးအသားတွေနဲ့အဲပြောဆိုဆက်သွယ်ကြမလဲအရေးအသားနဲ့ပတ်သက်ပြီးဆိုလို့ရှင်အဲဒါကြောင့်မို့လို့ဆရာတို့အဲဆရာမတို့အနေနဲ့မိဘတွေအနေနဲ့ဒါကလေးတွေကိုအရေးစွမ်းရင်တိုးတက်ခြင်းနဲ့ငါတို့ကလေးကတော့အာစာရေးတာမရဝါကြတွေမဖွက်တတ်ဘူးဆရာမရဲ့လက်ရေးတွေကလည်းလုံးဝမလှဘူးဘာမှကိုမရေးတတ်တာသတ်သဖြင့်ပေါ့နော်အဲ့လိုမျိုးတွေဖြစ်နေပြီဆိုလို့ရှင်ဒီအချက်တွေကကလေးကဘယ်ချက်တွေမှာလိုအပ်နေတယ်လဲအိမ်မှာမိဘကိုယ်တိုင်ရောကလေးကိုစကားများများပြောပြရဲ့လားမြန်မာစကားကိုပြောတာနော်မြန်မာစကားများများပြောပြရဲ့လားသူတို့အတွက်အရေးပါအရာရောက်စေမဲ့ဝေါ်ဟာရတွေကိုများများသုံးပေးပြရဲ့လားလူကြီးတွေနဲ့ပြောဆက်ဆံတဲ့အခါမှာဘယ်လိုပြောရမလဲဆိုတော့ဆုံးမတွင်တင်မှုတွေသူတို့ရဲ့ရှေ့မှာရှေ့ဆောင်လမ်းပြအဖြစ်ရောသွားထားရဲ့လားဒါလေးတွေအများကြီးထည့်စင်စားရဲ့သူတို့အတွက်မြန်မာသားနဲ့ပတ်သက်တဲ့စာအုပ်တွေဘာတွေသူတို့လေ့လာခိုင်းမှုတယ်လဲအိမ်မှာစာအုပ်တွေဝယ်ပေးထားလားဖတ်ခိုင်းလားမြန်မာစာအုပ်တွေနေ့ဘယ်လောက်အချိန်ပေးပြစ်တယ်လဲဒါတွေကိုကျွန်တော်တို့အများကြီးစဉ်းစားဖို့လိုတယ်အဲ့ဒါဒီမြန်မာစာကျွမ်းကျင်ခြင်းနဲ့ကလေးတယောက်အတွက်ပေါ့မိဘမြန်မာဆင်ဆင်မလက်ထဲကို your in ဆိုပြီးတော့ထုတ်ချနိုင်လို့မရဘူးဆရာမမြန်မာစာကိုတက်စေဆရာမဟုတ်ဘူးသင်ပေးရသင်ပေးမှာပဲဒါပေမဲ့သင်တဲ့ကလေးတိုင်းကတပုံစံနဲ့တော်နေရမယ်တော်လာရမယ်လို့ဘယ်သူမှအားမခံဘူးသူ့နောက်မှာသူ့မိဘအိမ်ကိုပြန်သွားတဲ့အချိန်မှာသူတို့ဘာတွေပံ့ပိုးထားတယ်လဲအမှုရယ်ဆိုအများကြီးစာအုပ်တွေဝယ်ပေးနိုင်မှာအဲ့လိုမျိုးမဟုတ်ဘူးအိမ်မှာစကားမြန်မာစကားကောင်းကောင်းကလေးနဲ့ပြောပြတဲ့မိဘမျိုးလားအိမ်မှာအဲဆရာမပေးတဲ့စာတွေကိုပြန်ဖတ်ခိုင်းလားအစလုံးတွေကိုဒါအပြင်မှာတချို့တွေဆိုလို့ရမိဘတွေဆိုရင်အပြင်သွားတဲ့အခါမှာဟိုဆိုင်းဘုတ်လေးဖတ်ကြည့်ပါဦးလို့အာဒီမှာဒါလေးရဘာရေးထားတာလဲဒီလိုမျိုးလက်တွေ့နဲ့တချို့တကယ်ချိတ်ဆက်ပေးရမိဘတွေရှိတယ်ဒါအဲ့လိုမျိုးဆိုရင်ကလေးကပို့ပြီးတော့ဒါအရေးစွမ်းရည်တွေမှာအဖက်ရွတ်စွမ်းရည်တွေမှာအပြောဆိုစွမ်းရည်တွေမှာပို့ပြီးတော့မှသူကသူများရဲ့တပ်ပို့တာတယ်ပေါ့နော်။ဒါကြောင့်မလို့ဒီစွမ်းရည်တွေဒီကလေးတယောက်ရဲ့ဘာသာစကားအတွက်ကိုမြန်တဲ့အရေးကြီးပါတယ်။ဒါဆိုရင်အင်္ဂလိပ်စာကျွမ်းကျင်ခြင်းနဲ့မိဘတယောက်ကလည်းဒီအချက်တွေကိုလိုက်နာဖို့လိုတယ်။မြန်မာစာကျွမ်းကျင်တဲ့မိဘကလည်းဒီအချက်ကိုလိုက်နာဖို့လိုတယ်။ဒါကိုလည်းကျွန်တော်ဆက်ဆံမတွေကသိထားလို့ရှိရင်ကလေးကိုပြန်ပြီးတော့ကလေးရဲ့မိဘကိုပြန်ပြီးတော့အကြံပေးရမျိုးတွေလေလုပ်ကိုလုပ်ပေးရမယ်အဲ့လိုမဟုတ်ဘူးねတကယ်တော့ထိုင်စိတ်ညစ်လို့မရအောင်အာငါကလေးကတော့ဘလို့တင်တင်မရပါလားအဲ့ဆိုရင်ဘာတွေလိုအပ်နေလဲအဲ့ကလေးမှာဘာလိုနေရလဲကျမတို့ဆွေးနွေးနိုင်ရမယ်ဒါကြောင့်မလို့ဒီဟာလေးတွေဒီဒါဘာသာစကားတစ်ခုကိုသင်တဲ့အခါမှာအရေးကြီးတဲ့စွမ်းရည်တွေဖြစ်ပါတယ်အဲ့ဆိုရင်ကျမတို့ပထမဦးဆုံးအပိုင်းဖြစ်တဲ့မြန်မာစာနဲ့ပတ်သက်ပြီးတော့ဘာသာစကားအတွက်စွမ်းရည်လေးမျိုးနဲ့တခြားစွမ်းရည်တွေကိုဆရာတို့ဆရာမတို့အတွက်ဒါဒီလောက်ဆိုလို့ရှိရင်ဒီမှာဟိုစာအုပ်ကိုအဓိကသွားကျင်တာဆိုတော့လေဒီလောက်ဆိုလို့ရှိရင်ဒါအဆင်ပြေမယ်လို့ထင်ပါတယ်အခုဒုတိယအပိုင်းပေါ့နော်မြန်မာကြည့်စာစာအုပ်အဓိကဆရာမတို့စိတ်ဝင်စားတဲ့စာအုပ်ပေါ့မြန်မာကြည့်စာစာအုပ်ဒီစာအုပ်ကလေးမှာပါရပါတယ်အဲကျမဒီဟာလေးကိုကျမရဲ့ page ကိုတည်ရဆက်ဆံမတွေတချို့တွေရှိပါတယ်ဒီစာအုပ်ကလေးကို page မှာလည်းမျှဝေပေးပူပါတယ်အာဒီစာအုပ်လေးအကြောင်းကိုတည်ရသူတွေရှိပါသလား raise hand လေးလုပ်ပေးပါရှင်ဒီစာအုပ်လေးနဲ့ပတ်သက်ပြီးတော့တချို့တွေဆိုလို့ရှိရင်ကျမရဲ့ဒီကျမ page မှာလည်း share ထားတဲ့ခါကြတော့လေကျမရဲ့ page ထဲမှာဒီစာအုပ်လေးကိုမျှဝေပေးပူတယ်အဲ့တော့ဆရာတို့ဆရာမတို့အနေနဲ့ဒီစာအုပ်ကလေးကိုဖတ်ပူတဲ့သူများရှိပါသလားဒါလေးကိုကျမသိချင်လို့ပါ reason လေးလုပ်ပေးပါအော်ဖတ်ပူတယ်ဆိုလို့ရှိရင်စာမမေးပါဘူးเนาะအခုလည်းလိုရစံလို့ဆာအော်လိုက်ကြနေလို့မမြင်ရဘူးတဲ့ဟောခုန slide ကိုပြောရနေတူတယ်ဒီချက
ဒီဟာလေးပါရှင်ဟုတ်ကဲ့ပါဒါဆိုရင်မြန်မာကြည့်စာနဲ့ပတ်သက်ပြီးတော့ဒါဒီဒီဆရာဆရာမတို့ဆရာတို့ဆရာမတို့အဲဒါမသိမဖတ်ဖို့သေးဘူးနော်တချို့ဒီထဲမှာအဲကျမနဲ့တိတဲ့ဂျူနီယာတွေဒီထဲမှာနည်းနည်းပါတယ်သူတို့ဆိုမသိပဲမနေဘူးသိမှာဒါမေးမှာဆိုလို့ race sam မလုပ်တာဖြစ်မယ်ဒါဆိုလို့ရှိရင်ခုနကကျမစာအုပ်ကိုပြပြီးတော့မှာ skills တွေကိုထပ်ပြီးတော့ပြောမလို့ပေါ့เนาะအဲဒါဆိုရင်ကျမအဲစာအုပ်ကိုမလေ့လာပိုသိဘူးဆိုလို့ရှိရင်ကျမဒါလေးကိုအရင်သွားလိုက်မယ်เนาะအဲကျမတို့ writing ကိုတည်တံ့ပြန်ခွဲလိုက်မယ်ခုနစာအုပ်ကိုဖတ်ပြတဲ့သူဆိုလို့ရှိရင်တော့ဒီဟာတွေကိုဒါတတိထားရမယ်ဆိုပြီးကျွန်တော်ရှင်မတို့သိပါလိမ့်မယ်အဲကျမတို့ကအရေးစမ်းရေးအတွက်ကိုတည်တံ့ပြန်ပြီးတော့ခွဲမယ်ပေါ့เนาะအဲခွဲတဲ့အခါမှာကလေးတယောက်အတွက်ရေးဆွမ်းရည်တိုးတက်ခြင်းတို့ဘာလေးကျင့်ပေးရမလဲဒါကိုကျမကဒီမှာထည့်ထားပေးပါတယ် grammar တဒါအချို့ရမြင်မယ်ဆရာမရေးတဒါဘယ်လိုလုပ်ပါမှာလဲမူလတန်းတဒါပါတယ်ကျမတို့မူလတန်းမှာစကားဆက်တွေအကြောင်းပါတယ်တဒါဆိုပြီးတော့ခေါင်းစဉ်ခွဲနေတာအတိအကျရေးတရားဝင်မှာပါတာကလေးအတွက်ကိုတရာပိုင်းဆိုင်ရာအချက်အလက်တွေအများကြီးထည့်ထားတယ်။ရောက်ဆရာမတို့တချို့တွေဆိုလို့ရှိရင်အဲတွေ့ပါလိမ့်မယ်။ဘယ်နေရာမှာတော့ကိုသုံးရမလဲ။ဘယ်နေရာမှာတော့ကသုံးရမလဲ။အဲဒါတွေကိုကလေးကိုကလေးမသိလို့ရှိရင်ဒီအခြေခံတွေကိုမသိလို့ရှိရင်တရာပိုင်းဆိုင်ရာအခြေခံကိုကလေးကနားမလည်ဘူးဆိုလို့ရှိရင်ပွက်ကြတယ်မဖွင့်နိုင်ဘူး။ခါးချောင်းတွေမရေးနိုင်ဘူး။ Grade 4တို့ Grade 5တို့မှာပါနေမဲ့ပုံကိုကြည့်ပြီးတော့တွေးမယ်ရေးမယ်ဆိုတဲ့ဟာတွေမလုပ်နိုင်ဘူး။ဒါကဒါတဒါပေါ့နော်နောက်တစ်ခုက vocabulary ဝါဟာရ grade 1တို့ grade 2တို့မှာလေဆရာတို့ဆရာမတို့အစာအုပ်မပြတ်ရသေးပါဘူးရှင့်အဲစာအုပ်မပြတ်ရသေးပါဘူးမပြတ်ရသေးဘူးဒါလေးကိုအရင်ပြတာပါရှင်စာအုပ်မပြတ်ရသေးဘူးစာအုပ်ကဟိုက PDF file လေးပါအစာအုပ်ကတော့အဟောင်းပေါ့နော်တော်တော်လေးကြာနေပြီဒါဒီဟာလေးကရှေးစာကဗျာများဆိုတဲ့ page ကနေပြီးတော့တင်ပေးထားတဲ့စာအုပ်ကလေးပါကျမတို့ဒါတို့ရဲ့ကျေးဇူးကြောင့်မြင်ခွင့်ရတာပေါ့နော်အဲ့စာအုပ်ကလေးရတော့ဒါလေးရတော့ကျမကအဲ့ဒီမှာပါမဲ့အဲပုံစံလေးတွေကိုကျမထည့်ပေးထားတာဖြစ်ပါတယ်ဒါလေးတွေကအရေးစွမ်းရအတွက်တကယ်လိုအပ်တယ်ပေါ့နော် spelling ကလေးတွေကဘဝရတွေကိုကျွမ်းကျင်နေဖို့လိုတယ်ကောင်းကောင်းရေးနိုင်မယ်ကောင်းကောင်းရေးနိုင်မယ်အဲ့ဒါမှသူတို့ကနောက်တစ်ခုကကျတော့ spelling စာလုံးသက်ပုံမှန်ဖို့လိုတယ်စာရေးတဲ့အခါမှာမမှန်နဲ့ခတဲ့အကြောင်းကိုကျမတို့ကအမှတ်ပေးရတာခက်တယ်အမှတ်ပေးစနစ်မှာလဲပြီးလို့ရှိရင်အလုံးစုံမမှန်လို့ရှိရင်အတိတ်ပဲလွဲတဲ့ပြဿနာတွေအများကြီးဒီဖြစ်နိုင်တယ်ဟိုဆရာကြီးတွေအများတန်းပြောတဲ့ example ဆိုလို့ရှိရင်ဥပမာဆိုလို့ရှိရင်ရှင်နဲ့မောင်နဲ့ကျမတော့နီးကျမမောင်နဲ့ကျမတော့တွေ့ရဖို့အဲနီးပါပြီလို့ကောင်းမှန်းရှင်းလိုက်တာဒါပေမဲ့သူရေးထားတဲ့ဟာကနီးပါပြီကိုနညာတက်နဲ့ရေးလိုက်တယ်ရေးလိုက်တော့နဲဆိုတဲ့အဓိပ္ပာယ်ဖြစ်သွားတယ်ပေါင်းဖက်ရဖို့နဲပါပြီလို့ကောင်လေးကဖတ်လိုက်ပြီးတော့အစစ်တောက်တည်သွားတယ်ပေါ့เนาะအဲ့လိုမျိုးလေးဖြစ်မှာဆိုလို့ပါနီးပြီနဲ့နီးကိုနှစ်မျိုးရှိတော့လေအဲ့တော့ကလေးတွေကစလုံးပေါင်းတက်ပုံမမှားဖို့လိုတယ်အဲ grade 1 grade 2မှာစလုံးပေါင်းတက်ပုံလေးချိန်ခံနေအများကြီးဆက်ဆံမှုတွေကလုပ်ပေးကြတယ်ဒါကြောင့်မလုပ်ပေးတာပြန်နောက်တစ်ခုက reading comprehension grade 2ကနေစပြီးတော့မြန်မာစာမှာစာပိုက်တွေပါလာတယ်။စာပိုက်တွေပေါ်ကနေပါပြီးတော့အောက်ကမိကုတ်နေဖြေရတဲ့အပိုင်းတွေရှိတယ်။အမှန်ပေါ်ဗာကြီးဖြိုးတို့အဲဒီလိုစာဘူးတောင်းနှက်ကလေးများတို့ဒီလိုမျိုးစာပိုက်ကလေးတွေဆိုလို့ရှိရင်အောက်မှာမိကုတ်နေပါလာတယ်။အဲ့တော့ဒီစာကိုဖတ်ပြီးတော့ကလေးကနားလည်နေရလား။အဲ့ဒီရှေ့မှာလဲစာပိုက်ကလေးတွေကိုကလေးကပုံလေးကိုကြည့်ပြီးတော့သူတွဲပြီးတော့ဒီစာပိုက်ကဘာကိုဆိုလိုချင်တာလဲဒီဟာရဲ့မေးထားတဲ့အဓိပ္ပာယ်တွေကိုသူနားလည်လားဒါမျိုးကိုကျွန်တော်တို့ reading comprehension လို့ခေါ်တာပေါ့နော်နားလည်မှုအဲဆိုရင်အဲ့နားလည်မှုကလည်းအရှိရာဝေါ်ဟာရကိုတိပိုလိုနေပြန်အဲရောသူတို့အချင်းချင်းချိတ်ဆက်နေတယ်နောက်တစ်ခုကကြတော့
sentence structure တချို့က grammar နဲ့ sentence structure နဲ့ကိုမှားကြတယ်။ sentence structure ဆိုတာကဒီစာကြောင်းရဲ့ခြေဆုံးမှာကတ္တာမှာကံကရိယာဒီနေရာတော့ဒါပါလဲဒါပါလဲပေါ့။ဒါမျိုးကိုဘယ်လိုစီစဉ်ထားမလဲဆိုတဲ့ဟာအဲ့ဒါအောင်မှကျမတို့က grammar ပြန်ပြီးတော့ခွဲကြတာ။အဲ့လိုမျိုးဆိုတော့ဒီနှစ်ခုကစင်တူမလို့နဲ့ကွာခြားတယ်။ sentence structure နဲ့ grammar နဲ့ဒီပုံစံစင်တူပေမဲ့သူ့မှာအသေးစိတ်ကွဲချက်တွေရှိတယ်။နောက်တစ်ခုက punctuation ကျမတို့မြန်မာစာမှာဆိုလို့ရှိရင် punctuation အနေနဲ့ဘာလေးရှိမလဲအင်္ဂလိပ်စာမှာတော့ capitalization အနေနဲ့ရှေ့ဆုံးစလုံးအကြီးနဲ့ရေးရမယ်လို့ full stress ချရမယ်ဒါမျိုးတွေရှိတယ်မြန်မာစာမှာဘာတွေရှိမလဲတို့အရေးအတွက်လေ့ကျင့်ပေးမယ်ဆိုရင်မြန်မာစာမှာဘာတွေထည့်ထားလဲအစီအမတယောက်ကဆွေးနွေးထားပါတယ်ပုတ်ဖြတ်ပုံရက်ဟုတ်ပါတယ်ပုတ်ကလေးပုံမတချို့ကဟိုပုတ်ထီးပုံမလို့တချို့ကလည်းခေါ်တယ်အဲပုတ်ကလေးပုံမဟုတ်ပါတယ်တချို့ကပုတ်ထီးပုံမလို့ခေါ်တယ်ဟုတ်တယ်တချို့ကအမတချို့ကအထီးပေါ့နော်အဲ့လိုခေါ်တာဒါကျွန်တော်တို့ကပုတ်ကလေးပုံမဒါလေးပဲလားကျန်တာမရှိတော့ဘူးလားစကားပြောတဲ့အခါမှာမျက်တောင်ဖွင့်ပိတ်လေးတွေရှိတယ်ဟုတ်တယ်ကွန်းဆောင်ခွင့်ပိတ်ကလေးညီမသားမှာပါတယ်ဟုတ်ကဲ့ပါအဲ့တော့အင်္ဂလိပ်စာလောက်တော့ညီမသားမများဘူးညီမသားမှာဟိုအစစလုံးမို့လို့အကြီးနဲ့ရေးရမယ်လို့နာမည်မို့လို့အကြီးနဲ့ရေးရမယ်လို့ညီမသားမှာမရှိဘူးပေါ့နော်ဟုတ်ကဲ့ပါဒါအဖြစ်အတော့အတန်အနေထားဒါစကားစုတော့ရှိမယ်ကျမတို့ကစကားစုလိုက်ရေးရမျိုးပြောချင်တာနဲ့တူတယ်ဆရာမဒီထဲမှာဆရာတယောက်ဆွေးနွေးထားတာကျောင်းဆရာမတချေရမင်းလိုက်ဆွေးနွေးထားတယ်ဒေါက်တာကတချေနှီးရနာဆွေးနွေးထားတယ်အဖြစ်အရက်မှန်မှန်ကန်ကန်ဒီနေရာမှာတော့ကျမတို့ writing ကိုပြောတဲ့အခါကျတော့ရေးနိုင်ရမယ်ပေါ့စကားစုကိုချားပြီးတော့ကျမတို့ကရေးရမယ်သူ့အစုလိုက်အစုလိုက်မှာဘယ်နေရာလေးမှာတော့နည်းနည်းလေးပြန်ပြီးတော့ချားရမယ်ဆိုတော့ဟာလေးတွေရှိတယ်ပေါ့နော်ဒါလေးတွေကိုသတိထားမှာဖြစ်ပါတယ်ဟုတ်ပါတယ်နောက်တစ်ခုကတော့လက်ရည်ဆရာမတို့ရဲ့တပည့်တွေမြန်မာစာလက်ရည်မှလာဘူးဆိုတော့ကလေးပေါ့တခြားပဲဘာသာရပဲဖြစ်ဖြစ်ပါလက်ရည်ကလာတာထက်ကိုတတရရဖြစ်နေလို့ရှင်ဆက်စစ်တဲ့ဆရာမအနေနဲ့စိတ်ကြည်လင်တယ်ပြီးတော့လက်ရည်ကကလေးတွေအတွက်ကိုလက်ရည်ဆရာမတို့လည်းစာရေးဘူးရပါပဲလीနော်မလာမပါနဲ့အမြန်ရေးထားတဲ့စာအုပ်တော့ကိုစာပြန်ကြည့်ခြင်းလားအမမတတရရရေးထားတဲ့စာအုပ်ကလေးကပြန်ကြည့်ရအောင်စိတ်ချမ်းသာလားစာပြန်ကြည့်တဲ့အခါမှာလေရဲမှလည်းဒါ live ထဲမှာလည်းဖြည့်ထားလीကျွန်မတွေ့ပါတယ်ပုတ်ကလေးပုံမှားဒါတော့ဖွင့်ပေး။ဒါဆရာတို့မဖြစ်ကြဘူး။လည်းရေးမလာလို့မသိဘူး။အကြောင်းတော့လည်းရေးမလာလို့လား။လည်းရေးလာအောင်ဒါကျမတို့ကကလေးတွေကိုခုကနောက်ပိုင်းဆိုတော့လည်းရေးလာတန်းနေတော့ဖွင့်ကြတာ။အဲကျမတို့ကြားရတယ်ပေါ့နော်။တချို့တွေဆိုလို့ရှိရင်လည်းရေးလာတာကလည်းလည်းရေးရလှဖို့ထက်ကိုတည်သက်ဖို့လိုပါတယ်။ဒါပေမဲ့တည်သက်ရင်လေ့ကျင့်နိုင်ခြင်းမလေ့ကျင့်နိုင်မယ်ပေါ့နော်။အားထားပါတော့။ဒါဆိုရင်ဒီအချက်တွေကိုကျမတို့ကကလေးတွေအတွက်ကိုဟုတ်တယ်အရစ်အစွဲမှန်ကန်ဖို့ဒါလေးတွေကကျတော့ကျမတို့တွေတရားဟိုမြန်မာစာမှာဆိုလို့ရှိရင်အင်္ဂလိပ်စာမှာအရင်ကိစ္စမရှိဘူးမြန်မာစာမှာကျတော့အရစ်အစွဲဒီအင်္ဂလိပ်စာမှာလည်းရှိပါတယ်ဘယ်ကနေဘယ်လိုစဆွဲမယ်ဆိုရဲဟာမြန်မာစာမှာလည်းအဲ့လိုပဲဒါအရစ်အစွဲမှန်မှန်နဲ့စွဲဖို့ရရစ်စွဲဘယ်လိုရေးရမလဲရပစ်စွဲဘယ်လိုဖြေရမလဲဒါပေမဲ့အသက်ကြီးတဲ့ခါကျတော့အလွယ်တယ်လောက်တာများတယ်ပေါ့နော်ကလေးဘဝမှာတော့တေချာရဲလောက်ကြတယ်အသက်ကြီးတဲ့ခါကျမတို့ကိုယ်တိုင်တော့မဖြစ်ဆိုလို့ရှိရင်ဖောက်ထုတ်ရရဲ့ဆိုဖောက်ထုတ်ကနေအဘရရဲ့ကိုဆက်ဆွဲချလိုက်တယ်။ညာဖြစ်ဆိုပြီးတော့လေဟုတ်ကဲ့ပါ။ဘ
အေးလာလာနဲ့ရှင်းနေအောင်ရှင်းရင်ဖတ်ဆင်းစင်စစ်ဖြစ်ပါတယ်ဟုတ်ပါတယ်ကျမတို့တွေစာစစ်တဲ့အခါကျလို့ရှင်လက်ရေးလှနေလို့ရှင်အမှတ်ပေးစင်နေရလေနော်ကလေးကိုဟဲ့ကြည့်ပါဦးလက်ရေးလျှောက်လှလိုက်တာစစ်ရတာလည်းစိတ်ချမ်းသာတယ်လက်ရေးများမလှလို့ရှင်ဟွန်းစစ်ရင်လည်းအမှတ်ရှာမပေးစင်တာပေါ့နော်အဲ့ဒီပြဿနာလက်ရေးရတဲ့အားစကားပြောတယ်ဒါဆရာမတယောက်ရဲ့စိတ်ကိုကလေးကိုကျမခဏခဏပြောတယ်စာရေးရင်တားရေးလှဖို့မလို့တက်ရရေးနော်ကိုယ်လည်းရအောင်ကိုမဖတ်တတ်ဘူးမဖြစ်စေနဲ့ဆရာမခါစစ်တဲ့အခါမှာတက်ရက်မှုနော်စာရေးတဲ့အခါမှာတက်ရက်မှုရှိဖို့စာပိုက်လေးတွေအစမှာဘယ်လိုရေးရမလဲနည်းနည်းလေးချားရေးရမလဲခေါင်းစဉ်ဘယ်လိုတက်ရမလဲအဲစာကုန်းရေးတဲ့အခါမှာလဲစာပိုက်တွေဘယ်လိုလေးခွဲမယ်ပေါ့နော်ဒါလေးတွေကအစကျွန်တော်တို့ဒါအသေးစိတ်အချက်လက်လေးတွေကတော့ဒါသင်ရင်းနဲ့ပြောရမှာပေါ့နော်အဲဆိုရင်အခုအားလုံးစိတ်ဝင်စားနေကြတဲ့စာအုပ်ကလေးဖြစ်တယ်မြန်မာကြည့်စာအောင်သွားပါမယ်ဒီစာအုပ်ကအပြင်မှာရှာဖက်ဝဲဖို့မလွယ်ပါဘူး။အပြင်မှာလည်းမရှိဘူးပေါ့နော်။ဒီမှာပါဒီစာအုပ်ကလေးပါ။ဒီဟာလေးကိုလုတ်ပေးတဲ့သူပေါ့ဒီစာအုပ်ကလေးတွေကိုစာအုပ်မြန်မာစာနဲ့ပတ်သက်ပြီးတော့စာအုပ်အဟောင်းတွေကိုရှာပြီးတော့သူစကန်ဖတ်ကြတာစကန်ဖတ်ပြီးတော့အများကြည့်လို့ရတဲ့ ebook အဖြစ်နဲ့လုတ်ပေးလေးရှိတဲ့ရှေးစာကဗျာများဆိုတဲ့ page ရှိပါတယ်ဒီနာမည်နဲ့ပဲပေါ့နော်အဲ့ဒီနာမည်နဲ့ page ကမြန်မာစာကိုတကယ်စိတ်ဝင်စားတဲ့ဆရာတွေဆရာမတွေအတွက်ဆိုလို့ရှိရင်ဒီ page ကတော်တော်လေးအသုံးဝင်ပါပါဆရာမတို့ရဲ့ Facebook ကနေပြီးတော့ရှာလို့ရပါတယ်ရှေးစာကဗျာများဆိုတဲ့ page အဲ့ဒီ page ထဲကနေကျွန်မဒီအောင်ရှာတွေ့ထားတာပါဒီစာအုပ်ကိုဘသူကစီရင်ရေးသားထားတယ်လဲဆိုတော့ဆရာကြီးဥဖေမောင်တင်ဆရာမတို့ကြားဖို့ကြမယ်လို့ကျွန်မထင်ပါတယ်ဆရာကြီးဥဖေမောင်တင်နဲ့ဥချိုမဟုတ်နော်ဥချိုအဲဟိုနွားတွေကျွဲတွေရဲ့ဥချိုဆိုပြီးဖတ်လိုက်မှဆိုလို့ဥချိုနော်ဥချိုကစီရင်ရေးသားထားတဲ့ဇာအုပ်ဖြစ်ပါတယ်သူအတွဲနဲ့တွဲလာပါတယ်ပထမတွဲနဲ့ဒုတိယတွဲဒီမှာပထမအတွဲလို့ဒီလိုမျိုးလေးရေးထားတာကဒါအရင်ရေးထုံပေါ့နော်ထပ်ဆင်လို့မဟုတ်ဘဲနဲ့ထပ်ဝင်ပဲရှင်းနေတာပါအခုကထပ်ဆင်လို့နဲ့ပဲရေးပါတယ်သူ့ရဲ့တန်ဖိုးကသူ့ခေတ်ကာလအရာဆိုလို့ရှိရင်တစ်ချက်ပေါ့နော်အဲဒီစာအုပ်ကိုထုတ်တာသည်သူက1948လို့ဒီမှာပါပါတယ်1948ဒီမှာကတော့1948ဆိုပြီးပါနေတယ်ဒီမှာသူ့ရဲ့ဒီနှိမ့်တန်းကိုဆရာမတို့အရင်ဆုံးဖတ်ကြည့်ဖို့လိုပါတယ်ဒီစာအုပ်ကလေးကိုကျွန်မ Teaching Agency page မှာလည်းပေးထားပါမယ်ဆရာမတို့တွေယူလို့ရပါတယ်ဆရာမတို့ link ပေးပါလိမ့်မယ်နော်ပေးလို့ရှင်မြန်မာကြည့်စာဆိုတာဘာလဲသူကအရင်ဆုံးဒီမှာပေးထားတယ်မြန်မာကြည့်စာဆိုတာဗစက်ကနေပြီးတော့ဟိုညရခါလာတာဒါမျိုးဖတ်နေရမျိုးမဟုတ်ဘူးမဟုတ်ဘဲနဲ့စိတ်ထဲကနေပြီးတော့မှတ်ပြီးတော့ကြည့်ရမှာဒီစာအုပ်ကဒီလိုမျိုးသူ့ရဲ့ရိုချက်နဲ့ပေးထားတာပေါ့နော်ဒီစာအုပ်တည်ဆရာမတို့ဆရာတို့အခုခေတ်ကလေးတွေသုံးနေတဲ့နိုင်ငံခြားစာအုပ်တည်ပုံစံမျိုးကိုဟိုးဝရင်နဲ့မြန်မာစာမှာလုတ်ထားတယ်ဆိုတာမျိုးလေးကိုဆရာမတို့တွေ့ရပါလိမ့်မယ်ဒီလိုအိုင်ဒီယာတွေနဲ့အခုခေတ်မှာစာအုပ်ထုတ်နိုင်ဖို့ဆိုတာမလွယ်တော့ဘူးပေါ့နော်ဒါကိုအိုင်ဒီယာယူပြီးတော့ထုတ်မယ်ဆိုရင်တကယ်ကောင်းတဲ့စာအုပ်တွေဖြစ်လာမှာဒီစာအုပ်ထဲမှာပါတဲ့ဟာစလုံးမောင်းနေမမှန်တော့ဘူးအရေးအသားတွေကတချို့ဟာတွေမှာအခုခေတ်နဲ့မကိုက်တော့ဘူးနောက်တစ်ခါအဲ့ထဲမှာပါတဲ့ဝေါ်ဟာရတွေမှာအခုခေတ်မှာမသုံးတဲ့ဟာတွေပါတယ်ပေါ့မပတ်တရားအောင်လှည့်တဲ့ဒူတို့ပါအခုခေတ်မှာမသိတော့ဘူးလေနော်အဲ့တော့ဒီမှာဆိုရင်သူကဖောက်ထုတ်နဲ့ရေးတဲ့အခုခေတ်မှာဖောက်ထုတ်နဲ့သုံးတဲ့စကားလုံးတွေကသူတို့ခေတ်မှာဘာကုန်းနဲ့သုံးတဲ့ဟာတွေမှတ်သားဖို့ယံလို့အခုကသုံးတယ်သူတို့ကြတော့မှတ်သားဖို့ယံလို့အဲ့ဒီခေတ်မှာရေးခဲ့တဲ့ခါကျတော့ဘာကုန်းနဲ့ဖြစ်နေပါလိမ့်မယ်ဒါလေးကိုသတိထားဖို့လိုပါတယ်သူကအောက်မှာရည်ရွယ်ချက်တွေပေးထားတယ်ဒီစာအုပ်ကိုသူတို့ဘာကြောင့်ထုတ်တာလဲစဉ်းစားဉဏ်မြင့်မြန်စွာနဲ့ကွဲပြားရှင်းလင်းစွာသိနိုင်စွမ်းသောတတိတိုးပွားခြင်းဒီထဲမှာသူကပုံလေးတွေပေးထားမယ်စာလေးတွေပေးထားမယ်ကွက်လပ်ကလေးတွေပေးထားမယ်အဲ့ဒါကလေ့ကျင့်ခန်းတွေအများကြီးပေးထားမယ်ဒီလေ့ကျင့်ခန်းတွေပေးထားခြင်းရည်ရွယ်ချက်တည်ကလေးတွေမြန်မာစာကိုဖတ်မယ်ဖတ်ပြီးလို့ရှိရင်စဉ်းစားဉဏ်
မြန်မြန်ဆန်ဆန်နဲ့စဉ်းစားနိုင်မယ်ပြီးလို့ရှိရင်မေးခွန်းတွေသူ့ရဲ့မေးခွန်းတွေဆရာမတို့ပြီးရင်တွေ့ရလိမ့်မယ်အဲ့ဒီမေးခွန်းတွေဒီဖတ်ရင်းနဲ့ဟိုအဲ့ဒီမှာရှင်းသွားတာပေါ့ကလေးအနေနဲ့อ่ะပြီးရင်ပုံတွေပါတဲ့၄ချိန်ခန်းနေရှိတယ်ဖတ်တဲ့အကြောင်းအရာတိုင်းကိုသူကစအလေအဆုံးတေချာဖတ်ရတာကြော်ဖတ်လို့မရဘူးကြော်ဖတ်လို့ရှင့်နားမလဲဘူးဒါကြောင့်မလို့တေချာဖတ်ဖို့လိုတယ်ဖတ်ပြီးစဉ်းစားရမှာပေါ့ပြီးတော့ဒီမြန်မြန်လေးဖတ်နိုင်လေအဲမြန်မြန်လေးဖတ်နိုင်ရင်အဖြစ်မြန်မြန်ဖြေနိုင်မယ်ပေါ့နော်ကလေးအတွက်ကိုတကယ်ကို challenge ဖြစ်တဲ့စာအုပ်မျိုးဖြစ်ပါတယ်မြန်မာစာနဲ့ပတ်သက်ပြီးတော့ပြီးရင်ဒီထဲမှာဝေါ်ဟာရတွေတဖြည်းဖြည်းနဲ့သူတို့ကိုကျွမ်းကျင်လာမယ်ပြီးရင်မှန်ကန်တဲ့စကားလုံးကိုနေရာတကျလျင်မြန်စွာသုံးနိုင်မယ်ဒီချက်ကဒီစာအုပ်မှာဒါတော်တော်လေးအရေးကြီးပါတယ်ဒါကျွန်တော်တို့ခုခေတ်နဲ့လည်းကိုက်ညီတဲ့ရည်ရွယ်ချက်ပါမှန်ကန်တဲ့စကားအသုံးလုံးကိုနေရာတကျမြန်မြန်ဆန်ဆန်သုံးနိုင်မယ်ဒီစာအုပ်ကိုဟိုကလေးကလက်ချက်ကြည့်ပြီးတဲ့အခါမှာနောက်တစ်ခုကကျတော့ဒါအမေတွေဆရာတွေအကြိုက်ပေါ့နော်ကိုယ့်ဘက်ကကိုယ့်အသားကိုချိဖို့စာအုပ်ဆရာမကူပဲနဲ့ထိုးထွင်းဉာဏ်နဲ့စဉ်းစားနိုင်မယ်ဒါပုံမှန်အားဖြင့်ကျမတို့ကကလေးတွေကဆရာဆရာမကိုတော်တော်လေးအားကိုးတယ်အိမ်မှာဆိုလဲအိမ်ဆောင်ကိုယ့်ဘက်ကိုမလုပ်ဘူးအမေတွေကကိုလုပ်ပေးရတယ်အမေတွေကိုမလုပ်ပေးလဲရတယ်လေအဲမလုပ်သွားတဲ့ကလေးမျိုးနောက်တစ်ခါပောက်ပြရတဲ့ရေးချရတဲ့ကလေးမျိုးပေါ့ဒါအဲ့လိုမျိုးတွေရှိတယ်အဲ့တော့ညသောအဖြစ်ကဆရာဆရာမတွေရဲ့အကူအညီကိုကလေးကတအားယူတယ်နောက်တစ်ခါမိဘတွေရဲ့အကူအညီကိုယူတယ်ပေါ့နော်အဲကြောင့်ကလေးရတဲ့ဟာတအားကောင်းနေမိဘရေးထားတယ်လို့ပဲမသိလို့ရှိရင်ဒါဒီလိုမျိုးတွေရှိမိဘတွေကမှန်တကယ်တော့ရေးပေးချင်တာမဟုတ်ဘူးကူပေးချင်တာမဟုတ်ဘူးသူတို့မှလည်းမအားကြဘူးဒါပေမဲ့အော်ငါကလေးမရအောင်မျက်နှာငယ်မှာဆိုးတဲ့ခါကျတော့ဝိုင်းပြီးတော့ကူပြီးတော့လုပ်ပေးချင်တာပေါ့နော်အင်စားတယ်ဒါဒီစာအုပ်ကကျတော့ကလေးကဆရာကိုမကူပဲနဲ့ထိုးထွင်းဉာဏ်နဲ့သူ့အတူစဉ်းစားနိုင်မယ်ဒီချက်ကအရေးကြီးပါတယ်ကလေးကိုယ့်ဘက်ကိုစဉ်းစားနိုင်တဲ့စွမ်းရည်မျိုးရှိဖို့ကျတော့လုပ်ပေးတင်တာပေါ့နော်နောက်တစ်ခုကရုပ်ပုံနဲ့ဆိုင်တဲ့လေ့ကျင့်ခန်းတွေကိုသင်ပေးတဲ့အခါမှာကလေးကသူ့ပုံဝန်းကျင်မှာရှိတဲ့အရာဝတ္ထုတွေကိုသူကဒီမှာတော့သူကဘယ်လိုသုံးထားလဲဆိုတော့တတိထက်တတိထက်ချက်စိတ်မက်လျင်မြန်နဲ့အလေကိုရခြင်းလို့ပေးထားတယ်။အကလေးကပုံဝန်းကျင်ကိုအမှုမဲ့အမှတ်မဲ့မနေတော့ဘူး။ဆရာတို့ရဲ့တပည့်တွေကိုမေးကြည့်ပါ။ဘယ်ဟာလေးကိုတော့ဒါကိုဘယ်လိုခေါ်လဲသိလားမသိဘူး။အဲအဲ့ဒါကကိုယ့်ရဲ့အဖေကိုယ့်အဖေရဲ့အကိုကိုဘယ်လိုခေါ်တာလဲ။သူအန်ကာဘယ်အဲ့အန်ကဲမြန်မာအလိုဘယ်လိုခေါ်လဲသူတို့မသိတော့ဘူးမြန်မာဆိုနှစ်မျိုးရှိရယ်လေအဦးလေးနဲ့ဘာကြီးနဲ့ကျမတို့မိဘပေါ့နော်မိဘရဲ့ကျမတို့မိဘထက်ကြီးတဲ့မွေးချင်းမောင်နှမပေါ့အဲ့မွေးချင်းမောင်နှမအကြီးဆိုရင်ဘယ်လိုတွေခေါ်ကြလဲအကြီးပေါ့ကိုထက်ကိုရဲ့အဖေအမေထက်ကြီးဘဘလို့ခေါ်တယ်ဟုတ်ပါတယ်အဘလို့ခေါ်တယ်ဘဘជីជីဟုတ်ပါတယ်ဒေါ်ជីဒါအများကြီးပဲသိရတယ်ကျွန်တော်တို့ရေးပေးကြပါနော်ရေးကြတခြားမဟုတ်ပါဘူးဟိုအသုံးနှုတ်နေအများကြီးသိရတော့ချို့နေရာမှာမတူတာရှိတယ်အရေးဟောအရေးလို့ခေါ်သေးရပေါ့နော်အဲ့ဒီဘက်တွေမှာမဆရာတယောက်ဤတာဦးကြီးဟုတ်ပါတယ်ဦးကြီးလို့လည်းခေါ်တယ်ဦးလေးတို့ဦးလေးတို့ဒေါ်လေးတို့ဆိုတာကကြတော့ကျမတို့အဖေအမေထက်ကိုဒါငယ်တဲ့သူပေါ့နော်ငယ်တဲ့သူကိုခေါ်တာဖြစ်ပါတယ်မြန်မာစကားမှာကိုယ့်ထက်ကြီးတဲ့သူကို့အဖေမေထက်ကြီးတဲ့သူကို့အဖေမေထက်ငယ်တဲ့သူအခေါ်အသုံးနှုန်းကကွာခြားတယ်အဲတချို့နိုင်ငံတွေမှာဆိုလို့ရှိရင်အကိုရောညီရောကိုတမျိုးတည်းခေါ်တာမျိုးရှိတယ်အင်္ဂလိပ်စာမှာမှ elder brother တို့ younger brother တို့ခွဲသေးတယ်တချို့နေရာတွေမှာချို့နိုင်ငံတွေမှာဆိုရင်အတူတူပဲအကိုလဲဒါပဲညီလဲဒါပဲဒီလိုမျိုးတွေရှိတယ်ပေါ့နော်တီလေးဆိုတော့လေဟွာလေ anti လေး anti လေးတို့ပါလို့ပေါ့အဲ့ဒါအင်္ဂလိပ်စလို့ပြန်သုံးတာပါအထားပါတော့ပေါ့နော်ဒီလိုမျိုးပတ်ဝန်းကျင်ရယ်ကိုယ့်ရဲ့ပတ်ဝန်းကျင်ကိုကလေးတွေလေ့လာဆွေးဆမ်းမှုအားတက်လာမယ်မေမေကကျမထင်တာလေမေမေကကျမဘိတ်မှာတာဝန်ကြတော့ကမေမေဆိုအမေကိုခေါ်တာလားမသိဘူး
သူတို့ကအမေဦးမမေလို့ခေါ်ကြတာကျွန်မကြားဘူးတယ်ပေါ့နော်ဟိုကို့ထက်ဟိုအကြီးဟိုជីជីလို့ជីជីလို့ခေါ်တယ်ကျွန်မတို့ဆိုလို့ရှင်ကျွန်မရဲ့အမေမှာအမ်ညီမအမနှစ်ယောက်ရှိတယ်ကျွန်မတို့ကိုជីជីလို့ခေါ်တယ်ပေါ့နော်အဲအော်ဘတ်ဂျီအဲဘတ်ဂျီဘတ်ဂျီလို့ခေါ်တာဘာဂျီကိုအတန်ပြောင်းတာလို့အော်ဘတ်ဂျီလို့တမင်တကာခေါ်တာလားမသိဘူးကျမတို့ကိုပြီးစဉ်းစားပေးကြည့်ပါဦး။နော်အကိုကြီးကိုမောင်မောင်လို့လည်းခေါ်တယ်ဟုတ်ကဲ့ပါဆိုဆွေမျိုးဆက်စရာစအုပ်ကိုကျမတို့ပြန်ကြည့်ဖို့လိုသွားတာပေါ့နော်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဆရာတို့ဆရာမတို့ဆွေးနွေးပေးကြတာတချို့ကလေးတွေမသိဘူးတချို့ကလေးတွေတော်တော်လေးပြောနိုင်တယ်ပေါ့နော်ဒါလေးမြင်ကြည့်လို့ရပါတယ်โอเคဒါဆိုလို့ရှိရင်ဒီမှာဆရာကြီးတွေရဲ့တကယ်ရွယ်ချက်ကဘာလဲဆိုတော့အပေါ်မှာ तू ကရွယ်ချက်ခုနှစ်ခုပေါ်ပြခဲ့တယ်အဲ့ဒါကိုသူကပြန်ပြီးတော့ချုပ်ပြီးတော့ပြောမယ်ဆိုရင်တော့အဲ့ဒီရွယ်ချက်တွေအတိုင်းအသိဉာဏ်နဲ့လျှင်မြန်စွာရနိုင်သည့်ဖြစ်ရာကသူကပုဂံခေတ်အသုံးအနှုန်းတွေပေါ့နော်ပညာကိုတကယ်စိတ်ဝင်စားတဲ့ကလေးတွေအတွက်ဒါတကယ်လေးအသုံးဝင်ပါပါဒါဆိုရင်သူကဒီထဲမှာပေးထားတဲ့ရုပ်ပုံများဆိုတဲ့အောက်မှာပေးထားတဲ့ဆက်လေးကိုကျွန်တော်တို့ကြည့်ကြည့်ပါဆရာကြီးတွေဒီ1940ของ48มาทุบขึ้นได้สาอุผิดต่อญาเลยเว้ยอคุคิเย soft skill แท้มาป่าได้ communication skills to cooperative to บ่ารู้ cooperation ลงไปแล้วပြောได้หาได้ discussion method ดิอะไรคิดแท้อ่ะต้องค้านท่าได้แต่แบบตังเงินตัวเราด่าคลีไปราบ่เนาะตังเงินสว่าอคุคิมาโหไม่เมชาดิด้วยโหตังเงินก็ပြောราหมดบ่แต่แบบตุงเงินมาสว่าคลีดิก็ပြောราบ่แต่ว่าตุ้งเงินเนี่ยอาชิงชิงซุยนุ่ยต่ายมินชิงเนี่ยอโพผิดไปเลยตัวฤซุยนุ่ยจำมั้ยต่ายมินจำมั้ยซุยนุ่ยบาสิต่ายมินบาสิสุดยอดจริงๆตัวทาราผิดไปเลยแล้วส่วนเจ้ามาอาชิมาดาลีเปชีเนี่ยบ่เนาะปะไปแล้วแต่แกตุ้งเงินซ่านี่ไม่หยอดเตแกที่มาเจ้ามาซะไปแล้วตุ้งเงินซ่าตะคูซะปะไปเลชิงกันของตัวก็นาจีตั้นเนี่ยตั้วทาเลยอคุกี้ก็นาจีตั้นเนี่ยตั้วเลยอะเลชิงกันแล้วส่วนเช่นที่มาလေ့ကျင့်ခန်းတင့်ပါဒီဘက်မှာပုံပေးထားတယ်ကျမပုံကိုတေချာလေးမြင်အောင်လုပ်ပေးပါမယ်နည်းနည်းလေးပြန်ချုပ်လိုက်မယ်ဒီမှာဆရာတို့အားလုံးမြင်ရတော့ပါပြီအဲပေးပုံရောက်သွားပြီခဏလေးနော်ကျမပြန်ရှယ်ပေးမယ်စာဖတ်ဖို့အတွက်ကျွန်မပုံကိုနောက်ပြီးကျမជីជីပြန်ချက်ပေးမယ်အခုကနည်းနည်းလေးပြန်သေးတာပုံကိုမြင်အောင်ပေါ့နော်အဲ့ပုံကိုဆရာမတို့ဆရာတို့အားလုံးမြင်ရပါလိမ့်မယ်သူပုံတစ်ပုံပေးထားတယ်ပြီးတော့ဒီဘက်မှာလေ့ကျင့်ခန်းတွေပေးထားတယ်လေ့ကျင့်ခန်းတွေကဘာလဲဆိုတော့မေးခွန်းနေအဲ့ဆိုရင်ဒီသင်ခန်းစာမှာပါတဲ့မေးခွန်းတွေကိုကျွန်မတို့လေ့လာကြည့်ရအောင်ဒီထဲမှာဆိုရင်တော့ဤရုပ်ပုံ၌လူဘယ်နှယောက်ရှိတယ်လဲအရင်တော့ကျတော့ကျမတို့ကဘယ်နှစ်ယောက်လို့ရေးတာမျိုးတွေ့လိမ့်မယ်အခုကတော့ဘယ်နှနာငယ်ဟာထိုးနှာနဲ့ရေးတယ်နော်ကုတ်ခေကလူဘယ်နှယောက်ရှိတယ်လဲကျွန်တော်ချက်ထဲမှာမေးခွန်းတွေအတွက်ကိုဖြည့်ကြည့်လို့ရပါတယ်ကျွန်မမေးခွန်းတွေပေးထားပါမယ်တော့မေးခွန်းတွေအပိုင်းလိုက်ပေးထားတယ်ဆရာမတွေမေးခွန်းတွေဖြည့်ထားပါတယ်တယောက်ကတော့ငားတဲ့9ရောက်ဟုတ်ကဲ့ပါဒုတိယမေးခွန်းမျိုးကိုဆရာတို့ဖြေကြည့်ပါကလေးဘယ်နှယောက်ပါတယ်လဲကလေးက4ရောက်ဟုတ်ပါတယ်မိန်ကလေးကဘယ်နှယောက်လဲနှစ်ယောက်တစ်ယောက်ကတစ်ယောက်လို့ဖြေထားတယ်ဒီအရှိဆုံးမှလည်းမိန်းကလေးပဲဒီအရှိမှတော့သဘင်ငုတ်စီနေတော့မိန်းကလေးပေါ့နော်ဒါဆိုနောက်ထပ်မိခွန်းကလေးတွေဘာလုပ်နေကြတာလဲ
အသင်နေကြတယ်ဟုတ်ပါတယ်အစာသင်နေကြတယ်လို့မပြောဘူးနောက်တစ်မျိုးဘယ်လိုပြောလို့ရသေးလဲစာနေရာမှာအသေးစိတ်ပြောခြင်းပြောမယ်ဆိုရင်သူတို့သင်နေတဲ့ဘာသာရပ်ကိုထည့်ပြောလို့ရမယ်သာရှင်းနေပါတယ်တချို့ဒီမှာဖြေထားတယ်အမေးဖြေလုံနေကြတယ်ချက်ချင်းမှရေးထားကြတယ်ဟုတ်ကဲ့ပါတင်ချာတင်နေကြတယ်ဘာလို့ဖြေလို့ရတယ်ပေါ့နော်အများကြီးမဖြေလို့ရတယ်ဒါဆိုရင်ကလေးတွေကဆရာတို့ကလေးတွေကဒီလိုမျိုးတွေသူစဉ်းစားကြမှာတပည့်တွေကလေဒါဆိုရင်ဘာကြောင့်အိမ်မပြန်ကြသေးတာလဲဘာကြောင့်အိမ်မပြန်ကြသေးတာလဲမိကုံကတော့တက်ပြီ။ဘာကြောင့်အိမ်ပြန်ကြသေးရလဲ။ကျောင်းမစင်သေးလို့။ကျောင်းမစင်သေးလို့။ကျောင်းမလို့သေးလို့အတန်းမပြေးသေးလို့စတဲ့နေစဲမို့လို့။စာမေးဖြေမပြေးသေးလို့ဆရာကမပြန်ခိုင်းသေးလို့မချိန်ဖို့ခေါ်နေရပေါ့ဒီမှာအချိန်ဖို့ခေါ်တာကျန်းတဲ့ဆရာမတွေမြန်ပါလားမသိဘူးကဲပါအဲ့ဒါကြီးမပြီးသေးလို့ဟုတ်ပါကဲပါကလေးကအကုန်အဲ့လိုဖြေးကြမှာစဉ်းစားပြီးဖြေးကြမှာဒါဆိုရင်တော့နံပါတ်2ကကြတော့ရုပ်ပုံမှာအရာဝတ္ထုဘယ်နှခုမြင်တယ်လဲဒါတော့သူကကလေးတို့ဖြေးခိုင်းတယ်တစ်ခုစီပေါ်ပြပါဒီတန်းထဲမှာရှိတဲ့ပစ္စည်းတွေကိုကလေးတွေသိလားမသိဘူးလားသူစစ်တယ်ဘယ်ဝတ္ထုကိုအတင်ကြိုက်ဆုံးလဲတဲ့အဲ့မှာဟိုကျမတို့ကအတွေးချော်ပြီးတော့ဂျူးရဲ့အမှတ်တရလေးတွေကိုကြိုက်တယ်တလုံးလို့မရဘူးပေါ့နော်ဘယ်ဝတ္ထုလဲဆိုတာအရာဝတ္ထုကိုမေးတာဘယ်အရာဝတ္ထုကိုအကြိုက်ဆုံးလဲလို့ပါလို့အပြည့်အသွက်ထက်မေးဘာကြောင့်လဲဘာကြောင့်လဲအဒီဟာလေးစီအခုစနစ်တင်မှာဆိုရင်ဘာကြောင့်ကြိုက်တယ်ကြောင်းရင်းပြောကြမယ်လို့ပါအဲ့ဒါတော့ချိန်ပြရဘာကြောင့်လဲနောက်ကအမဲတုတ်ထားတဲ့အရာကိုဘာခေါ်တယ်လဲဒီလိုမျိုးတွေမိကုံးလေးတွေပါတယ်ကျမတို့ကခုမိကုံးတွေကိုလေ့လာကြမှာဆိုတော့ဒါဆိုရင်ဒီမိကုံးတွေကိုကျမတို့စဉ်းစားကြည့်ပါဒီမိကုံးတွေထဲမှာခုနကကျမပြောခဲ့တဲ့ဝေါ်ဟာရဘိုင်းမှာလဲသူကခြုံငုံမှုရှိတယ်ဝေါ်ဟာရတွေကိုသူစဉ်းစားရတယ်ကလေးအတွက် creative thinking တို့ critical thinking တို့သူကအကုန်ရအောင်ထည့်ထားပေးတယ်ဒီသင်ခန်းစာတွေမှာဆိုရင်နောက်ထပ်အောက်ကမိကုံးတွေဆိုလို့ရှိရင်သူကပို့ပြီးတော့တော့မှအဲ့မှာဖြစ်သေးတယ်ဒီမှာအဒီမိကုံးနေကျမတို့ဆွေးနွေးကြည့်ပါဦးလူကြီးဘာကြောင့်ယက်နေတယ်လဲစာရှင်းပြနေလို့စာရှင်းပြနေလို့ဆရာမတွေဖြေထားကြပါတယ်ကျေးဇူးပါပါတယ်နေလို့โอเคပါ main ကလေးတယောက်ကဘာကြောင့်ယက်နေတယ်လဲနံပါတ်1မိကုံးသွားပြီပေါ့နော် main ကလေးတယောက်ကရောဘာကြောင့်ယက်နေတယ်လဲစာမေးခံရလို့တယောက်ကဖြေထားပါတယ်နောက်တယောက်ကကျတော့စာဖြေနေလို့တဲ့နောက်တယောက်ကကျတော့ဆရာစာမေးနေလို့စာမေးခံရလို့စာဖြေနေလို့โอเคပါဒါဆိုလို့ရှိရင်ဒီအခြေအနေလေးကနေပြီးတော့အဲ့ဒီကလေးကဒါကိုဖြေရင်းနဲ့ခုနကပြောဆရာတို့ဖြေကြတာနော်စာမင်းနေကြလို့စာဖြေနေလို့ဒါဆိုရင်ကလေးကဘာကိုလဲတည်သွားမလဲဆိုတော့ဒီစာအုပ်ကိုဖတ်လိုက်တဲ့ကလေးကဆရာဆရာမစာမင်းရင်ဘယ်လိုလုပ်ပြီးတော့ဖြေရမလဲအတန်းထဲမှာစာမင်းရင်ဘယ်လိုမျိုးဖြေရမလဲအ
အသံဖွင့်ပြီးလဲဆွေးနွေးလို့ရပါတယ်အသံပိတ်ထားတော့မသိဘူးတခြင်းချင်းစီပိတ်ထားတာဟုတ်တယ်မတည့်ရက်ပြီးတော့ဖြေဒါဒီဟိုတအားအယုတ်အသေးပြုတ်ခိုင်းတာမဟုတ်ဘူးဒါ respect တစ်ခုပေါ့နော်ဆရာနဲ့တပည့်နဲ့ကြားထဲမှာထားတဲ့ချစ်စရာကောင်းတဲ့ယဉ်ကျေးမှုတစ်ခုဖြစ်ပါတယ်မတည့်ရက်ပြီးတော့ဖြေကြတယ်စာမေးတဲ့အခါမှာဇွန်မှာတင်ရင်တော့မှရိစမ်းလေးလုံးကြတယ်ဒါမှမဟုတ်လို့ရှင်လဲဆရာမသမီးတစ်ခုလောက်မေးလို့ရမလားဆရာမသားတစ်ခုလောက်ပြောချင်လို့ပါထသဖြင့်ဇွန်မှာမတည့်ရက်လို့မရဘူးဆိုတော့အတန်းထဲမှာစာမေးတဲ့အခါမှာဆရာမအစာမေးမတည့်ရက်ရမယ်အာဆရာမကိုယိုသေးလေးစားသမှုနဲ့ဖြေကြတယ်ဒါမြန်မာတွေရဲ့ဒလေးစရာလေးတွေပေါ့နော်အဲကျမတို့ကဟိုတချို့တွေဆိုလို့ရှိရင်တော့ထင်မယ်ဟာဘာဖြစ်လဲဆရာမကိုဖြေတာပဲလူချင်းချင်းပဲအဲ့လောက်ကြီးငါတို့ကအယူသင်မပေးနိုင်ဘူးလို့ပါတော့ညာတို့ဒါလဲသူတို့အတွင်းနဲ့သူတို့ပေါ့နော်အဲကျမတို့ဆရာမတွေဖြစ်လာတဲ့အခါဒီနေရာရောက်တဲ့အခါမှာခံစားတတ်လာမှာပါrespect တစ်ခုထားပြီးတော့ကျမတို့ကိုယ်တိုင်လူကြီးတွေကို respect တစ်ခုထားပြီးတော့ဖြေတယ်ကလေးတွေကိုယ်တိုင်ကလည်းဒီဟာကိုအတူယူပြီးတော့ဘလို့အချင်းနေမျိုးပြဖြစ်ဖြစ်လူအချင်းချင်းဒါလေးစားသမှုနဲ့သူ့နေရာအနေထားအလိုက်ကိုပြုမှုဆောင်ရွက်ရတယ်ဆိုတာမျိုးကလေးတွေသိသွားတယ်ဒီမေးခွန်းလေးတွေကဘာကြောင့်ဘာကြောင့်ဆိုတဲ့ဟာဒါမျိုးထွက်ခွာဖြစ်ပါတယ်နောက်ကကြံကလေး3ယောက်ကတော့ဘာကြောင့်ထိုင်မိကောင်တော်တော်လေးအသေးစိတ်ကြားတယ်။စာမေးမခံရလို့ဟုတ်ကဲ့ပါ။ကျေးဇူးတင်ပါတယ်။ဒါဆိုလို့ရှိရင်တော့ငါထပ်မိကောင်ကလူကြီးကိုဘာခေါ်တယ်လဲ။ကလေးကိုကလေးတွေကိုဘာခေါ်တယ်လဲ။မတည့်ရနေတဲ့လူကြီးကိုဟုတ်ပါတယ်ဆရာ။ဆရာနဲ့ကျောင်းသားဟုတ်ပါတယ်။ဒါဆိုလို့ရှိရင်ကလေးအနေနဲ့ဒီလိုမေးခွန်းမျိုးတည်ဒီလိုမေးခွန်းမျိုးတည်အခုခေတ်အရခြေနေအရဆိုလို့ရှိရင် International School မှာတက်နေတဲ့ကလေးတွေအတွက်ဆိုလို့ရှိရင်ဒီလိုမေးခွန်းလေးတွေကဒါဝါဟာရကိုပို့ပြီးတော့ကျွဲဝါစေတယ်။လူဒီစာကိုသူတို့ကဖတ်ရမယ်ဖတ်တဲ့အခါမှာအတန်ထွက်မဖတ်ရဒီတိုင်းဖတ်နေသူတို့ဒီမေးခွန်းကိုနားလည်လားဒီစာကိုဖတ်တယ်လားဒါကိုကျမတို့ကစစ်စစ်အကဲဖြတ်ပေးတာဖြစ်သွားတယ်။ကလေးကိုဖြေခိုင်းကြည့်တဲ့အခါမှာပြီးတော့ဒီဟာတွေဒီကျမတို့အနေနဲ့ကဒါကလေးတွေအနေကပုံနှိပ်စာအုပ်ကိုသုံးနေရမဟုတ်ဘူး။ပုံနှိပ်စာအုပ်မဟုတ်တဲ့တခြားစာအုပ်လို့ကလေးတွေအနေနဲ့သိတဲ့အခါမှာသူတို့ကဖြေခြင်းနဲ့ကလေးတွေကစားလွှဲအကုန်ဖြေခြင်းနဲ့အဲ့တော့ဒါလေးတွေလုံးကြည့်ခိုင်းလို့ရှိရင်ကလေးတွေအတွက်ကိုတကယ်ကို challenge ဖြစ်တဲ့ဒါလေးတွေကိုဆရာတို့ဆရာမတို့တွေ့ရမှာပါ။ဒါလေးတစ်ချက်ကိုလည်းဒါကျမကဒီစာအုပ်လေးကိုအဓိကမျှဝေပေးခြင်းနဲ့အချက်ထဲမှာဒီစာအုပ်ကလေးလည်းပါပါရင်ဒါကြောင့်မို့ဒါလေးဒီမှာဆိုရင်လည်းဒီမှာကျဆရာတို့ဈေးဆိုရသူကဒီစာအုပ်ကပထမတွဲက G1 နဲ့ G2 တွဲလို့ပြောတယ်အဲဒါမဲ့ဒီကလေး A တွေအနေနဲ့ဆိုလို့ရှိရင်တော့ဒါသူတို့ခေတ်က G1 G2 ပေါ့နော်ခေတ် G1 G2 ကဒါမရဘူး G2 ပြီးသွားမှကလေးကစာကောင်းကောင်းဖတ်နိုင်တာဖြစ်တဲ့အခါကျတော့ G2 ပြီးသွားမှဒီဟာတွေကို तू ကလုပ်နိုင်မှာဒါလေးကိုသတိထားဖို့လိုပါတယ်ဒီထဲမှာဆိုရင် तू ကအရုပ်ပုံ၌မိန်းမတွေဘာလုပ်နေကြတယ်လဲအဲ့ဒါဒီခေတ်မှာမိန်းမတွေလို့မသုံးဘဲနဲ့ပို့ပြီးတော့ယဉ်ကျေးအောင်ကျမတို့ဘယ်လိုသုံးလို့ရလဲမိန်းမတွေလို့စာရင်တော့မိန်းမတွေလို့သုံးဟုတ်ပါတယ်အမျိုးသမီးတွေဒီပုံထဲမှာမျိုးသမီးတွေဘာလုပ်နေကြသလဲမိန်းကလေးတွေပေါ့မိန်းကလေးတွေကပိုမျိုးသမီးတွေဆိုတာပိုကောင်းတယ်လို့ပဲနော်မိန်းကလေးတွေဆိုတာအထက်လေမိန်းကလေးကတော့ငယ်ရွယ်တဲ့သူတွေကိုသုံးတာပို့ပြီးတော့များတယ်ပေါ့နော်မျိုးသမီးဆိုရင်ပိုကောင်းအမျိုးသမီးတွေဘာလုပ်နေကြသလဲဆိုတော့အဲဘယ်လိုဖြေကြမလဲကျမတို့ကိုယ်တိုင်ရင်ဖြေကြည့်ထားဖို့ဒီစာအုပ်ကိုကလေးကိုမဖြေခိုင်းခင်မှာကိုယ်ပါကိုယ်တိုင်ကြည့်ထားဖို့လိုတယ်ဈေးဝင်နေကြတယ်ဈေးဝင်နေကြယုံမဲလားဈေးရောက်ဈေးဝင်ဟုတ်ပါတယ်ဈေးရောက်ဈေးဝင်လုပ်နေတယ်ဟုတ်ပါတယ်ဈေးရောက်ဈေးဝင်ဒါဆိုရင်တော့နံပါတ်1မေးခွန်းကဘာကြောင့်အချို့ထိုင်အချို့ယက်နေကြတယ်လဲ။ဘာဖြစ်လို့တချို့ကထိုင်နေရလဲ။ဘာဖြစ်လို့တချို့ကယက်နေတာလဲ
อ๋อเสวยเนี่ยสกาเปียวเนี่ยจะมาอเมเปียไหมล่ะส่วนเสวยเนี่ยสกาเปียวจะมาอเมเสียด้วยร้อนเนี่ยเอ็นเปียไม่อยากโอ้ปโซเนี่ยไปสุดรู้สิเอ็นไม่อยากรู้สิอันนั้นเอาแน่ละกันอ่าตัวไปรู้สิสกาอะไรเยอะเปียวด้วยเนี่ยดูไอ้เนี่ยสกาเปียวแต่แล้วมาเลยโฮลูโน่เซนลูเซนเนี่ยเอ็นโอลี่อลูเนี่ยมาเปียยาวเลยเออเสียยองตัวเนี่ยเวทูพี่นี่รู้เลยเสียยองเนี่ยตัวถ่ายนี่เลยเออถ้าในดากาเสียเวทูโอเคแล้วคลิกเนี่ยเราเชื่อว่ารู้พี่เดินรู้เว้ยแต่ซึ่งทราบว่าตัวรู้พี่จะมาแล้วก็เดี๋ยวยาวจ้าเล่นเสียอะไรบ้างดิยาวจ้าเนี่ยบ้าเจ้ามาลายาวมาลามายาวจ้าเลยแกดาวรู้พี่จ้าเลยดิเชชั่นมาลีจะนอนอพีลิติสายใหญ่ปัวเลยจะนอนพักกาปูลุมยารองดูละสาวว่าปูลุยาเลยคู่ปูลุมยารองโอ้เอาล่ะเข้าได้เชนบาลุเลยรอมันดีไลน์เนี่ยมาเกาหลุดแล้วมันดีไลน์เนี่ยอเก๋าอมาไลน์เป็นอะไรจีเนี่ยเว้ยทีนี้มสารมอาอาจจะนอนโอ้ถ้าหน้าถ้วยเปลี่ยนจอยไลน์ลุยามนะโอเคโอเคอย่าไปเลยสิเขาที่เชื่อที่เชื่อเจนซีอาร์แล้วแคมไปบาเลยไหมที่เชื่อเขาโอเคเชนเจสุดมาเลยเชนเสียว่ารู้อาจารย์พูดมีด้วยอาจารย์พูดรู้ยังไงสิอาจารย์พูดมีสิ่งหนึ่งเลยยังเนาะเดนนะอ๋อเห็นเช่นดังกันมันยาเพียงไม่มาเลยมั้งอันนี้ยาทีนี้มาไม่มาเลยยาละตัวยาจ้าเลยรอปามันเนี่ยดูเลยทีนี้มามีตาเลยปลาเราเด็ดนี่มาเนมเรียรอเมนคลีเดียจะมาด้วยโอเคเดี๋ยวกันเนี่ยไม่ต้องมีอารมณ์รู้ทิ้งแกจ้าลูกว่าอาจารย์เลยส่วนดีเมย์ก็ส่วนตัวเล็กเอาเลยเนาะบ้าจ้าเมย์เอาจ้าเลยเดียวมาด้วยเนี่ยอะไรตัวเมย์ถ้าแล้วตัวนี้ก้าวไหลดาด้วยที่เชกีเตนซาใครพี่ได้ตัวนี้รู้ได้ positive positive win win situation เนี่ยพี่ถ้าแล้วตัวนี้รู้ป่ะโอเคป่ะเนี่ยนั่นเลี้ยมาส่วนอะไรมาทายนี่ได้ไม่มาจีกาแล้วเวลันเนี่ยบากูไก่ท้าทะเลดีมาป่ะดีเมฆส่วนอเลสุดสักลงเลยเคลียนะเอ้ยสวยๆมาถ่าเลยอเลสุดหาเลยตีอ่ะเป็นเลเวลสุดเอาเลยเคลียติแต่อารมณ์อยู่ตีมาเคลียที่ปูจีวิตุชาไหนมาเออดีอาร์ดี reading comprehension ตัวกูตัวเราเล่นเป็นเนี่ยเจ็บไปที่เล่นเงี้ยนี่อะไรจะมาเพจมาจะมาทำเลยเต็มบูบาร์เลยสิ่งมีหาเลยเชิงกุยโอ้ไก่ท้าบาร์เลยเอาบาร์เลยอ่าดาวเซนอะไรกูทำไหมเนาะแล้วเขาบอลลูต้องชาติเลยอาจารย์เชิงกุยโอ้บอลลูต้องเลยเคลียร์เซนซาวิพีเอร์เมฆว่าโดดเลยเนาะเมฆเลยโดดเลยแล้วเคลียร์มีอะไรเซนซาเลยเชิงกุยโอ้บอลลูต้องชาติตัวปวงเจมาเคลียร์ไอ้เคลียร์เชิงกุยโอ้เนี่ยปกติบ้ามามาต้องบู๊บู๊ส่วนจุดที่เมฆก็มาเพียงไหนอ่ะแล้วเคลียร์อยู่ตัวปวงเจงกูเล่นละแต่ส่วนยิ่งมีชีอ่ะตัวเลิกทับไปอ่ะมีมีอามูชิมชีเดียวกับพี่ทับไปเลยไลฟ์เทมาเลยพี่ท่าเลยจะมาพับไปแบบนี้คุณอารมณ์อ่ะเมกุนนั่นแบบนั่นแบบโตเมกุนกูจะช่วยพี่ท่าไปเลยเอเชียมารีเวสเซเว่ถ้าจะรับมูลูกาเลยเซเว่รักกูเลยมิวตมีหรือมิอาซูลงในจารูกาเลยถ้าช่วยอะไรพี่ท่าไปเลยเอเชียมาอมิอาซูกาเมกุลีเลยจะมีลูกาเลยแม่มาเลยแต่ตู้วันเนี่ยตู้ที่อาแม่เนี่ยมาเลยสวัสดีกูคลีดีสักใจพี่ลูกชาเลยปอนะไอ้ไม่มาจีชิมาปาริปงท่าทะเลสุดาที่มาเซียวรีทาโรโอ้ที่มาว่าอตีนั่นนี่อเลเจนตีบูอเลเจนเชียอ๋อหกบาทเลยจะซีเทนเนียมาต้องบาทเลยลูเจนได้ประมาณใดหัวลูยาเลยมีให้ไปก้าวไรเดียวคลีดอลูเซนซามานะเซียวรูพีเดลูเซนซามาอ่ะส่วนที่เมฆคลีดก้าวเนสุดาโอ้เซียวเซียวรูน่าใจน่าหวานมีให้ป่าเดียก้าวหน้าเลย
မထီးဆောင်နေတဲ့မိန်းကလေးရတယ်ဘာစဉ်းစားနေလို့ထင်လဲမတီးမိန်းကလေးရခါကြရရင်ဒါရည်ရသူမိထားလေးရထီးဆောင်နေတဲ့မိန်းကလေးရဘာစဉ်းစားနေတယ်ထင်တယ်လဲဘယ်လိုဖြစ်မလဲဆရာမတော်ဝင်ကောင်းမလားပါဝင်ကောင်းမလဲဟိုအလစ်တုပ်သွားရင်ကောင်းမလားတော့မစဉ်းစားရနော်အာရှစ်လူဝဲတာတန်မတန်နေအာဒီချက်နွေးရင်ကဒါစီးပွားရေးအမြင်ရှိတယ်ရှစ်လူဝဲတာတန်မတန်ဝဲဖို့လိုမလိုစဉ်းစားရင်ဒါလည်းဟုတ်တာပဲနော်ဝဲဖို့လိုလားမလိုလားစဉ်းစားရတယ်ဒစ်ကောင့်ချနေလားအလေးချိန်ပြေးပါမလားဟုတ်ကဲ့ပါဒါမင်းဆီယာမတွေများတယ်ဒီထဲမှာဆီယာမတွေများတော့မိန်းကလေးတွေများတော့အများကြီးဟိုမြန်ဆိုင်ဖြေကြအဘယ်ဟာဝင်ကောင်းလဲဈေးတွက်နေအတန်းခုဖြစ်ဆိုရင်ပို့ဆိုရပါတော့ကုန်စင်းနှုံနေရတက်အပြင်သွားလို့ရှိရင်ဈေးရဲသွားရင်ပတ်စံ9,000ကင်ပြီးသွားလို့ရှင်ဘာမှမပါဘူး1,000လောက်လဲကုန်1,000ဆိုလို့ရှိရင်လည်းခါကြရသေးတဲ့အစီမှာအကျွေးတင်ခဲ့တယ်အဲ့လိုမျိုးဖြစ်နေရပါတော့ဘာမှဟိုဝယ်စားလို့မကောင်းတဲ့ခက်ကြီးကျွန်တော်တို့မရောက်အဲဒီပုံနိုင်ဤရောက်ပုံနိုင်ထီးပနစင်းမြင်တယ်လေဘာကြောင့်ထီးတွေဖွင့်လာတော့ရတာလဲဟုတ်ကဲ့ပါဟိုခုနကလည်းမီးပြတ်သွားလို့ပါဒီချေဟုတ်ကဲ့ပါဟုတ်ကဲ့တရတကူဖြေကူဖြေတာပေါ့နော်ကျမဒီရက်ဟာဖတ်ပေးတာပါတကယ်ခုနမေကုန်းဖြေနေတယ်ထင်မှဆိုလို့နေပူလို့ဟုတ်ကဲ့ပါအဲဒါဆိုရင်ဒါလေးရမယ်ပေါ့နော်အဲသာသဖြင့်လူလေးတွေပေးထားတယ်ကျမတို့ရေအဒီပုံလေးဆိုလို့ရှိရင်သူ science နဲ့ပါချိန်ထားပေးသေးတယ်ဒီမေကုန်းနေဆိုရင်အဖတ်ကြည့်နော်ကိုယ့်အကူဖတ်ကြည့်ကျမကြော်လိုက်မယ်ကျမတို့ပြီးရင်စာအုပ်ရရင်ကိုယ့်အကူဖတ်ရဖတ်ပြီးတော့အာကလေးတွေလုတ်ပြီပေါ့နော်အထားဒီထဲမှာအဲ့လိုမျိုးဟာ10ခုပါတယ်အဲ့ sorry 9ခုပါတယ်အဲ့ဒါပြီးတော့အပိုင်းထပ်ခွဲလိုက်တယ်လေ့ကျင့်ခန်း10ရောက်လာပြီတဲ့လေ့ကျင့်ခန်း10ရနေပြီးတော့နောက်လာမဲ့အဆုံးထိကသူကဘာတွေပါမလဲဆိုတော့စဉ်းစားဉာဏ်လျင်မြန်တဲ့တက်တီကိုတိုးပွားစေမယ့်ပြီးတော့စကလုံးတွေတစားတစားနဲ့တိုးလာမယ်ပြီးတော့အချိန်ကာလအစီအစဉ်ဒါလေးကအရေးကြီးပါတယ်ဒါဒီကျမတို့ရဲ့ textbook မှာတော့မပါတဲ့အချက်ပါအချိန်ကာလအစီအစဉ်ကိုကလေးကိုသင်ပေးတာအဲ့ဒီနောက်တို့ပြီးတဲ့နောက်တို့သူကကျမတို့စီမှာကြတော့ကျမတို့ textbook ထဲမှာကကြတော့အဲ့လိုမျိုးအသေးစိတ်မသွားဘဲနဲ့သူလှုပ်ခိုင်းကြတဲ့ဟာသူထထလှုပ်ခိုင်းတာအဲ့ကလေးရဲ့ဂျားတဲ့အဆင့်ပြောင်းနေဆီမတို့ပြောချင်ဒါထဲမှာတကယ်ကို step by step သွားဖို့လိုတဲ့အဆင့်လေးပြောင်းနေတယ်။ဆိုင်စာကုန်းတစ်ပုဒ်ကိုရေးမယ်ပေါ့။နောက်တစ်ခါအဲ့လိုမျိုးဆိုင်စာကုန်းတစ်ပုဒ်ကိုရေးတယ်ဒါနဲ့ ASMR အနေနဲ့ဆိုပါတော့အဲ့လိုရေးတဲ့အခါမှာကလေးတစ်ယောက်အတွက်သူ့ရဲ့ပတ်ဝန်းကျင်မှာဖြစ်တဲ့အကြောင်းအရာတစ်ခုကိုသူကရေးရတယ်ဆိုလို့ရှိရင်အချိန်ကာလအစီအစဉ်ကိုပြတဲ့စကားလုံးတွေပါတော့မှာလေ။အဲ့ဒီအတွက်ကိုသူကလေ့ကျင့်ခန်းမှာကိုအကူတန်းပြီးတော့ပေးတဲ့ခါကျတော့ကလေးတွေမှာစာမရဘူးဆိုတဲ့ခါဖြစ်လာ။ရေးဖို့ကြောက်သွားတယ်ပေါ့။အရှိမသူတို့ကမတွေ့ဘူးမကြုံဘူးကိုယ်တိုင်နည်းနည်းမှမလုပ်ဘူးပဲနဲ့တန်းပြီးတော့ရေးရတဲ့အခါပြဿနာဖြစ်သွားတယ်။နောက်တစ်ခုကကြတော့ဝကျဖွဲ့တဲ့ဟာတွေပေါ့။ကျွန်တော်တို့ grade 3တို့ grade 4ရောက်တဲ့အခါမှာအရေးတင်ရတာဝကျဖွဲ့ရတာပဲ။ဝကျဖွဲ့တယ်ဆိုတာ sentence structure တစ်ခုကိုကိစ္စလိုက်တာပဲ။အဲဒီမှာ grammar တွေသုံးပါမယ်။ vocabulary လို့ခေါ်တဲ့ဝဟာရတွေသုံးပါမယ်။ပုတ်ဖြတ်ပုတ်ရက်တွေသုံးပါမယ်အဲ့ဒီဟာကိုကလေးက grade 2နဲ့ grade 3ကိုခုံကျော်လိုက်တဲ့အခါမှာကလေးမှာဝကျမဖွဲ့တဲ့ပြဿနာတစ်ခုဖြစ်လာတယ်ဝကျမှာမရတဲ့ကလေးကဘယ်လိုပြလို့တွေးပြီးတော့ရေးရမယ့်ဟာတွေအရေးကနေပြောကနေပြီးတော့အရေးပြောင်းမယ့်ဟာတွေမလုပ်နိုင်ပါနဲ့ဒါကြောင့်မလို့ဒီလိုမျိုးအရှိမသူ့အတွက်အလေးအချင်းရစေမယ့် sentence တွေအများကြီးကျွန်တော်ပေးဖို့လိုတယ်ဒါဆိုဒီထဲမှာဒါလေးပါမယ်ပြီးရင်မှန်ကန်တဲ့အသုံးကိုသုံးနိုင်ပြီ။ဒီမှာတော့ तू ကလေ့ကျင့်ခန်းနေပေးထားတယ်။ဒီထဲမှာတချို့တွေဖြေထားတဲ့နဲ့တူတယ်။မဖြေရသေးဘူးနော်။ကျွန်တော်တို့ကကြည့်ကြည့်ရအောင်ပေါ့။ဒီဟာလေးတွေကတော့လွယ်သေးတယ်သူက။ဒီမှာဆိုရင် तू က
กวาดละนายเดพะนะมะชุบเบะมะตวายะสวยบะโลพีจีจามะเลบ่ဖုန်ကြီးကြောင်ရပါတယ်ဖုန်ကြီးကြောင်လည်းရတယ်ဖျားရင်ပြင်ဟုတ်ကဲ့ပါကျေးဇူးတင်ပါဒါဆိုဒီလိုလေးဖြေလို့ရဒါဆိုဒီမေးခွန်းကဖဏမချွတ်ဘဲနဲ့ဘယ်နေရာတွေမှာမတွားရဘူးလဲဆိုတဲ့ culture ပေါ့မြန်မာနိုင်ငံမှာအများစုကဗောဓဘာသာတွေနေကြတာအများတယ်အဲ့တော့ဖုန်ကြီးကြောင်တွေကိုတွားကြမယ်တွားတဲ့ကောင်ဖဏချွတ်တွားရမယ်ပေါ့ဟုတ်ကဲ့ပါဘာသာရေးစာအုပ်တွေမှာအဲ့လိုမျိုးသူတို့ရဲ့ culture တွေအများကြီးရှိတယ်အဲ့ဒါကိုလေ့စားဖို့မနနဲ့ရင်တော့နနဲ့ကိုဒီပုံစံနဲ့ရေးတယ်နနဲ့စွန်းစားကြရင်ကြွရင်ကွက်လက်လျှောက်ကြပါအဲ့ဆိုရင်ဒီမှာဘာဖြစ်ရင်ကောင်းမလဲဦးရှောက်ဦးရှောက်လို့တောင်းလာပင့်ဖိတ်ပင့်ဖိတ်တယ်ဆိုတာပင့်ရှောက်ဆိုပင့်ရှောက်ကဘုံစိမဲ့ရယ်နော်အဒီဟာလေးသုံးထားခြင်းဒီဆရာတော်ကိုသူကပင့်လျှောက်တယ်ပေါ့ဆရာတော်သွားပင့်တယ်လို့သုံးတယ်ငါသွားပြန်လေဆရာတော်သွားပင့်တယ်ဆရာတော်သွားလျှောက်တယ်ပေါ့မှဟိုအင်ကိုကြွဖို့အတွက်သွားခေါ်တဲ့ဟာကိုကျမတို့ကပင့်တယ်လို့သုံးပြီးတော့တခုခုအကြောင်းအရာတခုခုဆရာတော်သိအောင်သွားပြောတာကျတော့လျှောက်တယ်လို့ပြောတာပေါ့နော်အဒီစကလုံးအသုံးတော်မျိုးကိုကျမတို့ကလေးတချို့တွေသိဖို့လိုတယ်ဘုရားဘာသာဖြစ်တဲ့ကလေးဆိုလို့ရှိရင်ပြီးလို့ရှိရင်ဆရာဝန်လည်းပင့်တယ်လို့သုံးတယ်အပင့်哦အဲ့လိုသုံးတာပေါ့နော်ယဉ်ကျေးတမှုနဲ့ဆရာဝန်လေးစားနဲ့ပြောတာအဲ့လိုမဟုတ်ဘဲနဲ့ဖုန်းကြီးဆုံးကမယ်ဖုန်းကြီးတွေကိုသွားခေါ်ကြအောင်သူသွားခေါ်နေလဲလို့ပါလို့အဲ့လိုသုံးလို့ရှိရင်ဒါမသုံးတဲ့အသုံးလုံးတွေပေါ့ဒါသူ့ရဲ့ cultural competency ဆိုတော့အဲ့ဒါကိုပြောတာပါဒါလေးတွေ့ပါမယ်လာခေါင်းလောင်းထိုးပြီလာအိမ်မော်တက်ကြဆိုဖြစ်ပါမလားအကြောင်းတက်ကြဆိုဟုတ်ပါတယ်အတန်းတက်ကြဆိုညီမတို့ဟိုဟာလေးပွင့်ပွင့်လင်းလင်းမြင်သာသာနဲ့ဟိုကင်မရာဖွင့်လဲရတယ်နော်ညီမတို့အားနာမှာဆိုဖွင့်လဲရတယ်ဟိုအတန်းနဲ့ဖွင့်ပြီးပြောလဲရပါတယ်နောက်တစ်ခါမှာပြီးနာမကျက်သောចောင်းသားသည်ပွက်လက်ရှုံးလိမ့်မည်သမန္တနာแค่นั้นแหละเลยจำได้ป่ะอ๋อดิเจเราจะมาเน็ตจอไล่เดี๋ยวอ๋อโอเคโอเคเอาสามวันเว้ยชมเลยมีโอเคป่ะดีมาส่วนมาช่วยดีเวทแทบโพดันคู่สุดอายโพดันอ่ะก่อนช่วยดีลงมือเลยผิดเลยดีมาจะนั่นแม่โก้สูรุษิดีสาวโก้ยังผิดท่าได้ตัวบลูต้องท่าเลยเดี๋ยวเราจีจีบอกดีสาวโก้ยังต้องท่าได้ตัวนะไอ้ต้องน้องมิวเสี่ยวเราคู่ขึ้นมาต้องตีล่ะซื้อหน่วยจีดูยาไปเลยသူတို့လူနှစ်ယောက်ကရံကွက်လက်နေကြသည်သူတို့ကိုကွက်လက်လိုက်ပါပသူြတန်ို့ကြည့်လိုက်ဟုတ်လတိုယ်က်ပဖါြလည့်ေဖတုြံည့်းလနိေုက်ပါပြန်ဖြည့်လိုက်ပါအခုမှပအြတန်န်ဖလေြးည့်ပြနေေးပကါြပေါ့ဟုတ်ကဲ့ပါတပြန်ါมาပါပြန်ဖြည့်လိုက်ပါဟုတ်အခုအတန်လေးနဲ့ကြာကျွန်မနည်းနည်းအိတ်ငိုက်ပြီးမှာမဟုတ်တယောက်တည်းပြောနေရင်အားရငယ်
အခုနောက်ပိုင်းဟိုအရင်ကဆိုလို့ရှိရင်လေဒီ team agency မှာဆို webinar တွေမှာဆိုလူအများကြီးလာကြလူမဆန့်ဘူးမေဟိုရှေ့ webinar တွေကြတယ်လူကလေဟိုအယောက်300တို့100ကျော်တို့အခုနောက်ပိုင်းကျတော့ဒီ webinar တွေမှာအများသောအားဖြင့်လူနေသွားတယ်ဘာဖြစ်လဲဆိုတော့မီးကလေအခုကကျမတို့ဆိုအခုလာအောင်အင်ဗတာဖွင့်ထားအင်ဗတာနဲ့မလို့ကျမရဲ့မျက်နာကိုကျမတို့မြင်နေရတာပေါ့နော်မဟုတ်လို့ရှိရင်မဲမဲနဲ့ပြောနေရမှာအဲမီးမလာတော့ဖုန်းအားတွေမရှိတော့ဆယ်ဆယ်မားတွေမှာမတက်နိုင်နောက်တစ်ခါကျပူကလည်းပူနော်ပူကလည်းပူတော့အိမ်မှာမနေနိုင်အယောက်တွေဆင်းနေရတာနဲ့ဟိုတိုက်ခန်းနေဆိုပူဆိုးသေးဗရန္ဒာမှာထွက်ပြီးတော့အိတ်ဖို့ပြင်နေရတာနဲ့အာပူကကြားတယ်ဘာလို့နားနောက်နေရလဲဒီဆရာမပြောလို့မပြီးတော့ဘူးလားဆိုပြီးတော့စိတ်တရားလည်းတူအောင်မလဲနော်ဒီနောက်ပိုင်းဆိုလို့ဒီဗဗနာတွေမှာအခုလဲမပြတ်သွားပါပြီဟုတ်ကဲ့ပါโอเคပါภาษาเตียอ่ะแหละตุ่ญญาณแล้วกูไม่จริงกูญญาณแล้วตุ่ไม่จริงเนาะปูราตะอาปูราสรอกดีมาสรเองเนาะตรุอ่ะพิมพ์ลูกตรงเลยป่ะเนาะอย่างน้องอ่ะสรุปพิมพ์เนาะมาจ้องพลัดตัวจ้องตากูเสียก็ดันไปดิอ่ะถ้าว่าดีติงงานน่ะเลยป่ะเลยเสียมาเลยเนาะรอบทุกข์จะมาย้อนจะมาหมัดทาชิဒီမှာမှတ်တော့မှတ်ထားတယ်နံပါတ်1ဒါပေမဲ့ကိုယ့်လက်ရည်ကိုမမှတ်မိဘူးဖြစ်နေတယ်ဗျ26 page number 26ကိုပြမယ်ဖုန်းအကုန်နေလို့ပါတယ်ဟုတ်ကဲ့ပါဖုန်းနေလဲမင်းပြတ်တော့အားမရှိကြဘူးပေါ့နော်ဒါကိုချင်းစားပါတယ်အဒီမှာလေ26မှာ26မှာ20ဒီဟာလေးဆိုရင် grade 2မှာသုံးလို့ရတယ်ဆရာမတို့ဒီဟာလေးလက်ရှိငယ်23လက်ရှိငယ်23ဟာကလေ grade 2သင်တဲ့ဆရာမတွေပါလားမသိဘူး grade 2ဆရာမတွေသုံးလို့ရတယ်နော်ကျမက grade 4တို့ grade 5တို့ grade 3တို့အရေးတွေအတွက်ကိုသွားနေလို့ဒီဟာကိုမပြောတော့ဘူးဆိုပြီးတော့ထားလိုက်တယ်ဒါပေမဲ့ဒီဟာလေးကိုတွေ့တော့လည်းမနေနိုင်လို့ဒီဟာလေ grade 2အတွက်အဆင်ပြေတယ် grade 1တို့ grade 2တို့မှာဆိုဒါမိမကြီးတယောက်ဒီကွက်လက်ဆောင်းလာရာကွက်လက်တကောင်ဒီမအနွားကွက်လက်တကောင်ဒီမကွက်လက်မဝေးကကွက်လက်ယူပွေလေဒီအတူတူမှာဖြည့်ထားပြီးအရင်ဒီစာအုပ်ကိုခိုင်းထားတဲ့သူကထီးဆောင်းလာရာနှစ်ထီးတကောင်တိမနီးမဝေးကစီးရွေဝေးလေတိစီးရွေဆိုအရှိကနေကစီးပြီးတော့ဝေးတယ်လို့ပြောတာအဲ့ဒါဒီ example ကိုသုံးပြီးတော့ grade 2ဆက်ချက်မှအင်းနဲ့ဖန်တီးလို့ရတယ်နော်စိတ်တကောင်တိချန်တဲ့သူကွက်လက်တကွက်လက်ဝင်ရွေတခလေးစဉ်းစားရတယ်ဒီဟာကိုဖြေဖို့အတွက်သူကဒီပေးထားတဲ့မင်းကြောင့်တားထားတဲ့စကလုံးနဲ့အတန်တူတဲ့ဟာကိုသုံးရမယ်ဆိုတဲ့ခါကျတော့အဲ့ဒီအချိန်မှာအတန်နဲ့တင်ထားတဲ့ဆက်ဆံမအတွက်ဒါနှာခေါင်းခက်ရမယ့်အချိန်စိတ်နဲ့အတန်တူတဲ့ဟာအတွက်ထည့်ရမယ်တိတ်တဆိတ်ဝင်၍တစ်ပင်ကလေးများစားပြီးလျင်တင်းမောစိတ်တို့စင်ပြေလေသည်မကျောင်းသားတို့ဒီဆရာထံလာပြီးလျင်အတန်တစားစားနဲ့စာအန်ကြစသဖြင့်ပေါ့တို့အဲ့လိုလေးပေးထားတယ်ဆရာမတို့ရဲ့အဲ့ဒါဆရာတို့နဲ့ကျမနဲ့စဉ်းစားမယ်နံပါတ်6ကိုစဉ်းစားကြည့်ကြမယ်ညာစဉ်းစားနော်နံပါတ်6နံပါတ်6ကိုတေချာလေးစဉ်းစားပြီးရင်ချက်ထဲမှာဖြည့်ပေးလို့ရပါတယ်အတန်ဖွင့်ပြီးတော့လည်းဖြည့်လို့ရပါတယ်တကူတီညာစနနာဤကိုတော့အိမ်ခေါမူးပေါ်ကဖောက်ဝင်ပြီးလေအခန်းတွေ့ရှိအခန်းတွေ့ရှိအဖိုးအတဖိန်ုးသတောန်တော့အထုပ်တထုပ်ကိုဘိုးတန်တော့အဖိုးတထုပ်ကိုခိုးယူသွားလေသည်ထုတ်မရအောင်နော်အထုတ်မရအောင်အဲ့လိုအိုးဆိုတဲ့အတန်ပါတဲ့ဟာတို့ရမယ်အဖိုးတန်အတဖော ိ့ုးတအန်ဖိုးတတော့န်တော့အဖိုးတန်အတော့ဖိုးတန်တော့အိုးတော့လားအိုးထုတ်ရွှေထုတ်ရှင်တို့မရတော့အိုးတန်ဖြစ်ရမယ်အိုးတန်
Sweet. No. အစိုးတော့တရားယူတာအစိုးတော့လားအစိုးတော့ဘာအဲ့ဒါဘုံမတန်ပိုးတော့ဖြစ်လေပိုးတော့ပိုးလေเนาะပိုးတယ်တော့ပိုးတယ်ပိုးတယ်လို့ပြောချင်တာလားအဒတီစကီပိုးတော့ဖြစ်မယ်လို့တယ်ကျွန်မပိထုင်းထတုော့တထုံဟိုခိုးယူခိုးယူမတော့ယ်လေခိုးစဉ်းယူစကားလတာာလေဤဆရာမတွေတော့စဉ်းစားရတာလေးအနမတ်ခုနှစ်ဆိုလို့ရှိရင်စင်တစည်းဒီရွာသူရွာသူစင်နရဲ့ွအာတန်သတူူပါမယ်ပေါ့ပရအတန်တူပါမယ်စင်တရစွည်းသည်ရွာသို့ဝင်၍တစ်ပာင်များကိုဆွဲစစ်များကိုဆွဲอยู่နှုတ်ပြစ်သဖြင့ယ်ူမရဘူးဆเนွဲาะหินนุบเพียงทะเพซียงวยซวยทั้หงิหนนนุุบบเพเพียีงยงทะเพียงตะเบียนมตาะมเบาีเจยนนมนาอกมไปาแจนนอกดูตะเบียนมามาแจนนอกดูอ่ะส่วนมาลูกเลเลขึ้นมาแล้วก็หาเลยอ่ะกันลเลูกยเเลดีเยดีวยวดีดีจีเดกีัยนวดีจอจนีเดแกนวนีะนโวี่ดีลีดพีีจีพีรจาีจีรกัานโคมังนลาินคาุมันนเวานาจีเลนยะพีกเดัียนวดีกจาีจีดโดอลลููพจีีโกนี่นแีม่นดอโลลูจีโวแมมันแตทะเเชพ่งเขมาาทำพดีีสิลบาีเขาทำดีหนึ่งทะเพ่งดีจริงๆงั้นสาเลยส่วนคลิปบลาวใส่ဝင်ซ้ําเลยจํารู้ซึ้งซ่าจีปอเนาะอือ่ะจมํามาเนี่ยนอก grade 2อ่ะนี่ပြီးတော့ grade 3တက်မဲ့ကလေးတွေကိုဒါလောက်ပေးမယ်သူတို့ဘာဖြစ်လဲဆိုတော့သူတို့อ่ะဟိုရှားလွင့်ကျနာလာတိုက်တာလာအကုန်လုံးရတယ်ဆရာတို့ချောင်းနေမှာတော့အာတကယ်တော့စိတ်မမောင်းဒီမှာအဲဒီမှာဒါလောက်ထားတာပဲငါတို့ចောင်းကတော့ဖောက်မေးလိုက်မယ်တမလုံးနဲ့เนาะတချာလေးဟိုအများနဲ့တင်တဲ့ဘာတော့မလေးကျင့်ထားပဲနဲ့သွားမေးရင်ကလေးကစောင့်မွက်ကြသွားလိမ့်မယ်အဲဒီဟာကြီးကိုဟိုမေးရလားတယ်ဒီမေးခွန်းမျိုးကကျမတို့တွေ့ဘူးလားဟိုအမပုံမှန်စာအုပ်တွေမှာတွေ့ဘူးပါဘူးမတွေ့ဘူးเนาะဒါကျမတို့မေးခွန်းကလည်းလေမေးတတ်ဖို့လိုတယ်မေးခွန်းမေးမတတ်လို့ရှင်အလွတ်ပြုတ်သွားတဲ့ဆရာမတစ်ယောက်ရှိတယ်ပုံမြင်เนาะပုံမြင်ပုံမြင်ကျမပုံမြင်တော့ကျမတို့အိတ်ငိုက်နေမှာဆိုလို့ပုံမြင်တော့ပြောပြဒါအဲ့ဆရာမဟာဟာတာပုံမြင်ပေါ့เนาะအဲ့ဆရာမသာသင်နေကျမတို့ကျောင်းမှာသာသင်နေတော့သူ့ကျောင်းကိုကျောင်းစစ်လာတယ်ပေါ့နော်အခုဆရာတို့ဆရာတို့ရဲ့ဒီကိုပိုင်ကျောင်းတွေဖြစ်ဖြစ်အစိုးရကျောင်းဖြစ်ကျောင်းစစ်လာတယ်လို့ပေါ့ကျောင်းစစ်တွေလာတော့သူကရှောက်တခင်လာတာ surprise surprise လာလို့ရှောက်တခင်လာစစ်ရောစစ်တော့အဲ့ဆရာမအဲ့ဆရာမသူကတမိုင်းတင်နေအဲ့သူကသူ့တပည့်တွေသူကမေးလိုက်တာကောက်ခံငင်ကနဲ့ဟိုကလည်းလာနေပြီစစ်နေပြီဆိုတော့ဆရာမတွေကကျောင်းအုပ်ကြီးမျက်နှာရအောင်စာမေးပေးရတာပေါ့ကလေးရဲ့ဆရာကျောင်းကြွားကြတာဆိုတော့ကဲတအားတို့တမီးတို့ရေနော်ကနောင်မင်းသားကြီးကိုသူတက်လိုက်တာတော့အဲ့ဒါနဲ့ကျမတို့ကတိလားကနောင်မင်းသားကြီးကိုသူတက်လိုက်တာလေသူတက်သမားပေါ်ဆရာမရေအဲ့ဒါနဲ့ထားပါတော့နောက်တစ်ချက်ဖြစ်ပါဟုတ်ဟုတ်တစ်ချက်တစ်ချက်နှွေးရင်ဖြစ်ဖို့ခုနလုပ်နေဒီစမင်းကိုခုန်ကူလာနေမင်းကောင်းနိုင်မင်းတို့ရောမင်းကောင်းကောင်းလာရင်မဖြစ်ဘူးဟုတ်ကဲ့ဒီစမင်းကောင်းမင်းကောင်းနိုင်မင်းကောင်းနိုင်မင်းသားတွေထားပါတော့အဆရာမမေးပါလေရောအလိုမျိုးမင်းလည်းမေးရောတော့ကလေးတွေကအဖြေတယ်အာကျွန်တော်တို့မတတ်ပါဘူးဆရာမဟုတ်ကဲ့ဟာဒုက္ခပဲဆရာမခေါင်းနေကုန်တော့ဆစ်ဆေးတွေရှိဆိုတော့ကျွန်တော်တို့မတတ်ပါဘူးဆရာမဟာတယောက်တည်းတော့တယောက်တည်းဖြေလို့ကလေးကကြောက်အလန့်အားနဲ့ဖြေနေရလားမသိဘူးကဲတရားလုံးဖြေပါဦးကွယ်မြင်ဒီကနောင်မင်းသားကြီးကိုသူတက်တာတော့ကျွန်တော်တို့လည်းမတက်ပါဘူးဆရာမတန်းလုံးကလည်းဖြေဟာဆရာမအတိုင်းနေပတ်ပြီအဲ့လိုနဲ့အဲ့ချိန်မှာကျောင်းကြီးကလည်းကြည့်နေကျောင်းကြီးကလည်းရောက်လာမဖြစ်တော့ဘူးငါတော့ငါဆရာမနဲ့ကျောင်းသားတွေငါကာကွယ်မှဖြစ်တော့မယ်ကျောင်းကြီးကဆရာမကိုဗာပြောလဲဆိုတော့ဆရာမရဲ့ကလေးဆိုတာအင်မတန်ရိုးသားပါတယ်သူတို့တက်တာတော့မဟုတ်တာတေချာလောက်ပါတယ်ဆီယာမရဲ့ဟာဆီယာမ
အဲ့မှာဒုက္ခပိုရောက်သွားဟာဒုက္ခပါပဲဒီဆရာကြီးနဲ့ဆရာကြီးကလည်းသူ့ကြောင့် surprise ချက်အနေနဲ့လာသူကကြောင်းတောင်းအန်တန်းနေဖြစ်ပြီအဲ့လိုနဲ့အဲ့ကိစ္စမြို့နယ်ရောက်သွားတာမြို့နယ်ကနေပြီးတော့စာကြလာအဲ့ကြောင်ဒါဘယ်လိုကြလာလဲဆိုတော့မြင်ဒီကနောင်မင်းသားကြီးလောက်ကြံခံခဲ့ရတာလဲကြာလာပါပြီဒီကိစ္စကိုထပ်ပြီးတော့လဲမမေ့နေပါနဲ့တော့အစလဲဖော်မနေပါနဲ့တော့တဲ့ပညာရေးမှုရုံးကနေကြာလာပုံမြင်တော့တကယ်ပညာရေးမှုရုံးပြောတာမဟုတ်ဘူးပေါ့အဲသူကအဲ့လိုကြာလာအောင်ဟာနဲ့ဟာဒုက္ခပါပဲဆရာမလည်းစိတ်တွေညစ်သွား now တပတ်လောက်ကြာတော့အဲ့ဒါကတိုင်းအောင်ရောက်သွားတိုင်းကနေစာကြလဲကြလာအောင်ဆရာမမနေနိုင်တော့သူ့ခင်ဗျာတိုင်းအောင်သွားဖြေရှင်းရတယ်တိုင်းကနေဘာကြလာတာလဲဆိုတော့ဆရာမအတွက်အလုပ်ဖြုတ်စာအဲ့ဘာဖြစ်လို့လဲဆိုတော့ဆရာမဆိုတာစာပဲတင်ရမှာစာတင်ရမှာဒီလိုမျိုးစုံတော့အလုပ်တွေလုပ်နေရလားဆိုပြီးတော့အလုပ်ဖြုတ်လိုက်တဲ့စာဖြစ်အဲ့တော့ဒါအမေးမတက်ရင်အလုပ်ဖြုတ်ခံရမယ်ဆိုကျမတို့ဒါဟာတအနေနဲ့ပေါ့နော်ဒါဟာတနော်ဒါပညာရေးမှုရုံးတွေကိုစော်ကားပါတယ်ဆိုပြီးတော့စကားတွေပြပြနေအင်းစိန်ဘက်ကိုမင်းဆိုတာမျိုးဖြစ်သွားဟာတအနေနဲ့ပြောပြတာပါဒါမေးခွန်းတွေကိုကျမတို့ကမေးခွန်းထုတ်တဲ့အခါမှာဆရာမတို့ဆရာတို့ကစိတ်ကြိုက်မေးခွန်းထုတ်ခွင့်ရှိတဲ့အနေအထားဆိုကို့အကြောင်းအနေအထားကိုသိတယ်ထို့လို့ရှိရင်ဒါမျိုးမေးခွန်းမျိုးထုတ်လို့ရတယ်ဒါမျိုးလေ့ကျင့်ပေးလို့ရတယ်အဲ့ကလေးတွေဒါနဲ့လေ့ကျင့်ပေးလို့ရှိရင်အတန်အကျောင်းကိုသိလာမယ်အဲ့လိုမဟုတ်ဘဲနဲ့အကျောင်းတွေမှာအကျောင်းကြီးကကြီးကကျောင်းနေဆိုလို့ရှိရင်တော့မထုံနဲ့ကျမဘယ်ကနေနင်တို့ကဒါတွေကိုသိလာလဲဆိုဒီကနေသိလာတာဆိုကျမဘာတိုင်ပတ်သွားမှာအဲ့ဆရာမတို့ဆရာတို့အကျောင်းနေမှာကလေးတွေလေ့ကျင့်ပေးခြင်းလေ့ကျင့်ပေးလို့ရတယ်မေးခွန်းထုတ်ခြင်းထုတ်လို့ရတယ်ဒါပေမဲ့ကို့အနေအထားကိုကြည့်ပေါ့နော်ဒါတစ်ချက်ပါကျမအဓိကပြမယ်ဟာကဒီဒါလေးကသူ့ရဲ့ instruction ကိုဖတ်ကြည့်မယ်ပေါ့နော်ဒါအောက်ပါဝိတုအသီးသီးတို့၌သူကဝိတုလေးပေးထားတယ်စာပိုက်လေးတွေပေးထားတယ်အဲ့မှာပါဝင်တဲ့ဝကျတွေကိုအတိတ်ပဲစကားစဉ်ညီညွတ်အောင်အသစ်စီစဉ်ပါပြန်ပြီးတော့စာကြောင်းတွေကိုပြန်စီပါလို့ပြောတာဆရာမတို့ရဲ့ကျမတို့ instruction ကိုပေးရင်သူ့အတိုင်းတော့ပေးလို့ရှိရင်ကလေးကတော်တော်လေးစဉ်းစားရမယ်သူ့ရဲ့အဓိကဆိုလိုချင်တာကတော့စာကြောင်းတွေကိုအတိတ်ပဲရှိအောင်ပြန်စီခိုင်းတာအဲခေါင်းစဉ်လေးကသားလိမ်မှာတဲ့သူကဒီထဲမှာချက်ထဲမှာဖြေထားဆရာမတို့စာသူ့ရဲ့တူမင်းသားတွေတဲ့ဟုတ်ပါတယ်မှန်ပါတယ်တူပါပဲเนาะမြင်ကုန်းမြင်ကုန်းလည်းသူ့ရဲ့တူတွေတော်တာပေါ့အဒီမှာဆာကြောင်းလေးကြောင်းပဲပေးထားတယ်အဲ G1 G2 အတွက်လို့ရည်ရထားတဲ့ခါကျတော့လေးကြောင်းပဲပေးထားတယ်အဲ့လေးကြောင်းကိုပြန်စီရမယ်ဒါဆိုဆရာမတို့အနေနဲ့ဘယ်စာကြောင်းကိုအရင်ဆုံးစရအောင်မလဲတကြောင်းနဲ့ဖြစ်အောင်မဟုတ်ဘူးတကြောင်းနဲ့ဖြစ်အောင်မဟုတ်အစီအစဉ်ညီညွတ်အောင်ဥပမာနံပါတ်1များမကြာမီရုံးမဆေးချီအလုပ်ကိုရအီးရပထမဦးဆုံးနေရာယူရောက်နေတယ်ဘယ်ဟာပထမဦးဆုံးအကြောင်းဖြစ်ရမလဲမောင်ပါဒီចောင်းទូទွားយីសាទិញអ៊ីសេរ៉ាឡាកឥតោចောင်းថ្វែលីអ៊ីាកាញ៉ាំមកឡាចាមីយោមកសេរីជីអលុគូយ៉ាអ៊ីឡាសទៅទៅកាមីបាទូអាថោបានអ៊ីយកភៀមមកប៉ុណ្ណោះដល់ស្រួលឈិដាកសមអ៊ូសុងភៀមមកពីមកអលុអលុស៊ីខៃណាដល់ស្រួលសៀមមកសិនសាជីបាអូဒီလိုမျိုးလက်ကျင့်ခန်းမျိုးကိုမိញမ်းပြီးတော့ကျောင်းသင်ကန်းစာ grade 3 4 5အတွက်ကိုဘာအတွက်အထောက်အကူပြုနိုင်လဲဒါလေးကသာသီသာကုန်သာသီသာကဟုိန်ုက်စကုန်းဟိုက်စကုန်းတွေ့လဲရနိုင်လဲတဟကာယ်စဉ်းစားတွေးခေါ်ပြီးဝကြောင်မကောင်စီတားရေးတားနိုင်တော့ဝကြောင်မှန်ကန်အောင်စဉ်းပြနေတာလေတော်တော်ဒီတဲ့ဟာကိုဖတ်ရမှာ哦ဒီတဲ့ဟာကိုဖတ်ရပြီဆိုတော့တော်ဒီခက်ပြဖတ်ပါများတဲ့ခက်စဉ်းဆိုရင်နောက်ထပ်ရောဘယ်မှာအသုံးဝင်အောင်မလဲကလေးတွေအဖတ်ဆွမ်းရည်ရောအရေးဆွမ်းရည်ရောတိုးတက်လာမှာစဉ်းစားတွေးခေါ်နိုင်တဲ့ဆွမ်းရည်ရောโอเคပါဟုတ်သူတို့နေဖတ်ရတဲ့ခါကျတော့မဖြစ်မနေအဓိပ္ပာယ်စဉ်းစားရတယ်လုပ်လို့ရတယ်ပေါ့ဒါကတော့ reading comprehension ဖြစ်မှဒါကိုဖြစ်နိုင်မယ်ဒါဆင်မပြောရတဲ့ဟာတော့เนาะ reading comprehension ဖြစ်မှဖြစ်နိုင်မယ်
နောက်ကအရေးစွမ်းရည်အနေနဲ့ဆိုလို့ရှိရင်လည်းဒီဟာကိုသူတို့ပြန်ကူးရေးရမယ်။အဲ့တော့ဆရာမတို့ဆရာတို့အနေနဲ့ဒီလိုသင်ခန်းစာမျိုးကိုဘာအတွက်အသုံးချလို့ရလဲဆိုတော့ဝက်ကြတွေဟိုဓာတ်ပုံကြီးကတွေးကြရေးကြမယ်တို့နောက်တကပုံမြင်နေဖန်တီးပြီးတော့ရေးရအောင်လို့ကိုယ့်ရဲ့အဲဒီအတွေ့အကြုံတစ်ခုခုကိုရေးခိုင်းတာတို့ဒီလိုဟာမျိုးတွေမှာသူကဒီဟာကတော်တော်လေးကိုအဆင်ပြေတယ်လူလေးချင်းငယ်မျိုးကမတို့ကဒီဟာကဘာနဲ့တတ်တူလဲဆိုတော့လေဆရာမတို့တွေအင်္ဂလိပ်စာသင်တဲ့ဆရာမတွေမြန်ပါလားမသိဘူးဒီထဲမှာအင်္ဂလိပ်စာဆရာမတွေမြန်ပါပါလားအင်္ဂလိပ်စာအရင်ကသင်ဘူးလို့ဆရာမတွေအန်စကရမ်ဘယ်တော့အန်စကရမ်ဘယ်မဟုတ်ဘူးအန်စကရမ်ဘယ်ကကျတော့ sentence တစ်ကြောင်းထဲမှာသူကပြန်စီတာဒါကလေဘယ်မှာသုံးတာလဲဆိုတော့ကျမအခုချက်ထဲမှာပို့လိုက်တယ် picture composition လို့ခေါ်တဲ့သင်ခန်းစာမျိုးအင်္ဂလိပ်စာမှာရှိတယ်နောက်တစ်ခုက order လောက်တာorder လောက်တဲ့အားမျိုးပေါ့ပုံတွေကိုပုံပြင်တစ်ပုတ်ပေးထားတယ်ပုံပြင်တစ်ပုတ်ကိုဖတ်ပြီးတဲ့အချိန်မှာစာကြောင်းနေပေးထားမယ်အဲ့ဒါ order ပြန်လုပ်ရမယ်ပုံမျိုးနားလည်မှဒါကို order ပြန်လုပ်နိုင်မယ်ပေါ့အဲ့လိုဟာမျိုးတွေမှာဒီသင်ခန်းစာမျိုးကအသုံးဝင်တယ် rearrange ပြန်လုပ်တာပေါ့နော်ဒါဆိုရင်ကျွန်မဒါနဲ့ပတ်သက်ပြီးတော့လုပ်ထားတဲ့အတခုကိုဆရာမတို့ပြရမယ်ဒါကျွန်မဟိုကျိုးလုပ်ထားတာမဟုတ်ဘူးကျွန်မဟိုလုပ်ထားပြီးသားဟာတခုကိုပြရမယ်ဒီအတွက်လုပ်ထားတာမဟုတ်ဘူး grade 4အတွက်လောက်ထားတာ and grade 3မှာလည်းလောက်ထားဖို့တည်းဟုတ်တယ် grade 4ဟာလေးကိုအရင်ပြမယ်ပေါ့နော်ဒီကမှာ grade 4သင်ဘူးတဲ့ဆရာမတွေပါမလားမသိဘူးသင်နေတယ်သင်ဘူးတယ်ပေါ့မပေါင်းနဲ့တွေ့နော်ဒါဆိုလို့ရှိရင်အိုးကလေးနှလုံးပုံမျိုးရောကြာဘူးလားဆရာမတို့ဆရာတို့အိုးကလေးနှလုံးကြာဘူးပါတယ်ဒီစဲကြာဘူးဒီမှာတရားဝန်တာပါကြာဘူးပါတယ်ဆရာမအားရှိတာကလေးတွေကိုသင်နေအားပြတ်တယ်အားရှိသွားကြာဘူးပါတယ်ဒါကြာဘူးရင်စာမကြာဘူးပါတယ်ဆရာကြောက်ရစာမေးဟုတ်လားကြောက်ရဆိုတော့အဲထားရတယ်ဒီမှာကျမထားလုပ်ထားတယ်ဒါကျမ grade 4ရဲ့ grade 4အတွက်လုပ်ထားတဲ့သင်ခန်းစာသိချင်ခံလေးအဲဒီမှာဆိုလို့ရှိရင်ပုံမြင်သိရနော်ကြောက်ရလို့ပြောထားရနော်အဲ့ပုံမျိုးဖတ်ပြီးတော့ဟောပေးထားတဲ့ပုံတွေကိုဖြည့်ရက်အလိုက်နံပါတ်စင်တက်ပြရအစလုံးရတဲ့ကြာကျမနံပါတ်တွေကိုသူကအစလိုက်မလုပ်ထားဘူးပေါ့ဒီမှာဆိုရင်ရေကဒီပုံလေးဆိုလို့ရှိရင်ဆရာမတို့ရဲ့ဒီမှာဒီပုံလေးဆိုလို့ရှိရင်အာဒါရိုးရိုးရေခန်းဥပ္ပယ်လေးရဲ့ဟိုကအချိုးကျေးဇူးဥပ္ပယ်လေးရဲ့အတုံးဝင်ပုံလေးကိုပြောပြတာပါဒီစဲတော်တော်ဆာရတဲ့သူတွေတွေ့ပြီပါဒီမှာဆာရရကြတာကျဆရာမတွေဟုတ်တယ်ဥပ္ပယ်လေးကဥပ္ပယ်လေးရဲ့ဥပ္ပယ်လေးရဲ့အတုံးဝင်ပုံဟုတ်ဥပ္ပယ်လေးမဟုတ်ဥအပ်ကလေးโอ้อักลีโอเคใช่อันนี้เนี่ยโอเกลีอันนี้เนี่ยโอเกลีป่ะมั้ยอันนี้เนี่ยโอเกลีเนี่ยต้องဝင်ပုံติดตัวတာဗောเนาะအဲ့လိုမျိုးဒါဆိုလို့ရှင်ဒါကဘယ်နံပါတ်မှာရှိလောက်မလဲဒါနောက်ဆုံးသင်ငယ်ဒါနောက်ဆုံးပုံဖြစ်မလားနောက်ဆုံးပုံလေးရဘယ်ဟာလေးဖြစ်မလဲနောက်ဆုံးပုံလေးရပထမတန်းရဲ့နောက်ဆုံးပုံလေးပါကြည့်ရှင်နောက်ဆုံးပုံလေးဖြစ်မယ်လို့ဒီလို
东口差烤不多，啊，阿婆，那边差不多，对，干那边差，OK，OK，哦，嗯，瓦差，姐但是他那边牙多，no，那边牙，，OK，但瓦是家姐。里嘛，他干那嘛，我说给他买呀，啊，我给你耶，弟弟，我刚给你一天的不，啊，别那边你干别帮我批不嘞？누구야나야부터마우那소么와你서个太多海南我娃，太多海他南妈娃，的也读的呀不，他妈的也读我的呀拉不，出来太你也多不，海。啊，没呀，那没讲的他妈也变白了，没讲变白，没太多。没太多啊，好个。啊，所以他那么那么多多，被崩裂片了。澳洲的人老成功啊，这，阿托格里坦你也啊，透不，过你那都啊，变透过你谈医你。院，来到的呀，你太多了没，所以。啊，那么厉害，家里啊，送私家来的，我送给来的。哎，比较麻，但来的麻又大多表多嘞。在他妈来又的，弄死，哎，报名啊弄嘞！死了。啊，咱们差不多啊，路里一转过，我哪里不这边？我哪里一转过？这边也比较的，那处理啊嘞，什么对不了的？我哪，怎么样子嘛？我哪漏的？什么谢谢嘛？一个叫你嘛漏的？别把嘛叫么叫么的嘞？报名了喽。哎，我我放大了一点呗，喏，一路呗，先买的嘛嘞，就可以的，叫我爱他嘞，叫爱多少嘞，没叫我那不那么高路，就买可以，先买先买呗，而且呢，啊，不要把人家来，啊，不流行，把叫表姐我们喜欢的，爆米啦，爆米啦，爆米啦呢，喏，不流行，两对两不能再多，对，一路微信的，那第五个嘞，第三啥嘛，五个嘞啊嘞。来罗人也没多少人嘛，都也得看，都多表对的，啊，都啊，这个我都没加吧，哦，那都出多少表示，咋的？就马路的，你们那个嘛是路里阿哪家嘞？我嘛我就没办法说，我见没得奶牛啵，没别来罗无所谓，就是没得多，我讲没得话啵，讲你，过完讲你没得多啵，没得多无所谓东西，得下不能那么表白呢，啊，下午表的，比如说。没标多少啵，喏，爸妈教也没标，一路呗，一路在看嘛，他先买的嘛，一路没有写。国外的家嘛，身边比较无，没路钱都无所谓。年轻姐姐呢，写刚闹刚偏，要么脱偏呢，啊，我放到手里搞不要，不要么说你脱多少没有，他没有的啵，然后我这里也一路没落孤独，底下都标嘞，然后他嘞啊，这个我业绩的。哎，吃颗粒吃饱了，比如你要记得面颗粒，我给你留下来啵，喏。哎，吃饱了，哎，他还要帮你啵。哎，怎么啊？拿出来，writing，你那把漏他来是吧？你等下咋嘛说？他漏他，他嘛说？嗯，泡面吧，椒盐锅底下拍吧，烧出来好拍啵，喏。比如说泡面锅蛮美的喽，哎，新鲜的加便宜加美，说不着，怎么搞？本来不回来嘞，是吧？都如果。家己啊，你三楼梯，一、二、三、四、五、六、七、八、九、十，背来的。我克里啊，你讲那古人嘛，背下不他妈无所谓，讲偏不来啵，然后变身啥样的？啊，变身啥比较？多啊，不他妈无所谓，讲偏没效果。啊，然后那么这里的他没啵，啊，这里他做他来没啵，他里啊那么这啵，那么，他妈说背下里啊那么这偏不来，想好了身啥几包？那么卡贵，那么卡贵吧，这些。那么卡贵，他哩那么值钱不？他哩那么值，那么你家被他哩骗不来？那么干的话，这。嗯，好的咯，那么我那卡骗你，怎么在我边边也蛮好的？我那卡骗你，怎么恐怕骗，恐怕对。啊，大理也三楼，大理也三零几啊。你们这不拿几千的，你们那个？干的话是刚哎，啊别单点么啦的，你想不好三变？零，三三零零，啊是三零，三零，number two。三零。
တော့တကယ်ပြောအတယ်ကန်ငငယ်ကဒါငယ်ဒါငယ်နံပါတ်နံပါတ်33နံကပါတ်ကြည4ီးပါကကြည်ပါတယ်ကကြည်ပါချက်ကကြည်ရနံပါတ်4နံပါတ်4ဟုတ်ပဲပါချက်ပြင်းစလုံးစလုံးက5စလုံးကလုံးက5စလုံးငါငါငါက6ပါချက်ငါက6ပါချက်ကာချာကာချီက7ပါချက်ဟုတ်လေကျမဒီမှာလောက်ညတော့အဲစဉ်းစားခိုင်းပြီးတော့ကျမကလက်ချင်ငန်းစာအုပ်ထဲမှာပုံစံစနစ်တကျပြန်ရေးခိုင်းတယ်အဲကျမအဲ့ဒါဒီသင်ငန်းစာပေါ့အဲမြမကြည့်စာတွေဟာကိုယူလိုက်တယ်ယူပြီးတော့ကျမ grade 4မှာအာပုံမြင်တပုတ်ကိုဘယ်လိုမျိုးဖန်တီးလို့ရလဲပေါ့အဲပုံမြင်ထဲမှာကျတော့ဆရာမတို့ရဲ့အပြောနဲ့တောထားတာဒီလိုမျိုးဟိုခုနကကျမဟာကျတော့ချုပ်ထားတာပေါ့ပုံမြင်ထဲမှာကျမတို့မချုပ်ထားဘူးဒါပေမဲ့ကလေးကဖတ်ပြီးတဲ့အချိန်မှာဒီပုံမြင်တပုတ်ကိုအနှစ်ချုပ်ပြန်ပြီးတော့ရေးနိုင်တဲ့စွမ်းရည်မျိုးနမူနာကျမပြတ်ထားတာဖြစ်ပါတယ်အဲ့ဒါလေးကအဒီအာဒီဒီတဲ့ပုံစံကိုနမူနာကျမယူထားပါတယ်နောက်တစ်ခုဒီမှာဆိုရင် तू อ่ะစပြစ်သီးချင်သေးပေါ့ဒါဆိုလဲပုံမြင်လေးတွေကိုဆီယမ်မတို့အနေနဲ့ကလေးကိုပေးခြင်းတဲ့အခါမှာဒါမျိုးလေးလို့လို့ရတယ်အဲ့တော့အာဒီလက်ချင်ငန်းလေးဒီအာကလေးတွေအတွက်ကို writing မှာတော်တော်လေးအသုံးဝင်တယ်ကလေးတွေကို plain နော်နင်တို့ကိုက်ချင်တယ်လို့ကဆိုပြီးတော့ចောင်းပွဲမှာတွတ်လို့မရတယ်လို့ပဲအဲ့ကလေးတွေကို writing မှာလဲနှုတ်ရချင်တယ်လို့ရေးစဉ်းစားပြီးတော့ရေးရမယ်လို့ပြောတယ်ငါတို့အခုမလိုဘူးအဲစနေတက်ကနင်တို့ပဲရေးရမှာဆိုပြီးတော့ဖြစ်ကျင်တာဖြစ်ထွက်ချလိုက်လို့တော့မရဘူးဒီလိုလေးတွေ့ရင်လည်းဒီလိုလေးလုပ်သူတို့အတွက်ကိုလေးအကျင့်ရအောင်တော့ကျမတို့ကသူတို့ကိုယ်တိုင်စဉ်းစားရမယ်လေ့ကျင့်ခန်းမျိုးလေးတွေကိုရှေ့ရနေပြန်လုပ်ပေးဖို့လိုအပ်ပါတယ်တချို့တွေကအဲချို့ဆရာမတွေကကျတော့လဲစွန့်နှစ်ဖက်ဖြစ်တယ်ပေါ့ချို့ဆရာမတွေကကျတော့အကုန်လုံးကိုယ်ကရေးပေးခြင်းတဲ့ကလေးကောင်းလုပ်ပေးခြင်းတယ်တချို့ကျတော့လည်းမဟုတ်ဘူးစနစ်တက်ကငါတို့လုပ်ပေးရမှာမဟုတ်ဘူးကလေးကကိုယ့်အကိုစဉ်းစားမှာစဉ်းစားလို့ကိုယ့်အကိုလို့အဲ့လိုထုတ်ထားလိုက်တာပေါ့နော်အဲ့လိုလည်းမရပြန်ဘူးပေါ့ဒါဆိုရင်ဒါဒီသင်ခန်းစာလေးဒီကလေးရဲ့အတွက်ကိုတကယ်ကိုဒါအလေးချင်းကောင်းနေ writing အတွက်ကိုရမယ်ဟာမျိုးတွေဖြစ်ပါတယ်ဒီမှာဆိုရင်လည်းဒါလေးရင်ကျေးမှုအတွက်လည်းပါတာကိုဆရာမတို့တွေ့ရလိမ့်မယ်အဲပြီးတော့စကထာအတွက်လည်းဒီမှာပါတယ်နော်စကထာအတွက်လည်းပါတယ်ဒီစာအုပ်ကလေးမှာအဲ့အတွက်ကိုလည်းဆရာတို့အသုံးချလို့ရတယ်နောက်တစ်ခုကအစာမျက်နှာ46မှာဒီမှာဆိုလို့ရှိရင်ဒါအိုက်ဆိုရက်အတန်ထွက်တဲ့ဟာကိုသူကထည့်ထားတာကိုယ့်လက်ကလေးပေးတယ်ထည့်ထားတယ်အဲပြီးလို့ရှိရင်ဒီမှာ science နဲ့ပတ်သက်တာလည်းသူထည့်ထားတယ်46 49 page number ဒီမှာသူထည့်ထားတယ်အဲဒီမှာဒီလိုဒီဟာလေးတွေကျွန်မခုပြောချင်တာဒီဟာလေးချင်း46ဟုတ်ပါဝါကြတို့ကိုအဓိပ္ပာယ်မှန်အောင်ပြင်ပါဒါလေးတွေကလေဝါကြဖွဲ့တဲ့အခါမှာအသုံးဝင်တယ်ဆရာမတို့ကလေးတယောက်ကိုဝါကြဖွဲ့နည်းဆိုတဲ့ဟာမျိုးကိုတရက်သေးပုံသေးတော့ပြေးလို့မရဘူးဝါကြကသူစိတ်ကြိုက်ဖွဲ့ပါပဲမေမေမိဘချောင်းထဲမှာဟင်းချက်နေသည်မေမေဒီမိဘချောင်းထဲ၌ဟင်းချက်နေသည်မိဘချောင်းထဲ၌မေမေဟင်းချက်နေသည်မိဘချောင်းထဲ၌ဟင်းချက်နေသည်မှာမေမေဖြစ်သည်ကျက်တလို့ရေးလို့ရတယ်ဝါကြတဲ့ချောင်းဆိုတာအော်ကလေးတယောက်ကိုဝါကြကိုဘယ်လိုဖွဲ့ရမလဲဆိုတာကိုရိုးရိုးစာကိုမှတ်ခိုင်းတယ်လို့အချက်အလက်နဲ့မှတ်ခိုင်းဖို့ထက်ကိုသူ့ရဲ့တွေးတောမှုအများကြီးဒီဘက်ကထည့်သုံးရတာဖြစ်တယ်အဲ့ဒါကြောင့်မလို့ကလေးကိုဝါကြကောင်းကောင်းဖွဲ့တဲ့ချင်လို့ရှိရင်သူ့စာမျက်နှာဖတ်ခါမျိုးဒီလိုလေးလုပ်ပေးလို့ရှိရင် तू ကဝါကြဖွဲ့တဲ့ကောင်မှသူ့အတွက်အများကြီးထောက်ကူပြုမယ်။တွေ့ဒီမှာဆိုရင် तू ကဒိဗယ်မှန်အောင်ပြင်ရမယ်။မိုးအောင်တော့ကြောင့်ဝင့်များကိုလှမ်းပါ။ဒါဆိုရင်မှားနေတယ်။ဘလို့ပြန်ပြီးတော့ကျွားတို့ပြင်ရမယ်။မိုးအောင်တော့ကြောင့်ဟိုအမှန်ထားမယ်ဆိုရင်နောက်ကဟာမှာဘယ်ဟာကိုပြင်မလဲ။ဟိုင်းပါလေ။အဝင့်များကိုရုပ်ကောက်မှာပါရှင့်။ဝိမာဟုတ်ပါတယ်။လမ်းနေရာမှာရုပ်ကမှာပါချက်။ရုပ်ကမှာပါချက်။ဟုတ်ကဲ့ပါ။ဒါဆိုလို့ရှိရင်ကလေးကသူကမိုးအောင်တော့ကြောင်းအဝိမာကိုရုပ်ပါဆိုရဲဟာအချင်းတွေကိုလည်းတည်သွားမယ်။နောက်တစ်ခါ sentence တစ်ကြောင်းမှာ
ကွာတခုခုဖြစ်တာကြောင့်နောက်ကအကျိုးဆက်ဘာလို့ရလဲဘယ်လိုမျိုးထည့်ရေးရလဲဆိုတဲ့ဟာမျိုးကိုလည်းသူသိသွားမယ်ပေါ့နော်ဒါဆိုရင်အာမောတဲ့ချိန်နီးလေလေအရေးများသည့်ရှည်၍လာလေလေဖြစ်သည်တဲ့အဲ့ဒါဒီမှာဘယ်နေရာမှားနေတာလဲတွေ့လာလေသူ၍လာဒါဆိုလို့ရှိရင်သူကသိပ္ပံအချက်အလက်ဒီကိုပါဒီမှာထည့်ပြီးတော့မိထားတယ်ဒါဆိုဒါလေးတွေကဝက်ကြအတွက်တော်လေးအသုံးဝင်တယ်ဆရာမတို့ဒီလိုမျိုးလေးချိန်ငန်းလေးတွေထဲမှာပါတယ်ပေါ့နော်နောက်စကထာတွေရဲ့ဆိုလိုရင်းကိုရေးခိုင်းတာလေးရှိတယ်ဒီမှာရေးခိုင်းလို့ရတယ်ဆရာမတို့စကထာတွေစကပုံတွေတင်တဲ့အခါမှာပေါ့နော်အဲဒါလေးရေးသုံးလို့ရတယ်နောက်တစ်ခါဒီမှာဆိုရင် तू ကဒီဘယ်ဟာယောက်ျားလေးလဲဘယ်ဟာမိန်းကလေးလဲပေါ့ဒီမှာပေါ့ဒီဟာလေးကိုနေ့ချိန်ငန်း29ကိုကျွန်တော်တို့ကြည့်ကြည့်ပါနေ့ချိန်ငန်း29မှာဆိုရင်ကျွန်တော်တို့လေ webinar အတွက်ပေးထားတဲ့အချိန်နည်းနည်းတော့ကျော်နေပြီနည်းနည်းလေးကျွန်မအချိန်ခိုးမယ်နော်ဟို line ဖုန်းအားရှိတဲ့သူကဝင် join လို့ရပါတယ်နေ့ချိန်ငန်း29မှာ तू ကမှားတဲ့စကားလုံးတွေကိုမှန်အောင်ပြန်ပြင်ရမယ်ဒီမှာဆိုရင်ចောင်းသားဘယ်နှယောက်လာတယ်လို့တဲ့အားကြီးကမှားနေတယ်ចောင်းသားဘယ်နှယောက်လာတယ်လဲအဲ့တော့ចောင်းသားမိမြလာတယ်လဲမိမြလာသည်နီဒါမျိုးလည်းမေးလို့ရတယ်အဲ့တော့ကလေးကဒီဟာကိုစဉ်းစားရမယ်စဉ်းစားပြီးအမှားပြင်ရမယ်ဆိုတဲ့အခါကျတော့သူ့အတွက်တကြောင်းလုံးလည်းစဉ်းစားเสียမလို့ဘူးစဉ်းစားเสียမလို့ပဲနဲ့အမှားဘယ်ဟာမှားနေလဲငါဘယ်လိုမှမအောင်ရှင်းမလဲသူစဉ်းစားမိသွားလိမ့်မယ်ဒီသင်ခန်းစာလေးတွေကလည်းကလေးအတွက်အသုံးဝင်ပါတယ်နောက်တစ်ခါ52မှာပါတယ်ဟာဒါဒီမှာဆိုလို့ရှိရင်လေသူကအပေါ်မှာကွက်လက်ကလေးပေးထားတယ်ပေးထားပြီးတော့စာပိုက်ပေးထားတယ်အဲ့စာပိုက်ထဲမှာသူကတေချာပြန်ထည့်ရတယ်ဒီဒီစလုံးတွေကိုစဉ်းစားပြီးပြန်ထည့်ရတယ်ပေါ့အဲ့ဆရာတို့ဆရာမတို့အနေနဲ့ကိုလေးချင်းငန်းလုတ်ပေးခြင်းနဲ့ဒီပုံမြင်ပေါ့ပုံမြင်တို့စာပေတို့မှာဒီလိုမျိုးလေးပေးထားလို့ရှိရင်ကလေးကပြန်လဲစလုံးတွေစဉ်းစားရမယ်ပြန်ရေးရမယ်ဒါဆိုရင် तू က writing အတွက်ကိုသူ့အတွက်အခြေခံနေအများကြီးရနေမှာဖြစ်ပါတယ်အဲ့ဒါက56 56မှာဒီမှာသူပေးထားတဲ့ဟာကိုဆရာမတို့ကြည့်လို့ရတယ်။ Queens ပြထားတဲ့စကားလုံးတွေနဲ့ဆန့်ကျင်တဲ့စကားလုံးတွေကိုကွက်လက်မှာထည့်ပါတယ်။ဒါဆိုရင်သူတို့ရဲ့ဝေါ်ဟာရကိုကျွဲဝစေဖို့ဒါကိုသုံးလို့ရပါတယ်။ဒါပေမဲ့ तू ကအဲ့ဒါမဆိုတာကိုမသုံးရဘူးတဲ့။ဒီမှာလိန်မာအေးရဲ့ဆန့်ကျင်ဘက်ကိုမလိန်မာပါလို့ဖြေလို့မရဘူး။အဲ့ဒီမှာဆိုရင် तू ကရန်သူတို့ဒီအတက်တက်ကိုတီလို့ပြီးနောက်မကြမီကိုလက်လိုက်ကြတယ်ဆိုတီဆောက်တာရဲ့ဆန့်ကျင်ဘက်ကဖြက်စီးတာဖြက်စီးရပါချင်းအလံကိုစိုက်ထူထားတယ်လှဲလိုက်ကြတယ်ဒါမျိုးတွေ तू ကပေးထားတယ်အဲ့ဒီလိုမျိုးလေးတွေဆိုတော့ဆရာတို့ဆရာမတို့အနေနဲ့ဆရာကြီးမအောင်ဆရာကြီးဒေါက်တာအောင်မြင့်ဦးကလည်းပြောပါတယ်ကလေးကိုစတင်တဲ့အခါမှာဝေါ်ဟာရတွေကျွဲဝါဖို့အတွက်ဆန့်ကျင်မဲ့စကားလုံးတွေကိုမေးရမယ်ဆိုတော့ဟာမျိုးကိုသူ instruction မှာပါတယ်ပေါ့အဲ့တော့ခုနလေးချင်းငန်းမျိုးဆိုလို့ရှိရင်ကလေးတွေအနေနဲ့ဝေါ်ဟာရတွေကျွဲဝါလာမယ်ပြီးရင်ဆရာမတို့ကိုယ်တိုင်မေးခွန်းတွေထုတ်ပြီးတော့သူတို့ကိုပေးတဲ့အခါမှာသူတို့အနေနဲ့ဝါကျတဲ့ကြောင်းကိုလိုတင်စောင့်ရမယ်စကားလုံးတွေကိုခဏခဏဖတ်လေးဖတ်ထားလေးရှိလာမယ်အဲ့လိုရှိလာတဲ့အခါကျတော့ဒါသူတို့အတွက်သူတို့ကိုယ်တိုင်ဖတ်နေတဲ့အခါမှာအထောက်အကူဖြစ်စေမယ်ပြီးတော့ကျောင်းဘာသာအုပ်ဆိုရင်လုံးဝစိတ်မဝင်စားတဲ့ကလေးရှိတယ်။အဲ့ဒီကလေးတွေအတွက်ခုနလိုမျိုးစာအုပ်ပေါ့နော်။အဲ့ဒီစာအုပ်မျိုးကိုယ်တိုင်တီထွင်နိုင်တာဒီဒါအမ်သူတို့အတွက်ကိုဒီစာကိုစိတ်ဝင်စားစေမဲ့အချက်အလက်တွေဖြစ်ပါတယ်။ဒါကြောင့်မို့ကျွန်မဒီနေ့ဒီဝဘနာလေးမှာခုနရောစာအုပ်ကလေးကိုအသေးဒီဂါထာမိတ်ဆက်ပေးတာပေါ့နော်။နောက်ထပ်ကျွန်မမှတ်ထားတဲ့စာပြောင်းတွေတော့အများကြီးကျန်ပါသေးတယ်။ဆရာမတို့ကိုကျွန်မဒီဟာလေးရဲ့PDF file ကို teaching agency မှာတောင်းယူလို့ရပါတယ်ကျမတို့ပေးမယ်ပေါ့နော်အာ teaching agency တဲ့ဒီဒါဆရာမတွေဟိုဆရာမတို့ဘယ်လိုမျိုးလုပ်ပေးရမလဲဟိုဒီမှာတခါတယ်ဆရာမတို့လာတောင်းတဲ့အခါမှာပေးမလားတောင်းမှောင်ရင်ကျမဘယ်လိုမျိုးလုပ်ပေးရမလဲမသိဘူးရှင့်ဟုတ်ကဲ့ပါရှင်တီချေဟောတီချေ PDF file လေးပို့ပေးထားရရပါတယ်ရှင်။ဒါတို့တီချေတို့ဆင်မဆမလို့လိုချင်တယ်ဆိုရင်တီချေ agency ရဲ့ page messenger လေးမှာအခုတီချေ sharing လုပ်ပေးသွားတဲ့စာအုပ်လေးရဲ့ PDF file လေးတွေကိုလာရောက်တောင်းယူနိုင်ပါတယ်ရှင်။ဟုတ်ကဲ့ပါ။ဆရာတို့ဒါတီချေ agency မှာတွားပြီးရော
တောင်းလိုက်ပါနော်ကျမတို့ပေးပါလိမ့်မယ်ဒီဟာကကျမကြည့်ကြည့်တာလေမူရင်း page မှာလည်း download လို့မရဘူးဟိုချက်ချင်း download မရအောင်ဖြစ်နေတချို့တွေလေဒါကြောင့်မလို့ဆရာတို့ဆရာမတို့အနေနဲ့အချင်းအချင်းစီကနေပြီးတော့တောင်းကြည့်ပါကျမ PDF file လေးကိုအချင်းအချင်းစီကိုပို့ထားပေးပါမယ်နော်အဲကျေးဇူးတင်ပါတယ်ကျမဘက်ကဒီနေ့မျှဝေမှုဒီလောက်ပါပဲအချိန်လည်းတော်တော်လေးလင့်နေပြီဆိုတော့လေအဲဆရာတို့ဆရာမတို့ဘက်ကဗာမင်းမေးခွန်းတွေမေးစရာရှိပါသေးလေဟုတ်ကဲ့ပါရှင်ဒီချေဟုတ်ကျေးဇူးအများကြီးတင်ပါတယ်ရှင့်အာဟုတ်ကဲ့ပါဒီနေ့မှာဆိုရင်တော့ဒီချေကဒီ webinar ရဲ့ရတဲ့အချိန်လေးအတွင်းမှာပေါ့နော်ဒီချေတို့ကိုအများကြီး sharing လုပ်ပေးသွားတာဖြစ်ပါတယ်ရှင့်တကယ်၍ဆရာဆရာမတို့ဘက်ကနေပြီးတော့ထပ်ပြီးတော့ဒီစနေနေ့မြန်မာစာလေးနဲ့ပတ်သက်ပြီးတော့စိတ်ဝင်စားတယ်ဆရာဆရာမတို့ထပ်ပြီးတော့လေ့လာလို့ရဆိုရင်တော့ညီမတို့ကဒီချေစိတ်နဲ့တူတူလက်တွဲပြီးတော့ကြတော့စနေနေ့မြန်မာစာ teacher trainee ရဲ့ batch 9သင်တန်းလေးဖွင့်လှစ်ပေးထားပါတယ်ရှင့်သင်တန်းဖွင့်ပွဲလေးကတော့9လပိုင်း23ရက်နေ့ပါရှင့်သင်တန်းစာမျက်ရည်လေးကတော့9လပိုင်း14ရက်နေ့ဖြစ်ပါတယ်ရှင်။မတို့တန်တဲ့ရက်လေးတွေကတော့အပတ်စဉ်အင်္ဂါဗုဒ္ဓဟူဇာတာပတိနဲ့စနေနေ့လေးတွေဖြစ်ပါတယ်ရှင်။တန်တဲ့ပေပွဲလေးကတော့6လပိုင်း9ရက်နေ့ဖြစ်ပါတယ်ရှင်။မတို့တန်တဲ့ကာလလေးကတော့၄ဘက်ကြာမြင့်မှာဖြစ်ပါတယ်ရှင်။တန်တဲ့ချိန်လေးကိုတော့ဆရာဆရာမတို့ရဲ့အလုပ်ချိန်လေးတွေရဲ့အလွတ်ညာ၈နာရီနေပြီးတော့9နာရီအထိသတ်မှတ်ပေးထားပါတယ်ရှင်။မတို့စနေနေ့မြန်မာစာရဲ့တန်တဲ့ချိန်လေးကတော့3000ခွဲကျပ်ပါရှင်။အကယ်၍ဒီရှိအကျင့်စီမှာတန်တဲ့တစ်ခုခုတယောက်ထားမှုရဲ့ဒီတန်တဲ့တားဟောင်းလေးဆိုရင်တော့ဆရာဆရာမတို့တန်တဲ့ချိန်လေးကို2000ခွဲကျန်တဲ့တရားခွင့်ရရှိမှာဖြစ်ပါတယ်ရှင်။ဒါကြောင့်မလို့ဆရာဆရာမတို့ကနေပြီးတော့ကြတော့ဒီစနေနေ့မြန်မာစာနဲ့ပတ်သက်ပြီးတော့ထပ်ပြီးတော့လေ့လာလို့လည်းထပ်ပြီးတော့ပညာဝန်စာတွေဖြည့်လို့လည်းဆိုရင်တော့ညီမတို့ဒီချက်စိမ့်နဲ့အတူတူလက်တွဲပြီးတော့ဖွင့်လှစ်ပေးထားတဲ့စနေနေ့မြန်မာစာ teacher trainee ရဲ့ batch 9သင်တန်းလေးကိုလည်းဒီချက် agency ရဲ့ page messenger လေးမှာသင်တန်းလေးအပ်လို့ရတယ်ဆိုတဲ့အကြောင်းကိုတင်ကောင်းလေးပါလိုက်ရပါတယ်ရှင်။အာဟုတ်ကဲ့ပါရှင့်ဆရာဆရာမတို့ဘက်ကဒီချက်စိမ့်ကိုမေ့ကျင်တဲ့အကြောင်းအရာလေးသိကျင်တဲ့အကြောင်းအရာလေးရှိရင်မေးလို့ရပါတယ်ရှင်။ဟုတ်အတန်လေးဖွင့်ပြီးမေးလို့ရအောင်လေအတန်လေးဖွင့်လို့ရအောင်အတန်လေးဖွင့်ပေးထားပါတယ်ရှင့်အာဟုတ်ကဲ့ရှင့်ဒီချေဟုတ်အာဒီချေနင်းနိုင်ဟုတ်ဒီချေဟုတ်ကဲ့ဟုတ်ဟွာလေးဒီချေကိုတခြားလောက်မေးဆိုတော့အခုကညီမတင်ရကလေးမြန်မာစာဘောနော်အခုမှစတင်ဘူးอ่ะဗောကလေးကိုကာကြီးခါဝီဆောနာအဲဒီချေရှင်းပြရဲ့မြန်မာကြီးစာတွေကပထမဆုံးရုပ်ပုံလေးနဲ့ဟာလေးရအောင်တုံးရင်အဆင်ပြေနိုင်မလားဒီချေအာဒီချက်သူတို့ကြတော့အခုကကလေးကဘယ်ဘယ်နှစ်တန်းလဲဒီချက်အခုမှသူတို့ကဒီ4နှစ်5နှစ်ထဲမှာမဟုတ်5နှစ်ဟုတ်5နှစ်အများအကြီးဆုံးက6နှစ်ဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဒီချက်အော်ဒီလိုမျိုးပဲလို့လို့ရတယ်ဒီချက်ဆရာမအနေနဲ့သူတို့ကိုရေးခန့်လို့မရသေးဘူးပေါ့နော်အဓိကတော့ရေးခန့်မရဘူးမေးလို့ရတယ်မေးဖို့မေးလို့ရမအဲ့ပုံလေးအဲ့လိုပုံကဒါတော့ကျမနမူနာပြတာပေါ့နော်အဲ့လိုမျိုးပုံလေးက Pinterest ထဲမှာအများကြီးရှိတယ်သူတို့ခုခေတ်အချိန်နေနဲ့ကိုက်ညီရဲ့ပုံလေးတွေပေါ့နော်အဲ့ကလေးစတင်နေတဲ့ပုံလေးသူတို့ပြပေါ့ပြပြီးရင်ဒီမှာကြည့်ပါဦးသူတို့ကဘာလုပ်နေလဲအကြလေးဘယ်နှယောက်ပါလဲ main ကလေးဘယ်နှယောက်ပါလဲဆိုတော့ဒါဆိုရင်သူတို့အနေနဲ့ကဒီဟာကိုမေးရဖြေရတဲ့အခါမှာဒီမေးခွန်းကိုနားလည်လားအဲကောင်းကောင်းဖြေနိုင်လားဒါမျိုးလုပ်လို့ရပါတယ်ဒီချက်အရေးမရသေးဘူးအပြောတော့ရတယ်ဒီချက်ဟုတ်သုံးလို့ရတယ်ဟာဟုတ်ကဲ့ပါဟုတ်ကျေးဇူးပါဒီချက်ဟုတ်ကဲ့ပါဟုတ်ဟုတ်ကဲ့ပါဟုတ်ဒီ test story တို့ကလိုမျိုးပုံမြင်ထုတ်တဲ့ပုံမြင်ဖတ်တဲ့သူတွေကလည်းအဲ့ရောအကြံပေးတယ်ဘာဖြစ်လို့လဲဆိုတော့ဒါကလေးအနေနဲ့ဝါဟာရတွေကိုကြွယ်ဝလာမယ်ပြီးလို့ရှိရင်ပတ်ဝန်းကျင်ကိုစိတ်ဝင်စားလာမယ်ပေါ့နော်မေးခွန်းများများမေးတဲ့ကလေးကသူကများများတုတ်တက်မှုရှိတယ်ပုံမြင်ဖတ်တဲ့ဆရာဆရာမတွေကအကြံပေးရပုံမြင်နေဆိုရင်အဲ့လိုပုံအကြီးနဲ့ပေါ့နော်ကလေးစိတ်ဝင်စားမဲ့အနေအထားနဲ့ကိုသူတို့ကလုပ်ပေးထားကြတယ်လုပ်ပေးထားပြီးတော့အဓိကတော့ကလေးကပုံကိုကြည့်ပြီးတော့သူကဒါပါလဲဒါပါလဲဆိုရဲ questions တွေကိုသူကိုယ်တိုင်စဉ်းစားနေဖို့ဆရာဆရာမတို့ကမေးပြန်လို့ပိုကောင်းတာပေါ့အဲ့ဆိုရင်ကလေးကဒီမှာယောက်ျားလေးဘယ်နှယောက်ရှိလဲဆိုရင်ယောက်ျားလေးသူကလိုက်ရှာမယ်ဘယ်နှယောက်ရှိတယ်ပေါ့ပြန်ပြီးတော့မေးဖြေလုပ်မယ်ဒါဆိုရင်သူ့အတွက်ကိုဘောဟာရာအများကြီးကြော်ရလာမှာပါဒီချက်လုပ်လို့ရပါတယ်နော်ဟုတ်ကဲ့ဟုတ်ကဲ့ဒီချက်ကျေးဇူးပါဒီချက်ဟုတ်ကဲ့ပါရှင်ဟောနောက်တစ်ယောက်ဒီချက်ပေါ့မင်္ဂလာရေးစံခံတွေ့ပါတယ်ရှင်ဟုတ်ကဲ့ပါဒီချက်မင်္ဂလာပါရှင်အာဝါလေးဒီချက်ခုနတော့ကလေးစာဒီချက်ပြတဲ့စာအုပ်ထဲမှာလေးနာကြီးတက်လေးချင်းကမှာနာကြီးတက်ကိုသုံးထားတာဒီချက်တွေ့ရရှင်
တချို့တချို့လူနာမည်တို့အဲ့မျိုးအဟိန်းတို့ပါတော့မှာလည်းရှင်နာဂျီတက်ကူတွေပါလည်းရှင်ဒါပေမဲ့ကျမတို့အဲမြန်မာစာပြီးတဲ့နေ့မှာကျတော့နာဂျီတက်ကူမတွေ့ဘူးပေါ့နော်တချို့အဲ့တော့နာဂျီတက်နဲ့အဲနာငယ်တက်နဲ့ကဘလို့ကွာလဲပေါ့နော်ရှင်နော်ပြီးတော့အဲ့လိုမျိုးသူတို့ရဲ့အတိတ်ပဲလေရောသိကြပါလေရှင်ကျမတို့ကအရင်တော့ကနာဂျီတက်ကိုဒီသင်္ကန်းစာတော့နာဂျီတက်ကိုအန်အန်အန်အတွက်ကိုတုံးခဲ့ကြတယ်ဟုတ်ရင်တော့ကနိအဲအန်အန်အန်ဆိုတဲ့အတန်ဖြစ်ဖို့ဒါဒီပါဠိမှာကတသေးတင်မဲ့တုံးတယ်နာအတက်ကိုမတုံးဘောနော်ပါဠိရဲ့စကားလုံးတွေမှာကြတော့ပြန်ပါပြီးတော့မြန်မာစာမှာကြတော့အန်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 ဆိုတဲ့အတန်အတွက်ကိုကျမတို့ကနာငယ်အတက်ကိုပဲနောက်ပိုင်းမှာတုံးတော့တယ်ဥမာပေါ့ဆီယမအနေနဲ့လန်းဆိုပါတော့လန်းဆိုတဲ့ဟာအဘိဓမ္မာသွားကြည့်လို့ရှိရင်သူကလနတ်ဘုရားလုံးပေါ့လန်းလို့ပဲအတန်နဲ့သူကပြပေးထားတယ်ဒီလိုအတန်ထွက်ရမယ်ပေါ့အရင်တော့ကတော့နငယ်တက်နဲ့တုံးခဲ့နာချိတက်နဲ့တုံးခဲ့တယ်နောက်ကျတော့နငယ်တက်ကိုပြောင်းသွားတယ်ပြီးတော့မြမအသက်ထဲမှာနာချိတက်ကမပါဘူးဟုတ်ကဲ့ရှင်နာချိတက်ကတော့သူကပါဠိတက်ထဲမှာပါတယ်ကိုယ်အရင်တော့ကစကားလုံးသုံးလုံးတွေကပါဠိမြန်မာရောနေရမျိုးရှိတယ်ပြီးတော့အရေးသားမှာဆိုလို့ရှိရင်လေဒီလိုမျိုးဟာလေးရှိခုနကဆင်မတို့တွေ့ပါလိမ့်မယ်နံဘတ်ကိုရေးအောင်နံနက်ကိုရေးတာကိုနငယ်တသေးတင်နံအဲ့နငယ်ကိုပဲဟိုဘက်ကကတ်တက်ရေးထားတာမျိုးအဲရှိတီဆိုလို့ရှိရင်လေတကိုဟာထိုးအနောက်ကထည့်ပြီးတော့ဒီလိုမျိုးနှလုံးပေါင်းရေးထားတာမျိုးပေါ့ဒါအဲ့လိုသုံးအရေးသားမျိုးတွေအရင်တော့ရှိခဲ့ပူတယ်ပေါ့နော်အခုကတော့မရှိတော့ဘူးအဲ့တော့နာဂျီတက်ကိုမတော်တော့တာဒီနာဂျီတက်ကဘာမှတုံးလဲဆိုတော့ပါဠိတက်တွေမှာတုံးတယ်မြန်မာအသက်မှာကြတော့နာငယ်တက်မတက်ဒါအောင်တုံးတယ်ပေါ့နော်နောက်တချို့လူနာမည်တွေမှာနာကြီးတက်ကိုတုံးတာနာမည်လေးကိုရေးတဲ့အခါမှာကြည့်ရတာလှတယ်လေနာကြီးတက်လို့ထူးကြတယ်ပေါ့နော်မထွန်းဆိုလို့ရှိရင်လေအဲသစနုတော့ဆွေးနာကြီးတက်လို့လူမျိုးရေးကြတာပေါ့နော်ဟုတ်ကဲ့ပါဟုတ်ဟုတ်ကဲ့ပါတချေကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ပါရှင်ပါရှင်ဒီချေဟုတ်ပါဒီချေဇွန်ချက်ထဲမှာမိကွန်လေးတခုတွေ့လို့ပါရှင်အာစနေတဲ့မြန်မာစာသင်တန်းမှာတဲ့ဘာတွေသင်ကြားပေးမှာလဲဒီချေလို့မိထားပါတယ်ရှင်အာစနေတဲ့မြန်မာစာအတန်းမှာကကျမကမူလာရန်စင်ကိုတွားတာပေါ့နော်မူလာရန်စင်နဲ့ပတ်သက်ပြီးတော့ကျမတို့အချိန်လေးပတ်ယူပါတယ်ရင်တော့ဟိုးရင်တော့၃ပတ်ပဲယူတယ်ခုနောက်ပိုင်းကျမတပတ်တိုးလာတယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ဟို worksheet တွေဟိုကိုယ်တိုင်ဖန်တီးတဲ့ဟာမျိုးကိုခုနကျမကအိုကလေးပုံမြင်ပါလို့မျိုးပေါ့เนาะအဲ့ဒါကျွန်မကိုယ်တိုင်လုပ်ထားတာအဲ့ဒါအဲ့ဒါမျိုးကိုဟိုလုပ်နိုင်အောင်အဲ့လိုမျိုး KG တို့ G1 G2 တို့မှာကျတော့ worksheet အများများတုံးရတယ်သူများ worksheet တွေကိုတုံးလို့တော့ရတယ်ဒါပေမဲ့တစ်ခါကျရင်ကလေးเนี่ยအန်ခိုင်းမဖြစ်ဘူးကျွန်မကိုယ်တိုင် worksheet တွေလုပ်တယ်ဒါပေမဲ့တချို့ကလေးတွေမှာကျွန်မရဲ့ worksheet လုပ်ထားပြီးသားတွေနဲ့တုံးလို့မရတဲ့ကလေးမျိုးတွေကြုံရတတ်တယ်တို့အသက်တွေတုံးရတယ်ပေါ့เนาะအဲ့လိုမျိုးဖြစ်တဲ့အခါကျတော့အဲကျွန်မတို့ကဒါကြမ်းတွေမှာကိုယ့်အတာကို worksheet လေးတွေဖန်တီးထားနိုင်အောင် online တင်နေသူပေါ့နော်ခဏထားနိုင်အောင်ပြင်မှာတင်နေသူအနေနဲ့လည်းကိုယ့်အကိုလုတ်ပြီးတော့ print ထုတ်ပြီးတော့သုံးလို့ရတယ်။နောက်အဲ့လိုမျိုးလုပ်နိုင်အောင်ဆိုကျွန်မ၄ပတ်လုပ်ထားတယ်။အဲပထမအပတ်ဒုတိယပတ်တတိယပတ်တွေမှာဆိုလို့ရှိရင် G1 ကနေပြီးတော့ G5 အထိမှာ G1 G2 နဲ့ပတ်သက်ပြီးတော့တပိုင်းအသေးစိတ်သွားတယ် KG နဲ့ပတ်သက်ပြီးတော့သွားတယ်ပြီးရင် G3 G4 မှာပါတဲ့ပုံမြင်လေးကြပြာလေးဘယ်လိုသင်ရမလဲဆိုတဲ့အပိုင်းလေးနောက်တစ်ခါပြဇက်ပေါ့ထုတ်ပတ်တိဒီလိုလေးတွေကိုအာသင်ပုံသင်နည်းလေးတွေသူတို့ရှင်းပြတဲ့အခါမှာသတိထားရမယ့်အချက်လေးတွေအဲဒါလေးတွေကိုမျှဝေသွားမှာဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါရှင်ဒီချေဟုတ်ကျေးဇူးများရေးတင်ပါတယ်ရှင်ဒါဟုတ်ကဲ့ပါဟုတ်ဒီချေဒီတစ်ပတ်အတွင်းမှာတင်ကြမယ့်အကြောင်းအရာလေးကိုလည်းဒီချေ agency ရဲ့ page မှာလည်းတင်တယ်လေးကြေညာပေးထားပါတယ်ရှင်တင်တယ်လေးကိုဝင်ရောက်ပြီးတော့ကြည့်ရှုဖတ်ရှုနိုင်ပါတယ်ရှင်ဟုတ်ကဲ့ပါဒီချေ live လေးမှာမိကုန်လေးတခုတွေ့လို့ပါရှင်ဒီချေဆောစောလုံးကဆရာတယောက်ဖြစ်မယ်ရှင်။ဒီချက်စာအုပ်လေးကိုဘယ်လိုရနိုင်တယ်လို့မိထားပါတယ်။ဟုတ်အဲ့ဒါလေးကညီမပြန်ပြေးပေးထားပါတယ်ရှင်။နောက်ဘယ်လိုအချိန်ဒီမှာတဲ့ဒီစာအုပ်လေးကိုကလေးတွေကိုတင်းတင်းမာတယ်လေလို့မိထားပါတယ်ရှင်ဒီချက်။ဟုတ်ကဲ့ပါဟုတ်အဲ့မိကုန်လေးတော်တော်လေးကောင်းပါတယ်။ဒီစာအုပ်ကို grade 2ပြီးရင်လေ့ကျင့်ပေးလို့ရတယ်။ grade 2ပြီးတဲ့ခုလိုနွေရသေးဆိုပိုကောင်းတာပေါ့နော်။ဘာစာမှအတန်းစာမရှိသေးတဲ့အချိန်ပေါ့။အဲ့ grade 2လောက်ကလေးတွေကိုဒီစာအုပ်ကလေးနဲ့ရကျင်ပေးမယ်တချို့စလုံးလေးတွေမိဘဖတ်ပြလို့လည်းရတယ်အဲအဲ့လိုမဟုတ်ဘဲနဲ့ကိုကဆရာမတယောက်ဖြစ်ခဲ့တယ်ဆိုလို့ရှင်လေအဲဒါလေးကိုနမူနာယူပြီးတော့အဲ့လိုမေးခွန်းလေးကိုကွန်ပျူတာမှာဒါ
Microsoft မှာပဲဖြစ်ဖြစ်ကိုယ့်ဘာကိုစာရိုက်မယ်ပုံလေးထည့်မယ်ပေါ့ဒါမျိုးလေးလုပ်လဲရတယ်အဲ့ဒီဟာဒီ grade 2ပြီးရင်ခုနဟာအလုပ်လို့ရတယ် grade 2ပြီးသွားတဲ့ကလေးကိုသူ့ထဲမှာတော့ grade 1 grade 2လို့ပြောပေမဲ့သူ့ခေတ်က grade 1 grade 2ရဲ့မြန်မာစာစွမ်းရည်တယ်ကျမတို့ခင်နေမတူဘူး grade 2ပြီးသွားလို့ရှိရင်ကလေးရယ်စာဖတ်နိုင်ပြီပေါ့အဲ့ဒီဟာကိုလောက်ခိုင်းလို့ရတယ် grade 2ပြီးတဲ့အချိန်မှာပြီးတော့ grade 3 grade 4သင်နေတဲ့အချိန်မှာလည်းကလေးတွေအတွက် activities အနေနဲ့ဒါလေးလုပ်ခိုင်းလို့ရတယ်ခုနဟာလေးဆရာမတို့တွေ့တဲ့အတိုင်းပဲသူတို့အတွက် challenge ဖြစ်တယ်ဆရာမတို့တောင်မှ challenge ဖြစ်တာလေနော်သူတို့အတွက် challenge ဖြစ်တယ်စဉ်းစားရတာပျော်တယ်အဲဒါမျိုးလေးတွေကအဲ group like လုပ်ခိုင်းတာမျိုးဖြစ်ဖြစ်အိမ်မှာစဉ်းစားခိုင်းတာမျိုးဖြစ်ဖြစ်သူတို့ကိုလုပ်ခိုင်းလို့ရပါတယ်ဟိုဘယ်ချိန်မှာသုံးရမလဲဆိုတာတော့ကျမကဒါအကြံမြင်ပေါ့နော်ဒါကိုနေရအနေထား like သုံးလို့ရပါတယ်တချို့တွေကကြတော့အကြောင်းနေမှာဆိုလို့ရှိရင်တော့အဲ့လိုမျိုးသုံးဖို့ကနည်းနည်းတော့ခက်ခဲမယ်။ဘာဖြစ်လို့လဲဆိုတော့တို့ကကျတော့ဒီ course alike ကိုသင်ယူလိုက်ဘယ်ချိန်မှာဘယ်လောက်ပြည့်ရမယ်ဆိုတော့သွားကြတဲ့ဟာတွေများတယ်။အဲ့လိုမျိုးဆိုတော့ဒါဆိုလို့ရှိရင်ဒါအိမ်မှာကိုယ့်ဘာကို freelance သင်တဲ့သူတွေမိဘကလည်းဆရာတို့ဆရာမတို့စိတ်ကြိုက်သင်မှာဆရာမတို့အပ်ပါတယ်။နော်ရမြန်မာစာကိုအခြေခံပိုင်ရင်ပြီးရောနော်အကျောင်းစာကြီးကိုအဲ့လိုမျိုးကြီးအမှတ်တွေအများကြီးရဖို့နောက်တကဒီစာအုပ်ကြီးကိုဒီတစ်နှစ်အတွင်းမှာပြတ်ဖို့အဲ့လောက်ကိုအရင်မထားဘူးကလေး level ကိုလိုက်ပြီးတော့သင်ပေးပါလို့အပ်ထားတဲ့မိဘမျိုးမှာသင်ရတဲ့ဆရာမမျိုးဆိုရင်ခုနစာအုပ်မျိုးလေးတွေကိုစာသင်လိုက်ဒါလေးလေးချိန်ညွှန်းပေးလိုက်ဒါမျိုးသွားလို့ရပါတယ်ခုနဟာလေးတွေကအခုခေတ်ရဲ့ဒီအင်္ဂလိပ်စာစာအုပ်တွေပုံစံမျိုးမေးခွန်း challenge ဖြစ်တဲ့မေးခွန်းမျိုးလေးတွေဆိုတာကိုဆရာမတို့နောက်စာအုပ်ရတဲ့အခါမှာစာအုပ်လေးကို PDF ဖိုင်ရတဲ့အခါမှာဝင်ပြီးတော့ဖတ်ကြည့်ပါဒါလေးတွေကိုကျွန်တော်တို့တွေ့ရပါလိမ့်မယ်โอเคပါရှင်ဒီချင်းဟုတ်ကျေးဇူးများလေးတင်ပါတယ်ရှင်ဟုတ်ကဲ့ပါဆရာဆရာမတို့အနေနဲ့ဒီနေ့ဒီချင်းမျှဝေခဲ့တဲ့အပိုင်းလေးနဲ့ပတ်သက်ပြီးတော့ Amazing and Bacon လေးတွေမြန်ချက်ရှိအောင်မလားရှင်ဆရာဆရာမရရဲ့ဆင်ချက်ထဲမှာလည်းဒီနေ့ webinar တက်ရောက်ကြောင်း certificate လေးရယူလို့ရတယ်ဆိုရင် Google Form link လေးဖြည့်ပြီးတော့ကြတော့ဒီနေ့ webinar တက်ရောက်ကြောင်း certificate လေးထုတ်ရရှိနိုင်ပါတယ်ရှင် Google Form လေးပို့ပေးထားပါတယ်ရှင် Okay ပါဟုတ်ဒါဆိုရင်ဆရာဆရာမတို့စီမှာမေးခွန်းလေးရတော့မရှိတော့လို့ထင်ပါတယ်ရှင်ဒီနေ့ဒီချိန်မြောက်ရေးသွားတဲ့အပိုင်းလေးပုံမှန်လေးဆရာဆရာမတို့တော်တော်လေးကိုအဆင်ပြေသွားကြရလို့ထင်ပါတယ်ရှင်အကယ်၍ဆရာဆရာမတို့အနေနဲ့ထပ်ပြီးတော့ဒီမူလနဲ့စနစ်သစ်မြန်မာစာနဲ့ပတ်သက်ပြီးတော့ထပ်ပြီးတော့လေ့လာလို့လည်းထပ်ပြီးတော့ပညာဝန်ဆောင်တွေဖြစ်လို့လည်းဆိုရင်လည်းမတို့ဒီချိန်စိတ်နဲ့အတူတူလက်တွဲပြီးတော့ဖွင့်လှစ်ထားတဲ့စနစ်သစ်မြန်မာစာရဲ့ Teacher Trainee Batch 9တင်တဲ့လေးကိုလည်းဒီချိန်ရင်ကျစီရဲ့ Page Messenger လေးမှာတင်တဲ့လေးအပ်လို့ရတယ်ဆိုတဲ့အကြောင်းကိုလည်းထပ်မံပြီးတော့တင်ကောင်းလေးပါလိုက်ရပါတယ်ရှင်โอเคပါဟုတ်ပါဆိုရင်တော့ဆရာဆရာမတို့ရဲ့အချိန်လေးကိုငင်ညာတော့အဖြစ်ပြန်မလို့အစီအစဉ်လေးဆက်ခွင့်ပြုပါရှင်။စီစဉ်ရဒီနေ့ webinar တက်ရောက်လာတဲ့ဆရာဆရာမကြီးနဲ့အတူတူအမှတ်တရတပ်ပုံလေးရိုက်ကူမှဖြစ်ပါတယ်ရှင်။အမှတ်တရတပ်ပုံလေးရိုက်ကူမှဖြစ်တဲ့အတွက်ကြောင့်မလို့အဆင်ပြေတဲ့ဆရာဆရာမတွေကကင်မရာလေးတွေဖွင့်ထားပေးဖို့လည်းမေတ္တာရက်ခံအပ်ပါတယ်ရှင်။ဟုတ်ကဲ့ပါဟုတ်ပါဒီချေဘက်ကရောကင်မရာလေးဖွင့်လို့အဆင်ပြေလားရှင်ဟုတ်ပါဟုတ်ကဲ့ပါဟုတ်ဆရာဆရာမတို့ဘက်ကအဆင်ပြေတယ်ဆိုရင်မေးလေးလဲလာနေတယ်ဆိုရင်ပေါ့နော်ဟုတ်ကင်မရာလေးတွေဖွင့်ထားပေးဖို့မြတ်တရရခဲ့အပ်ပါတယ်ရှင်အမှတ်တရတပ်ပုံလေးရိုက်ကူပေးပါမယ်ရှင်မမီးပြတ်နေရောတွေ့နေရောဟုတ်ကဲ့ပါဟုတ်ဆိုရင်အမှတ်တရတပ်ပုံလေးဟုတ်ကဲ့ပါရှင်ဒီချေဟုတ်ရပါတယ်ရှင်ဟုတ်မတဲ့တပုံလေးစတင်ရိုက်လိုက်ပါပြီရှင်3 2 1 Okay ပါတချို့ပြုံးပြုံးလေးပါနော်3 2 1 3 2 1 Okay ပါရှင်ဟုတ်ကလကင်မရာလေးတွေပြုံးပြကြတဲ့တချို့တို့တယောက်ချင်းချင်းတိုင်းကိုကျေးဇူးများလိုက်တင်ပါတယ်ရှင်တချို့ဘက်ကနောက်ထပ်အစီအစဉ်လေးနောက်ဆုံးအစီအစဉ်လေးမဆက်ခင်မှာတချို့စိတ်ကိုပါမြန်ပြီးခြင်းတဲ့အကြောင်းအရာလေးတွေချက်ရှိအောင်မလဲရှင်ဟုတ်ကဲ့အားဆိုရင်တော့ဟုတ်မိကလေးတော့မရှိတော့လို့ထင်ပါတယ်ရှင်ဟုတ်အားဆိုရင်တော့ဒီချေတို့အစီအစဉ်လေးဆက်ခွင့်ပြုပါရှင်ဟုတ်ဒီချေဘက်ကရောနောက်ဆုံးအစီအစဉ်လေးမဆက်ခင်မှာဗာမြန်ထပ်မံပြီးတော့ပြောချင်တဲ့အကြောင်းအရာလေးချက်ရှိအောင်လုပ်ရှင်မရှိတော့ပါဘူးရှင်ဟုတ်ကျေးဇူးပါဒီချေဒီချေစီစဉ်များလေးတင်ပါတယ်ရှင်
စီစဉ်ရာဒီနေ့ဝက်ဘီနာခန်းနာလေးအောင်မြင်စွာပြင်မြောက်ကြအောင်ကြင်ညာပါတယ်ရှင်ဒီနေ့ဝက်ဘီနာလေးမှာ sharing လောက် sharing လုပ်ပေးသွားတဲ့တရားစင်ကိုလည်းကျေးဇူးများကြီးတင်ပါတယ်ရှင်ဒီနေ့ဝက်ဘီနာလေးကိုတက်ရောက်လာပေးကြတဲ့ဆရာဆရာမတို့တူတယောက်စီစဉ်တိုင်းကိုလည်းကျေးဇူးများကြီးတင်ပါတယ်ရှင်ဆရာဆရာမတို့အားလုံးပဲ good night ပါရှင် Good night ပါဆရာမတို့ဆရာတို့โอเคပါရှင်ဒီကျေး good night ပါရှင်